ကျွန်ုပ်သည်မက်ဆိုပိုတေးမီးယားစစ်မြေပြင်မှပြန်လာပြီးတဲ့နောက်ဖုန်ကြီးလမ်းရှိမိတ်ဆွေကြီးဂျမတာမင်းထရဲ့နေအိမ်မှာအတူတကွနေထိုင်ခဲ့ပါတယ်ဒီအချိန်မှာကျွန်ုပ်ကစစ်သားလူထွက်ဘဝမှာစီးပွားရေးအကြက်တဲများနဲ့ကြုံတွေ့နေစဉ်ဂျမတာမင်းထင်ကကူညီဆောင်ရှောက်ထားခြင်းဖြစ်ပါတယ်ဂျမတာမင်းထင်ကမက်ဆိုပိုတေးမီးယားစစ်မြေပြင်မှပြန်လာပြီးတဲ့နောက်အနောက်နိုင်ငံများမှခေတ်ဆားနေတဲ့အလို့ဆောင်ထောက်အလုံးနဲ့အသက်ပွေးဝမ်းကြောင်းများမကအမျက်ကြီးစားခေါင်းပုံဖြတ်သူများပေါ်မှာကတုံးပေါ်ထိတ်ကွက်တဲ့အလုပ်ကိုလုပ်ကင်နေသူဖြစ်ပါတယ်ဒီအလုပ်ကိုလုပ်ကင်ရခြင်းမှာဂျမရာမင်းထင်ရဲ့မကောင်းသူပဲကောင်းသူခဲ့တဲ့မဟုတ်မခံစိတ်ဓာတ်ကြောင့်ဖြစ်ပါတယ်သူ့ရဲ့စိတ်ထဲမှာမတရားဘူးလို့ထင်ရတဲ့အမှုကိုငွေကြေးအမြောက်များရရှိရင်တောင်မှလက်မခံပဲတရားနီလန်းကြတယ်လို့ထင်ရတဲ့အမှုမှာပတ်စံတပြားတစ်ချမှမရစေကမူအိတ်ထဲကစိုက်ပြီးတော့လိုက်တက်သူဖြစ်ပါတယ်ဒါအပြင်ဂျမရာမင်းထင်ရဲ့စိတ်ထဲမှာဘလောက်ပဲယာလူကြီးမြင့်သူဖြစ်စေကမူဥညုံချင်းမရှိပဲတီတီခန်းးစွာဆက်ဆံတတ်ပါလေ။ဂျမရာမင်းထရဲ့တန်ဖိုးအရှိဆုံးစွမ်းရည်တစ်ခုမှာတော့သူ့ရဲ့ပညာဘဝတုတ္တဖြစ်ပါလေ။မြည်သည့်ဘာသာ၌မဆိုရင်းနှီးကြောင်းဝင်နေလေးရှိပြီးမှတ်ဉဏ်စွမ်းအားလည်းအလွန်ပဲကောင်းတူတရားဖြစ်ပါလေ။တခါတော့ကဂျမရာမင်းထရာစာမျက်နှာပေါင်း100ကျော်မြရှိတဲ့စာအုပ်ကိုတစ်ချိန်နဲ့ဖတ်ရှုပြီးတဲ့နောက်တစ်လုံးမကြံပြန်လည်ရွတ်ပြဘူးပါလေ။သူ့ရဲ့မှတ်ဉဏ်နဲ့ဆိုရင်တော့ပေါမောက်ခါကြီးတူဦးဖြစ်နိုင်ပေမဲ့လေ။စတတဲမှာဂျမရာကဲ့သို့သောရှားရုငယ်လေးမြတ်သားဝင်ရောက်လုကန်ခြင်းကိုအံဩလွတ်နာကြောင့်ကျွန်ုပ်ကမေးမြန်းကြည့်လေရာဂျမရာမင်းထင်ကဒီလိုပြောပါတယ်ကျုပ်ကပညာရှိကြီးမဖြစ်ခြင်းဘူးဗျလူစွန်စားတယောက်ပဲဖြစ်ခြင်းတယ်လို့ပြောဦးပါတယ်ဂျမရာမင်းထင်ကမက်ဆိုပိုတေးမီးယားစစ်မြေပြင်မှာသူရဲကောင်းတစ်စိတ်မျိုးစုံရရှိထားသူပြီးသူရတ္တိအရာမှာလဲစန္ဒမူနာတင်ထိုက်သူတယောက်ဖြစ်ပါတယ်စစ်မြေပြင်မှာဗြိတိရှားအရာရှိများဩချရလာအောင်မြမတ္တိကိုပြခဲ့ဘူးပါတယ်ဂျမရာမင်းထင်ရဲ့ကိုလုံးကိုပေါက်ကတော့ဘလမောင်ကြီးများကဲ့သို့မြင်မကောင်းအောင်ထွားချိုင်းတမန်လုံးသူမဟုတ်တော့ညာလဲအလုံးပဲကြက်ခိုင်တန်ဆွမ်းသူတယောက်ဖြစ်ပါလေပြီးတော့ဂျမရာမင်းထင်ရဲ့ထူးခြားတဲ့စွမ်းရည်တစ်ခုမှာညာပေါင်းများစွာမအိပ်ဘဲနဲ့နေနိုင်ပြီးတော့အပင်မန်းခံနိုင်သူတယောက်ဖြစ်ပါလေဒီလိုမျိုးအပင်မန်းခံနိုင်အောင်လဲမိမိကိုမိမိအထူးပဲလေ့ကျင့်ထားသူတယောက်ဖြစ်ပါလေဂျမရာမင်းထင်ရဲ့ကြက်ခိုင်တန်ဆွမ်းမှုကိုဥပမာပြုရရင်တော့လက်တဖက်ထဲနဲ့နာယီပေါင်းများစွာတိုက်ထိုးနိုင်ပါလေတခါတော့ကအလုံးတန်ဆွမ်းတဲ့ပထန်ကလာကြီးတယောက်နဲ့ဂျမရာမင်းထင်ဒိုက်ပြိုင်ထိုးကြရာဂျမရာမင်းထင်ရနိုင်တာကြောင့်လူတိုင်းကအံ့ဩရပါတယ်။ဘလမောင်ကြီးတယောက်နဲ့လမောင်အားလဲတဲ့အခါမှာလဲဂျမရာမင်းထင်ကအံ့ဩဖွယ်ကောင်းလာအောင်အနံ့ရဘူးပါတယ်။ဒါအပြင်တက်ခိုက်ရေးပညာမျိုးမျိုးကိုလည်းကျွမ်းကျင်တက်မြောက်ပါသေးတယ်။ဂျမရာမင်းထင်ရဲ့ရုပ်ရည်ကယောက်ျားပီသားပြီးညှို့ငယ်ရအလုံးမဲကောင်းသူဖြစ်ကတီကြီးခန်းရတဲ့ရုပ်ရည်ကလူအများရဲ့အားကိုးဖွယ်ရာဖြစ်နေပါတယ်။ဂျမရာမင်းထင်ရဲ့ဝတ်စားစင်ရင်ပုံနဲ့ပတ်သက်ပြီးတော့ဖော်ပြရရင်တော့ဂျမရာမင်းထင်ကတက္ကလတ်ဘောင်းမီနဲ့ကော်ရင်းကြီးကိုမကြာခဏဝတ်ဆင်တက်ပြီးလက်ခါတရံလိုအပ်တဲ့အခါများမှာတော့ဥရောပဝတ်စုံကိုအကြအနာဝတ်ဆင်တက်ပါရီဂျမရာမင်းထင်ခရီးသွားလေးရှိတဲ့အခါမှာတက္ကလတ်အုပ်ထုပ်ကိုအမြဲတမ်းစောင့်ပြီးတော့အလွန်ကြီးမားတဲ့သရေအိတ်ကြီးကိုကိုခန္ဓာမှာတိုင်းလွယ်ထားလေးရှိပါရီအစားအသောက်နဲ့ပတ်သက်ရင်လည်းကိန်းခန့်ကြီးသူတရားမဟုတ်တော့ညပါပဲလက်ခါတရံတရုပ်စာကိုအကြအနာမှားယူစားတော့တက်ပါရီဥရောပအစားအစာများတော့နှစ်သက်ချင်မရှိဘူးလို့ပြောဦးပါတယ်ဂျမရာမင်းထင်ရဲ့ချစ်ဖွယ်ကောင်းတဲ့အရာတခုမှမိတ်ဆွေကောင်စိတ်တက်ရှိခြင်းပဲဖြစ်ပါတယ်မိတ်ဆွေအပေါင်းအသင်းများပေါ်မှာအလုံးမဲ့သစ္စာရှိပြီးတော့ကိုညီဆောက်ရှောက်လေးရှိကအားနည်းသူများနဲ့တွေ့ရင်လေကိုကျိုးစွန်အနစ်နာခံပြီးတော့ကိုညီဆောက်ရှောက်တတ်ပါတယ်လူလူချင်းအစဉ်တန်းခွဲခြားဆက်ဆံခြင်းကိုလည်းမုန်တိရွှေချသူတယောက်ဖြစ်ပါတယ်ကျွန်ုပ်ကလည်းဂျမရာမင်းထင်နဲ့နေထိုင်စဉ်ကာလများအတွင်းမှာအင်မတန်ပျော်ရွှင်မှုရခဲ့ပါတယ်စွန့်လွန်စွန့်စားမှုအမျိုးမျိုးကိုလည်းတွေ့ကြုံခဲ့ရပြီးအသေးထိပ်ဖွယ်အန္တရာယ်အဖုံဖုံကိုလည်းကြုံဆုံခဲ့ရပါတယ်။ဂျမရာမင်းထင်နဲ့နေထိုင်ရခြင်းကိုကျွန်ုပ်ကအလုံးမဲကျင့်တတ်ပြီးတော့ဂျမရာမင်းထင်နဲ့သာဆိုရင်မိသည့်အန္တရာယ်ကိုမဆိုရင်ဆိုင်စွန့်စားဝတ်မှုအတွက်အသင့်ရှိတယ်လို့တောင်ထင်မှတ်မိပါတယ်။ဒီလိုနဲ့ပူပြင်းခြောက်သွေ့တဲ့နေရာသည်အားလက်တဲ့နေ့တစ်နေ့မှာကျွန်ုပ်နဲ့ဂျမရာမင်းထင်တို့ဖုံကြီးလန်းနေမှာစာအုပ်ကိုစီနဲ့စိန်ကြနေပါတယ်။ဂျမရာမင်းထင်ကအင်္ဂလိပ်စုံထဝတ္ထုတစ်ပုဒ်ကိုဖတ်ရှုပြီးသွားတာကြောင့်ဝါးကနေတန်းဝေးလိုက်ပြီးအင်ရှိဝရန်ဒါစီကိုလျှောက်သွားပါတယ်ဝရန်ဒါကိုရောက်တဲ့အခါမှာအောက်ဘက်မှာရှိတဲ့လမ်းသွာလမ်းလာများကိုကြည့်ရှုနေရမှချက်တော့ဘက်ကိုလှည့်ပြီးအမှုတွေတယောက်တော့ရောက်လာလဲဦးမယ်ပြုကျုပ်တို့ရဲ့ဇပွဲကိုရှင်းလင်းထားပြီတော့လို့ပြောပါတယ်ဒီအခါချက်တော့ကဂျမရာမင်းထင်ရှိရာကိုလမ်းလျှောက်သွားပြီးကျုပ်တို့ရဲ့တိုက်ပေါ်ကိုတက်လာတာမြင်လို့လားလို့မေးမြန်းလိုက်ရာဂျမရာမင်းထင်ကချက်တော့ရဲ့အမေကိုမဖြစ်ပဲတယောက်ကိုလည်းညွှန်းညွှန်ပြပါရီဟိုကအမျိုးသမီးကကျုပ်တို့ရဲ့အမှုတွေပေါ်ပြလို့ပြောပါရီအမျိုးသမီးကကျွန်ုပ်တို့ရဲ့အိမ်ပတ်ဝန်းကျင်ကို
ဟိုဒီအကဲခတ်ပြီးတော့ကြည့်ရှုနေပါလေဒီအခါကျွန်တော်ကရီမောကဒီလိုကြည့်ရှုနေအောင်လောက်နဲ့ကျုပ်တို့ရဲ့အမှုတဲလို့ဂျမနာကဘာကြောင့်ထင်လဲလို့မင်းမြလိုက်ရာဂျမနာမင်းထင်ရပခုံးတုံပြီဒီအမျိုးသမီးကလန်ချားတစည်းနဲ့ကျုပ်တို့ရဲ့လမ်းထဲကိုဝင်လာတာဗျလမ်းထဲကိုရောက်တော့လန်ချားကလားကိုပြန်လှုပ်လိုက်တယ်လန်ချားကျုပ်တို့ရဲ့တိုက်ရှိမှာရက်သားဆိုတော့သူ့ရဲ့ကိစ္စကဒီအနီးနားတစ်ဝိုက်မှာပဲဖြစ်ရမယ်နောက်ပြီးတော့ဒီအမျိုးသမီးကကျုပ်တို့ရဲ့ပလက်ဖောင်းအရှိဘတ်ကိုကူးလိုက်တန်းလိုက်လုံနေရသုံးခါလောက်ရှိသွားပြီဗျဒါဆုံးဖြတ်ချက်တစ်ခုခုကိုချဖို့ခြိတုံချတုံဖြစ်နေရပဲလို့ပြောရင်းနဲ့အောက်ထပ်ကိုငုံကြည့်တာဟောအမျိုးသမီးကကျုပ်တို့ရဲ့ပလက်ဖောင်းကိုပြန်ကူးလာပြီဗျဒီတခါတော့ကျုပ်တို့ရဲ့လေကားကိုတတ်မှာအမှန်ပဲအဲ့တဲကိုအဲ့ခံမှုအတွက်ပြင်ဆင်ပြားလို့ပြောလေရာကျွန်တော်လည်းအိမ်ထဲကိုပြေးပြီးတော့ကော်ဖီတစ်ခွက်ကိုလင်းမြန်စွာဖြိုးရပါလိမ့်ခဏကြာမှတော့ဂျမနာမင်းထင်ရဲ့တကားကိုညင်သာစွာခောက်တဲ့အတန်ကြားရပါလိမ့်ကျွန်တော်ကဖွင့်ပေးလိုက်ရာတကားဝမှာဂျမနာမင်းထင်ပြတဲ့အမျိုးသမီးကိုတွေ့ရပါလိမ့်သူမရဲ့အလှောက်ကိုအနီးကပ်မြင်တွေ့ရတဲ့အခါမှာတော့မိမချောလေးတယောက်ဖြစ်ကြအောင်တွေ့ရပြီးသူမရဲ့ချောမောလှပတဲ့မျက်နှာမှာစိုးရင်မှုကြောင့်အနေငယ်နွမ်းနေရန်ရှိပါ रे ဒီအခါဂျမနာမင်းထင်ကသူမကိုတီးကြီးစွာကြည့်လိုက်ပြီးထိုင်ပါဗျာကျုပ်ကဂျမနာမင်းထင်ပါဟောရီယာပုဂ္ဂိုလ်ကတော့ကျုပ်ရဲ့အရင်းအီးဆုံးမိတ်ဆွေကိုမိုကောင်လို့ခေါ်ပါ रे ကျုပ်တို့ကိုရုံရုံကြည်ကြည်နဲ့ခမည်းရဲ့အခက်ခဲကိုတိုင်ပင်နိုင်ပါ रे လို့ပြောလိုက်ရာအမျိုးသမီးကကျွန်တော်တို့ရဲ့အရှိမရှိတဲ့ကလပ်ထိုင်မှာဝင်ပြီးတော့ထိုင်ပါ रे ဒီနောက်ဂျမနာမင်းထင်ကိုအားကိုးတဲ့ဟန်နဲ့ကြည့်ပြီးကျမရဲ့နာမည်ကမစိမ်းများလို့ခေါ်ပါ रे ရှင်ကျမတို့ရဲ့မိသားစုမှာရုံရုံကြည်ကြည်နဲ့တိုင်ပင်လို့ရမယ်လူမရှိဘူး။ဒါကြောင့်ဂျမနာမင်းထင်စီကိုအရေးစုံပြီးတော့လာခဲ့တာပါလို့ပြောတယ်။ကျုပ်တတ်နိုင်သမျှအကူအညီဖြည့်ရှင်းပေးပါမယ်။မစိမ့်မြရဲ့အခက်ခဲကိုသာပြောပါလို့မင်းမြန်လေးရ။မစိမ့်မြတပြည့်အောင်ချပြီ။လွန်ခဲ့တဲ့တစ်လလောက်ကစပြီးတော့ကျမတို့ရဲ့အိမ်မှာရှိတဲ့အဖိုးတန်ပစ္စည်းတွေတစ်ခုပြီးတစ်ခုပျောက်တယ်ရှင်။လက်သက်တရေခံကိုလည်းမှန်းဆလို့မရဘူး။ဒါကြောင့်ဂျမနာမင်းထင်စီကိုအကူအညီတောင်းဖို့အတွက်ရောက်လာတာပါလို့ပြောတယ်။ဂျမနာမင်းထင်ကမစိမ့်မြရဲ့စကားကြောင့်ခေါင်းကိုခါရမ်းပြီးဒီလိုအမှုမျိုးဆိုရင်တော့ပလိတ်ကိုတိုင်တာပို့ပြီးတော့ကောင်းလိမ့်မယ်ထင်တယ်လို့ပြောတဲ့အခါမစိမ့်မြမျက်နှာကိုရှုံ့မဲ့သွားပါတယ်ကျမပလိတ်ကိုတိုင်ပြီးပါပြီရှင်ဒါပေမဲ့ပလိတ်တွေကဘာမှအသုံးမကျပါဘူးကျမတို့ရဲ့လူယုံတော့မျက်များဆိုတဲ့မိန်းကလေးကိုမတင်ငါဘူးလို့ပြောနေတယ်ဒါပေမဲ့မျက်များကကျမတို့ငယ်စဉ်ကတည်းကမွေးစားထားတဲ့မိန်းကလေးရှင့်တိတ်ပြီးတော့ရိုးသားတယ်လို့ပြောပါတယ်ဒီအခါဂျမနာမင်းထင်ကမစိမ့်မြရွေးအိမ်မှာမိသားစုဝင်ဘယ်နှယောက်များရှိလဲလို့မေးတော့မစိမ့်မြကော်ဖီခွက်ကိုယူကာတငုံမြတောက်လိုက်ပြီးရနောက်ကျမနဲ့ကျမရဲ့အမမစိမ့်လဲလို့ပဲရှိပါတယ်ကျမတို့ညီမနှစ်ယောက်စလုံးအိမ်ထောင်မရှိသေးပါဘူးကျမတို့ရဲ့အိမ်မှာငယ်စဉ်ကတည်းကမွေးစားထားတဲ့မြမြဆိုတဲ့မိန်းကလေးအပြင်ထမင်းချက်ဒေါ်တန်းကြီးခြံဆောက်မောင်လှတို့ရှိပါတယ်ကျမရဲ့အမကတော့ရန်ကုန်မြို့ထဲကမဂဇင်ဘက်မှာလက်ထောက်မန်နေဂျာအလုပ်ကိုလုပ်ပါတယ်ဒါကတော့ရှိသမျှမိသားစုဝင်အကုန်ပါပဲလို့ပြောတဲ့အခါဂျမနာမင်းထင်ကမစိမ့်မြရွေးရဲ့အိမ်ကအဖိုးတန်ပစ္စည်းပျောက်တဲ့အကြောင်းဘယ်လိုများသိလဲလို့မေးလိုက်ပါ रे လွန်ခဲ့တဲ့တစ်လလောက်ကကျမရဲ့ဘီရိုအန်စောထဲမှာရှိတဲ့စက်ကူပူလေးတွေကရွှေရင်ထိုးလေးပျောက်သွားတယ်ဒါပေမဲ့ကျမရဲ့အမမစိမ့်လေးကရုံးုံတက်သွားတယ်လို့ထင်ပြီးတော့ညနေရုံးဝဆင်းတော့မှပြန်မေးမယ်လို့ကြံခဲ့ပေမဲ့ညနေဆောင်တော့ကျမလည်းမဲလမှုဖျားပွဲကိုသွားခဲ့ပြီးအမကမမေးဖြစ်ခဲ့ဘူးအဲ့ဒီရွှေရင်ထိုးလေးကမွေးနေ့ပွဲမှာလက်ဆောင်ရခဲ့တဲ့ရွှေရင်ထိုးလေးပါလို့ပြောရင်းနဲ့ကော်ဖီကိုတငုံမြတောက်ပြန်ပါလေ။ပြီးရနောက်သူမရဲ့စကားကိုဆက်ပြန်ပါလေ။လွန်ခဲ့တဲ့3ပတ်လောက်ကလည်းဗီဒီယိုဖွင့်ကြည့်တော့ကျမအမရဲ့ရွှေလက်ပတ်နာရီလေးပျောက်ဆုံးနေအောင်တွေ့ရတယ်။ရွှေလက်ပတ်နာရီကိုစိန်စီထားတဲ့အတွက်အလုံးမဲ့တမိုးရှိပါလေ။ကျမရဲ့အမကိုအမခန့်ကုမ္ပဏီကဂုံပြူချင်းမြင့်တဲ့နာရီလေးပါ။ဒါပေမဲ့နာရီကဆက်မမှန်တဲ့အတွက်ပြင်ဆိုင်အောင်ပို့မယ်လို့အမကပြောဦးတဲ့အတွက်ဆိုင်ုံပုတ်ပြီးတော့ပြင်နာရည်လို့ထင်ပြီးတော့ကျမမမေးဖြစ်ခဲ့ဘူးဒီလိုပြောနေတဲ့အချိန်မှာဂျမနာမင်းထင်ဟာစိတ်ဝင်စားစွာနားဆင်နေရမှအခုအချိန်ထိပျောက်ဆုံးသွားတဲ့ဘိုးတန်ပစ္စည်းတွေကမစိမ့်မြရဲ့အမမစိမ့်လက်ရဲ့ပစ္စည်းတွေပဲနော်လို့ပြောလိုက်ရာမစိမ့်မြကခေါင်းကိုညှိပြီးဟုတ်ပါတယ်ရှင်ပျောက်ဆုံးနေတာကအမရဲ့ပစ္စည်းတွေပါပဲလွန်ခဲ့တဲ့စနေနေ့ကတော့အင်ဖော်ရီယာပွဲကြည့်ကျင်တယ်ဆိုလို့နေတဝအနားပေးခဲ့ပါတယ်ကျမကလည်းတငယ်ချင်းတယောက်ရဲ့ဖယောင်းကုစုပွဲကိုသွားခဲ့တယ်။ဖယောင်းကုစုကပြန်လာတော့ကျမရဲ့ယတနာထဲတဲ့တစ်တာကိုမှွေနှောက်ထားတာတွေ့ရပြီးတစ်တာတွေကနီလာလက်စွပ်လေးပျောက်ဆုံးနေအောင်တွေ့ရပြန်တယ်။အဲ့ဒီနီလာလက်စွပ်လေးကကျမရဲ့အချိန်ဆုံးလက်စွပ်လေးဖြစ်လို့ဝန်းနေပြီးတော့ငိုခဲ့ရတယ်။ဒီအချိန်မှာရုံးကနေပြန်လာတဲ့ကျမရဲ့အမမစိမ့်လက်ရကျမငိုနေတာကိုတွေ့သွားပြီးတော့နီလာလက်စွပ်လေးပျောက်ဆုံးသွားတာကိုသိသွားပါတယ်။
တကယ်တော့အဲ့ဒီနီလာလက်စွပ်လေးကကျမရဲ့မွေးနေ့မှာအမားကလက်ဆောင်ပေးထားတဲ့ပစ္စည်းပါအမားကတော့ကျမကိုချောမော့ပြီးတော့နှစ်သိမ့်ပါတယ်နီလာလက်စွပ်လေးကိုအထားအသူမှားလို့ဖြစ်ပါလိမ့်မယ်လို့ပြောပေမဲ့လက်စွပ်လေးကိုမတွေ့ရတော့ပါဘူးဒီနောက်မှာတော့အမားလည်းအခြားအဖိုးတန်ပစ္စည်းတွေပျောက်ဆုံးနေတာကိုသိသွားပါတယ်ကျမကရွှေနာရီလေးကိုစိုက်မှပြင်ထားတယ်လို့ထင်တယ်အမားကတော့အဲ့ဒီရွှေနာရီလေးကိုကျမကယူဝတ်တယ်လို့ထင်ခဲ့တယ်အမားကိုယ်တိုင်လည်းရွှေရင်ထိုးလေးပျောက်နေတာကိုသိပေမဲ့ကျမယူထားတယ်လို့ထင်ပြီးတော့မေးခဲ့ပါဘူးဒီတော့မှညီမနှစ်ယောက်စလုံးအိမ်ကအဖိုးတန်ပစ္စည်းတွေပျောက်နေတာကိုသိခဲ့ရတယ်အိမ်စည်တွေကိုမေးကြည့်ရော်လဲအစီအခံအားလုံးကမသိခဲ့ကြဘူးနောက်ဆုံးမှာတော့ပလိတ်ဌာနကိုတိုင်ပြန်တော့ပလိတ်တွေကအိမ်ယုံလာပြီးတော့စစ်ဆေးတယ်ပလိတ်တွေစစ်ဆေးတော့မှပဲရွှေလက်စွပ်နှစ်ကွက်ကထပ်ပြီးတော့ပျောက်နေတာကိုသိရတယ်လို့ပြောလေရာကျမရာမင်းထင်ရမျက်မှောင်ကြုံပြီဒါဖြစ်ရင်ပလိတ်တွေကအမှုကိုဘယ်နဲ့များကောက်ချက်ချတယ်လဲလို့မေးလေရာမစိမ့်များကလည်းမချေနှက်တဲ့ဟန်နဲ့ပလိတ်တွေကတော့တအိမ်လုံးကအစီကံတွေကိုစစ်ဆေးပြီးတဲ့အခါမှာကျမတို့ရဲ့အိမ်မှာမွေးစားထားတဲ့မြမြဆိုတဲ့ကောင်မလေးကိုမတင်ငါဘူးလို့ပြောပါရယ်ပလိတ်တွေကမြမြကိုမတင်ငါရတဲ့အကြောင်းရင်းကတော့လွန်ခဲ့တဲ့စနေနေ့တုန်းကအစီကံတွေအငိမ်ပွဲကြည့်ကျင်နေဆိုလို့ကျမကခွင့်ပေးခဲ့တဲ့အခါမှာအစီကံတွေအားလုံးအငိမ်ပွဲမှာပျော်ရွှင်နေတဲ့အချိန်မြမြကခေါင်းကိုက်တယ်ဆိုပြီးတော့အိမ်ုံပြန်ခဲ့တယ်အိမ်ုံရောက်တော့တကားပိတ်ထားတယ်ဆိုပြီးအိမ်ရှိမှထိုင်ဆောင်နေခဲ့တယ်အရိညာတုန်းကကျမလည်းဖျားကိုးစုရှိလို့အိမ်ပြန်တော့ကြတယ်ကျမရဲ့အမမစိမ့်လဲရလဲမဂဇင်ဘက်မှာအချိန်ပိုလုံးနေရတယ်။ဒါကြောင့်အိမ်မှာအဆောက်မရှိခဲ့ဘူး။အရိညာမြမြတကယ်ကိုခေါင်းကိုက်နေတဲ့ပုံပဲရှင့်။ဒါကြောင့်မြမြကိုတရားခံလို့ဆွဆွဲတာတဘာဝမကြဘူးလို့ထင်ပါတယ်လို့ပြောတော့ကျမရာမင်းထင်ရလဲခေါင်းကိုညိတ်ပါတယ်။ဒီအချိန်မှာတော့ဘယ်ကိစ္စအောင်မှအတိအကျမပြောနိုင်သေးပါဘူးဗျာ။ကြုတ်တစ်ခုပဲမေးရှင်တယ်။ကျေးဇူးပြုပြီးတော့ဖြေဆိုပေးပါ။မစိမ့်မြတို့ညီမမှာရည်ရွယ်ထားတဲ့ချက်သူများရှိပါသလားလို့မေးမြန်းတော့ကျမရာမင်းထင်ရဲ့အမေကြောင့်မစိမ့်မြရဲ့မျက်နှာရရဲနေသွားပြီကျမတို့ညီမနှစ်ယောက်စလုံးအပြိုကြီးလုပ်မယ်လို့သဘောတူထားပါတယ်ချစ်သူကြီးစာမထားပါဘူးလို့ပြောလေရာကျွန်တော်ကမစိမ့်မြရဲ့ဆွင့်ကားတဲ့တင်နဲ့မိုးမောက်တဲ့ရင်များကိုကြည့်ပြီးပုရိသများအတွက်နှမျောတတတယ်လို့ခန်းစားလိုက်ရပါတယ်ကျမရာမင်းထင်ကတော့မစိမ့်မြကိုကြည့်ကမစိမ့်မြရဲ့အိမ်စီမမြကိုအပြစ်မရှိဘူးလို့ဘာကြောင့်ဆိုနိုင်တာလဲလို့မင်းမြန်တော့မစိမ့်မြတည်ကြည်စွာနဲ့မြမြကကျမတို့နဲ့အမျိုးနီးစပ်တော်တယ်ရှင့်ငငယ်လေးကလေးကခေါ်ပြီးတော့မွေးစားထားတာသူ့ရဲ့စိတ်ဓာတ်ကိုကျမတို့အသိဆုံးပါ तू ကတိတ်ပြီးတော့ရိုးသားတယ် तू ရှေ့မှာရွှေတွေပုံနှားနေတော့မှကိုယ့်ရဲ့ပစ္စည်းမဟုတ်ရင်ကောက်ယူမယ်လူမျိုးမဟုတ်ဘူးတကယ်တော့ကျမတို့ရဲ့အိမ်ကအိမ်စည်တွေအားလုံးကလည်းရိုးသားဖြောင့်မတ်ကြပါတယ်ထမင်းချက်အတော်ကြီးဆိုရင်လည်းအင်မတန်ရိုးသားတယ်ခြံဆောင်မောင်လှကတော့အိမ်ထဲကိုတောင်ဝင်လို့မရှိဘူးခြံမှာပဲတညာလုံးလာဆောင်ပြီးတဲ့အခါမနှက်မိုးလင်းပြန်သွားတာပဲလို့ပြောပါတယ်ကျမရာမင်းထင်ကသူမရဲ့စကားကိုစောင်းအောင်နားထောင်ပြီးရဲ့နောက်ကောင်းပါပြီမစိမ့်မြရဲ့ပြဿနာကိုကျုပ်ဖြေရှင်းပေးပါမယ်ဒါပေမဲ့ကျုပ်ကိုအချိန်3ရက်လောက်တော့ပေးစေချင်ပါသေးလောလောဆယ်မှာတော့ကျုပ်မှာအမှုဟောင်းလေးတွေလက်စမဖြတ်ရသေးလို့ဘာလို့ပြောတဲ့အခါမှာမစိမ့်မြကကျမရာမင်းထင်ကိုကျေးဇူးတင်ကြောင်းပြောဆိုပြီးအခန်းထဲမှာပြန်လည်ထွက်ခွာသွားပါတယ်ကျမရာမင်းထင်ကလည်းမစိမ့်မြထွက်ခွာသွားတဲ့အခါမှာကျွန်ုပ်ဘက်ကိုလှည့်ပြီးအဝေးစားလဲပြို့ကျုပ်တို့မစိမ့်မြရဲ့အမနဲ့တွားပြီးတော့တွေ့ရအောင်လို့ပြောလေရာကျွန်တော်လည်းအဝေးစားများကမန်းကနဲလဲရပါတယ်ကားပေါ်ကိုရောက်တဲ့အခါမှာကျွန်တော်ကကျမရာမင်းထင်ကိုကြည့်ပြီးကျမရာဒီအမှုကိုဘယ်နဲ့များထင်လဲလို့မေးမြန်တော့ကျမရာမင်းထင်ကဒီအချိန်မှာပြောရမှာတော့စောလို့ပါတယ်မစိမ့်လက်နဲ့တွေ့ပြီးရင်တော့အဖြေတစ်ခုထွက်လာမှာပါလို့ပြောပါတယ်ဒီနောက်ကျွန်တော်တို့လည်းမစိမ့်လက်လောက်ကန်ရမဂ္ဂဇင်ဘန်ကိုရောက်တော့မစိမ့်လက်ရဲ့အမည်နဲ့ယာရုအစင်တန်းကိုပြောပြီးတွဲဆောင်ခွင့်ကိုတောင်းရပါတယ်မကြာမီမှာမစိမ့်လက်ရဲ့ရုံးခန်းကိုရောက်ရှိသွားတော့အသက်40ဝန်းကျင်ရှိပြီးညမဖြစ်သူမစိမ့်မြထပ်တော့မှပုံမူပြီးတော့ချောမောလှပတဲ့မစိမ့်လက်ကိုတွေ့ရပါတယ်မစိမ့်လက်ရလည်းကျွန်တော်တို့အန်ဟောတဲ့ဟန်နဲ့ကြီးကကျမကိုဘာကြောင့်များတွေ့ချင်ရတာလဲရှင်တို့ကိုကျမမသိပါလားလို့မေးမြန်တော့ကျမရာမင်းထင်ကမစိမ့်လက်ကိုအင်ဒရီရရကြီးကကျွန်တော်ရဲ့နာမည်ကကျမရာမင်းထင်လို့ခေါ်ပါတယ်အလုတ်ကံရတော့အလုတ်ဆုံးထောက်ပါမစိမ့်လဲရဲ့ညီမမစိမ့်မြကအိမ်မှာပျောက်ဆုံးနေတဲ့အဖိုးတန်ပစ္စည်းတွေနဲ့ပတ်သက်လို့ကျုပ်ကိုအမှုအပ်တယ်ဗျကျုပ်ကတော့မစိမ့်မြရဲ့အမှုကိုလိုက်ဖို့သုံးရက်ဆောက်မှလို့ပြောလိုက်တယ်ကျုပ်ဒီအမှုကိုမလိုက်မီမှာမစိမ့်လဲရဘာကြောင့်ကိုယ့်ရဲ့အိမ်ကအဖိုးတန်ပစ္စည်းတွေကိုခိုးယူနေတယ်လဲဆိုတာရှင်းပြမှဖြစ်တော့မယ်လို့ပြောလိုက်ရမစိမ့်လဲတာမကကျွန်တော်တောင်မှအံ့အားတင်သွားရပါတယ်မစိမ့်လဲရလည်းဂျပန်နာမင်းထင်ကိုအထိတ်တလန့်ကြီးကတစုံတရာကိုပြောဆိုဖို့အတွက်ကြံစီပြီးတော့မှစကားမစားတော့ပဲထိုင်ကုန်းမှာထိုင်ပြီးတော့မျက်နှာကိုလဝါးနဲ့အုပ်ထားပါတယ်ကျမရာမင်းထင်ရလဲတပြင်းဝင်ချကကျွန်တော်မစိမ့်မြပြောခဲ့ပါတယ်
လက်စုပ်ကလွဲလို့အခြားပစ္စည်းတွေအားလုံးဟာမဆိုင်လက်ရဲ့ပစ္စည်းတွေကြီးပဲတဲ့တကယ်ဆိုရင်မဆိုင်လက်တို့ရဲ့အိမ်ကိုတခိုးဝင်ငယ်ရိုးမှန်ရင်တော့အဖိုးတန်ပစ္စည်းမှန်သမျှအကုန်လုံးကိုခိုးမှာပဲကိုပစ္စည်းကိုရှာဖွေပြီးတော့ခိုးမှာမဟုတ်နိုင်ဘူးဗျမဆိုင်လက်တို့ရဲ့အိမ်ကပစ္စည်းတွေဟာရွေးပြီးတော့အခိုးခံနေရတာပဲနောက်ပြီးတော့ပစ္စည်းတွေခိုးခံရတာကတလာတွဲမှာဖြစ်နေတယ်အပြင်ကတခိုးတစ်စုံတစ်ယောက်ကဝင်ခိုးမယ်ဆိုရင်တော့ရှိသမျှပစ္စည်းအလုံးကိုတခါတည်းခိုးတော့မှာပဲတတိတိနဲ့ခိုးမှာတော့မဟုတ်နိုင်ဘူးအိမ်စီတဲကခိုးမယ်ဆိုရင်လေတစ်ချိန်ခိုးရင်ပစ္စည်းတစ်ခုပဲခိုးမှာမဆိုင်လက်ရကိုယ့်ရဲ့ပစ္စည်းတွေကိုခိုးလို့ကုန်တော့ညမဖြစ်သူမဆိုင်မြရဲ့နီလာလက်စုပ်ကိုခိုးတော့တာပဲနီလာလက်စုပ်ကိုခိုးတဲ့အတွက်ကြောင့်ဒီအမှုပေါ်သွားတာပဲလို့ပြောလိုက်ရမဆိုင်လက်လည်းဇပွဲပေါ်ကိုခေါင်းတင်ကရှိုက်ကြီးတငင်ငိုယူပါလေအတန်ကြောင်ငိုယူပြီးရဲ့နောက်ဒီအကြောင်းတွေကိုကျမဖွင့်ပြောမှဖြစ်တော့မယ်ဆိုရင်ရှင်ဟာဂုံတိတ်ခါရှိတဲ့စုံထောက်တယောက်ဆိုရင်တော့ကျမရဲ့အဖြစ်ကိုလူအများမသိစေရအောင်လို့ထိမ့်သိမ့်မယ်လို့ထင်ပါတယ်ကျမတို့ဒီညကနာလန်ဂရန်ဟိုတယ်မှာစုံချရအောင်အဲဒီကြတော့မှကျမရဲ့အဖြစ်ပြက်ကိုပြောပြပါမယ်လို့ဆိုတယ်ဒီလိုနဲ့မဆိုင်လဲရုံငန်းမှာပြန်လာတဲ့အခါမှာကျွန်တော်ကဂျမရာမန်းစချက်ကကွက်တီပဲနော်လို့ချီးမွမ်းလိုက်ရဒီအမှုကရှင်းရှင်းလေးပဲဗျပလိတ်တွေလွဲသွားတာကအိမ်စီတွေဘက်ကိုလမ်းကြောင်းလွဲသွားလို့ပဲပထမကတော့ဒီအမှုမှာညမဖြစ်သူမဆိုင်မြောက်တန်တရားဖြစ်မိတယ်ဒီနောက်တော့မဆိုင်မြတ်ထက်မဆိုင်လဲရဖြစ်နိုင်ချေပိုများတယ်လို့တွေးမိလာတယ်လို့ဆိုပါတယ်ဒီခါမှာကျွန်တော်ကဒါနဲ့နေပါအောင်ဗျဒီမိမကိုယ့်ဝင်ကပစ္စည်းတွေကိုဘာကြောင့်များခိုးနေလဲမသိဘူးနော်ကျုပ်ထင်တော့ယောက်ျားယူဖို့အတွက်ပတ်ဆက်များစုနေသလားမသိဘူးလို့ပြောလိုက်ရဂျမရာမင်းထင်ကရီမောလိုက်ပါတယ်ညကြရင်တော့အဖြစ်မှန်ပေါ်မှာပဲဗျာခဏလောက်စောင့်ပါလို့ပြောဆိုပါတယ်ဒီလိုနဲ့ညဘက်ကိုရောက်တဲ့အခါမှာကနားလန်ရှိ Grand Hotel တို့ကျွန်တော်တို့ရောက်ရှိခဲ့ကြပါတယ်မဆိုင်လေက Grand Hotel ရဲ့ဂျောင်ကြတဲ့ဇပွဲတစ်လုံးမှာထိုင်နေပါတယ်ကျွန်တော်တို့ရောက်ရှိသွားတဲ့အခါမှာစားတောက်ဖွဲ့ရမြောင်းမှန်ယူလိုက်ပြီးရဲ့နောက်မဆိုင်လေကရှက်ရွံ့တဲ့ဟန်နဲ့ရှင်တို့ဒီအကြောင်းသိပြီးရင်တော့ပါဇက်လုံမှုအတွက်ဒုတိယချိန်ထပ်ပြီးတော့တောင်းပန်ချင်ပါတယ်လို့ပြောတဲ့အခါဂျမရာမင်းထင်ကကျုပ်အမှုတွေရဲ့ကိုရီးကူတာနဲ့ပတ်သက်လို့ကျုပ်တို့အထူးပဲဂရုစိုက်ပြီးတော့မပေါကြအောင်စူးစမ်းပါတယ်။ရဲရဲတင်းတင်းသာပြောပါလို့ဆိုလိုက်ရ။မဆိုင်လည်းလည်းချီတုံချတုံမဖြစ်တော့ဘဲနဲ့သူမရဲ့လေးဝတ်ချက်ကိုရဲရဲဝုံဝုံပြောချလိုက်ပါတယ်။ဒီလိုပါရှင်။ကျမကမဂ္ဂဇင်ဘက်မှာအလုပ်လုပ်ရင်းနဲ့အရာရှိတစ်ယောက်နဲ့တိတ်တခိုးချစ်သူဖြစ်ခဲ့ပါတယ်။ဒါပေမဲ့ဒီလူဟာသက်စာမရှိဘူး။ကျမရဲ့မြင့်တာကိုလှည့်ဖျားရယူပြီးတော့တနေ့မှကျမရဲ့ခန္ဓာကိုယ်ကိုပါတင်ပိုက်ခဲ့တယ်။ဒီနောက်တော့အိန္ဒိယရုံးဝဲတစ်ခုကိုသူပြောင်းသွားတယ်။သူပြောင်းသွားပြီးရဲ့နောက်ပိုင်းကျမကိုလုံးဝမဆက်သွယ်တော့ဘူး။ကျမကလည်းတစ္ဆာမရှိတဲ့ယောက်ျားကိုစိတ်နာနာနဲ့မေးထားခဲ့တယ်။ဒါပေမဲ့ဒီပြဿနာဒီမှာမပြီးသေးပဲနဲ့တနေ့ကျမစီကိုစားတဆောင်လာပေးသွားတယ်။အဲဒီစာကိုဖတ်ပြီးတော့ကျမကိုကျမသက်သေခြင်းစိတ်တောင်ပေါက်သွားခဲ့ရပါတယ်။ကျမနဲ့တစ္ဆာမရှိတဲ့လူရဲ့တိတ်တခိုးဇလန်းကိုအေးသိမ့်ကသိတယ်လို့ဆိုတယ်။နောက်ပြီးတော့ကျမတို့နှစ်ယောက်ရုံးခန်းထဲမှာတိတ်တိတ်ပုံဖြစ်နေကြတဲ့ဓာတ်ပုံတွေသူ့စီမှာရှိတယ်လို့ပြောတယ်။ဒီဓာတ်ပုံတွေပြန်မသွားစေချင်ရင်သူ့ကိုပတ်ဆံပေးရမယ်လို့ချင်းချောက်ပါတယ်။ဒီအချိန်ရဆပြီးတော့ကျမရဲ့ဘဝကကန့်စိုးမှုမောင်ကြတော့တာပါပဲ။အေးသိန်းဆိုတဲ့သူတောင်းသမယငွေကိုမရရအောင်ရှာဖွေပြီးတော့ပေးခဲ့ရတယ်။နောက်ဆုံးမရှာနိုင်တော့တဲ့အဆုံးမှာတော့အိမ်ကအဖိုးတန်ပစ္စည်းတွေကိုခိုးပြီးတော့ရောင်းရတဲ့ဘဝရောက်လာတယ်လို့ပြောလေရ။ဂျမရာမင်းထင်ကခေါင်းငုံပြီးကြုံနားလဲပြီးအေးသိန်းဆိုတဲ့လူကမဆိုင်လေကိုဓာတ်ပုံပြပြီးတော့ငွေညှစ်တာမလားလို့ပြောလေရာမဆိုင်လေကခေါင်းကိုခါရမိဓာတ်ပုံတော့တကားမှမပြဘူးဒါပေမဲ့ကျမတို့အချက်မရှိဖြစ်ချင်တိုင်းဖြစ်နေတာကိုသူ့ရဲ့ပါဇက်ကနေအတိအကျထုတ်ပြောပါတယ်ပြောရမှာတော့ရှက်ပါတယ်ရှင်လို့ဆိုတဲ့အခါဂျမရာမင်းထင်ကလက်ကိုကပြပြီးဘာမှမပူနဲ့အေးသိန်းပြဿနာကိုချုပ်ဖြေရှင်းပေးပါမယ်အေးသိန်းရဲ့လိမ့်စာကိုသာပေးပါလို့တောင်းလိုက်ပါတယ်မဆိုင်လေကလည်းဂျမရာမင်းထင်ကိုအားကိုးတကြည့်နဲ့အေးသိန်းရဲ့လိမ့်စာပေးရပါတယ်ကျမရာမင်းထင်ကအေးသိန်းရဲ့လိပ်စာအတိုင်းသင်္ကန်းကျွန်းဘက်ရှိနွားချံတစ်ချံကိုလိုက်ပါလေ။ဒီအခါနွားချံနဲ့မလန့်မကန့်မှရှိတဲ့ပုံဆိုင်မှာအေးသိန်းအရက်တောက်နေကြောင်သိရပါလေ။ကျွန်တို့တို့လည်းပုံဆိုင်နဲ့မလန့်မကန့်မှရှိတဲ့သစ်ပင်ရိပ်မှာကားကိုရပ်ပြီးတော့အေးသိန်းဆိုတဲ့လူကိုစောင့်ကြည့်နေပါလေ။အေးသိန်းကရုံညံ့တဲ့ရုပ်ရည်ရှိပြီးလူဖလန်လေးမျက်တာဖြစ်ပြီးတော့ရေချိန်ကြိုက်တဲ့အခါမှာပုံဆိုင်ထဲမှထွက်ပြီးနွားချံကိုပြန်ပါလေ။ကျမရာမင်းထင်ကကားနီးနားကိုအေးသိမ်းရောက်တဲ့အခါမှာကားထဲကိုဆွဲသွင်းပြီးတော့ငမိုးရိတ်တထားရှိအောင်ပေါင်းတင်သွားပါရီအေးသိမ်းကလည်းအော်ဟစ်ရုံးကန်ပြီးတော့လိုက်ပါလာပါရီကျမရာမင်းထင်ကတထားမှကားကိုရက်စီပြီးအေးသိမ်းရဲ့ပါးကိုဖြန်းကနေချလိုက်ရ
အေးသိမ့်လဲအမူးပြေသွားပြီးရနောက်ခမရတို့ခမရတို့ကြောက်ဘာလို့မလို့လဲအတောက်ကိုတော့ချမ်းသာပေးပါဗျာလို့တောင်းပန်ပါလေဒီခါမှာကင်မရာမင်းထင်ကမင်းရဲ့အသက်ချမ်းသာခြင်းတော့မင်းရိုက်ထားတဲ့မစိမ့်လဲရဲ့မတော်မတရားဓာတ်ပုံတွေငါတို့ကိုပေးမပေးရင်တော့မင်းကိုတတ်ပြီးတော့ခြောက်နှဲကိုပြစ်ချမယ်လို့ပြောလိုက်ရာအေးသိမ့်လဲအလုံးမဲထိတ်လန့်သွားပြီးတော့အောင်မလေးလေမတက်လိုက်ပါနဲ့ဦးဗျာခမရပြောတဲ့မစိမ့်လဲရဲ့ဓာတ်ပုံတွေကျွန်တော်စီမှာတဘုံမှမရှိပါဘူးဖះရပေးပေးကြံပေးပေးပါဗျာလို့ဆိုပါလေဒီခါမှကင်မရာမင်းထင်ကဘာဓာတ်ပုံတွေမရှိရင်ဒီအเจ้าတွေကိုမင်းကဘာဖြစ်လို့နိုင်နိုင်ချွတ်ချွတ်တိနေရတာလဲလို့မြင်မြန်တဲ့အခါမှာအေးသိန်းကအတန်ကတုံကရင်နဲ့မစိမ့်လဲနဲ့ဖြစ်ခဲ့တဲ့ကိုစိုးဝင်းကအိန္ဒိယကိုပြောင်းကနေမှာကျွန်တော်ကိုသူ့ရဲ့အိမ်ခေါ်ပြီးတော့ပစ္စည်းတွေကိုရှင်းလင်းခိုင်းပါတယ်ပြီးတော့ကျွန်တော်တို့နှစ်ယောက်အတူတူအရက်တော့ကြတယ်အရက်တော့ရင်နဲ့ကိုစိုးဝင်းကမစိမ့်လဲကိုသူ့ဘလို့ကျူးလွန်ခဲ့ကြအောင်မျက်လုံးထဲမှာကွက်ကွက်ကွင်းကွင်းမြင်အောင်လို့ပြပြခဲ့တယ်ကျွန်တော်ကလည်းအဲ့ဒီတုန်းကကိုဝင်းစိုးရဲ့စကားတွေကိုစိတ်ဝင်စားလုံးလို့အသေးချာမှတ်သားထားခဲ့ပါတယ်ဒီနောက်မြင်းပွဲရှုံရာကနေကြံရမရဖြစ်ပြီးတော့မစိမ့်လဲကိုချင်းချောက်ပြီးတော့ငွေညှစ်ခဲ့တာပါလို့ပြောပါရီဒီအခါမှာကျမရာမင်းထင်ကမင်းမစိမ့်လဲစီကနေယူထားတဲ့ပစ္စည်းတွေတခုမကျန်အကုန်လုံးပြန်လို့ရှင်နေပြန်မရရင်တော့မင်းရဲ့အသက်ကိုငါတို့ယူရမှာပဲလို့ချင်းချောက်လိုက်ရာအေးသိန်းကရွှေလက်စွပ်တခွင်းကိုတော့ရောင်းစားလိုက်ပါပြီမရှိတော့ဘူးလို့ပြောရီကောင်းပြီလေဒါဆိုရင်လဲကျန်တဲ့ပစ္စည်းတွေကိုမနှက်ဖြန်မစိမ့်လဲကိုပြန်ပေးလိုက်မပေးရင်တော့မင်းရဲ့အသက်ကိုပေးရမယ်နော်လို့ဆိုလိုက်ရာအေးသိန်းလည်းထိတ်ထိတ်လန့်လန့်နဲ့ဟုတ်ကဲ့ပါဆရာမနှက်ဖြန်ပြန်ပေးလိုက်ပါမယ်လို့ဂရုပြုပါရီဒီအခါကင်မရာမင်းထင်လည်းအေးသိန်းကိုကားပေါ်မှာကန်ချလိုက်ပြီးတော့စကားမတည်ရင်တော့မင်းရဲ့အသက်ကိုပေးရမယ်လို့ပြောပါရီဒီနောက်တော့ကျွန်တော်တို့လည်းအေးသိန်းကိုထားရိုက်ခဲ့ပြီးတော့အလုံဘက်မှာရှိတဲ့ချစ်တီးသမင်းဆိုင်လေးမှာသွားရောက်ပြီးတော့စားတော့ကြပါရီကင်မရာမင်းထင်ကလည်းမစိမ့်လေတို့ညီမရဲ့အမှုကိုဆက်ပြီးတော့လိုက်ဖို့အတွက်မလိုတော့ဘူးလို့ယူဆက gain သူတို့ညီမရဲ့ပြဿနာတွေအလိုလိုပြေလည်သွားပါပြီဗျာကျုပ်တို့သွားတွေ့စရာမလိုတော့ပါဘူးလို့ပြောပါရီနှစ်ရက်ခန့်ကြာတဲ့အခါမှာတော့ကျွန်တော်တို့နေထိုင်ရာဖုန်ကြီးလန်းတိုက်ခန်းကိုမစိမ့်လက်ရောက်ရှိလာပြီးဝမ်းသာအားရနဲ့ကျမရာမင်းထင်ကူညီပေးလို့ကျမရဲ့ပစ္စည်းတွေပြန်ရခဲ့တယ်ရွှေလက်စွပ်တစ်ခွင်းကိုတော့သူရောင်းစားလိုက်တယ်လို့ပြောချောင်ဆိုတဲ့အခါကျမရာမင်းထင်ကခေါင်းအုံညိပြီးဒါဆိုရင်လည်းမစိမ့်လဲရဲ့ညီမမစိမ့်မြောက်ပစ္စည်းတွေပြန်ပြပြီးတော့အစဉ်ပြေတလို့ကြည်ပြီးတော့ရှင်းလိုက်ပေါ့ဗျာဟုတ်ပြီလားလို့ပြောတဲ့အခါမစိမ့်လဲကကျမရာမင်းထင်ကိုကျေးဇူးတင်ချောင်းအခြေချင်းပြောကစာရီထဲမှာငွေစက်ကူတစ်ထပ်ကိုထည့်ပြီးတော့ပေးရခဲ့ပါတယ်ကျွန်တော်ကလည်းမစိမ့်လဲပြန်သွားတဲ့အခါမှာစာရီထဲမှာရှိတဲ့ငွေစက်ကူများကိုကြည်ပြီးဒီလိုကြတော့လည်းဘယ်ဆိုးလို့လဲကျမရာရဲ့ဟုတ်တယ်မလားလို့ပြောလိုက်ရာကျမရာမင်းထင်ကအကောင်းအညီပြီးဟုတ်တယ်ဗျာကဲဒီနေ့ညဘုံဘီရက်စတောရန့်မှာဘီယာတော့တောက်ကြမယ်ဗျို့ကျုပ်တကားခံမမယ်ဗျာလို့ပြောခဲ့ပါတယ်တနေ့တနေ့ကျွန်တော်နဲ့ကင်မရာမင်းထင်တို့ဘောက်တော်ဘက်မှာရှိတဲ့အော်စတင်ကားလေးကိုတွားရောက်ပြင်ဆင်ပြီးတဲ့နောက်ဖုန်ကြီးလန်းနေအိမ်ဘက်ကိုပြန်လာခဲ့ပါတယ်ဘောက်တော်ဘက်ရှိခြံကြီးတစ်ခြံရှိကိုရောက်တဲ့အခါမှာပလိတ်ဌာနမှချစ်ကားနဲ့ကြီးရပ်တန့်ထားတာကြောင့်ကင်မရာမင်းထင်ကအမှုတော်ဖြစ်နေပြီဗျို့ရှေးနားမှာကျုပ်တို့ရဲ့မိတ်ဆွေကြီးဌာနကိုဦးကျော်ရဲ့ချစ်ကားကိုတွေ့တယ်လို့ပြောကားအော်စတင်ကားလေးကိုအရှင်လျှော့လိုက်ပါလေ။ကျမရာမင်းထင်ညွန်ပြတဲ့ခြံရဲ့အရှိမှာပလိတ်သားတစ်ယောက်ကိုအဆောင်ချတာကြောင့်တွေ့ရပါလေ။ဒီခိုက်ပါပဲခြံတကားဝမှာဌာနကိုဦးကျော်ကိုမြင်လိုက်ရတာကြောင့်ဦးကျော်ကလည်းကျမရာမင်းထင်ကိုမြင်တွေ့တဲ့အခါမှာဝမ်းသာအားရမှုရမျိုးနဲ့ကျမရာကိုမြင်ရတာဝမ်းသာလိုက်တာဗျာ။မင်္ဂလာရှိလိုက်တာ။ခြံထဲမှာကတော့မင်္ဂလာမရှိတဲ့လူသက်မှုဖြစ်နေပြီဗျ။ဒီအမှုကတော့ခက်ရှုပ်ရှုပ်ပဲဗျ။ကျမရာမင်းထင်အကူအညီမပေးရင်တော့တရခံဖမ်းဖို့အတွက်မလွယ်ဘူးလို့ပြောပါရီဒီခါကင်မရာမင်းထင်ရလဲကားပေါ်ကနေဆင်းပြီးတော့ဘလို့များဖြစ်တာလဲဗျာအချိုးချောင်ပြောပါအောင်လို့မေးတော့ဌာနကိုဦးကျော်ကမျက်နှာကိုရှုံ့မဲ့ပြီးရင်ဝါကိုဓာတ်နဲ့ထိုးဆိုင်သွားတာဗျတဲလွန်စားလဲကောက်မရဘူးတေသူရဲ့အနီးမှာလဲရွှေမျက်မှန်အချိုးချောင်ကိုပဲတွေ့တယ်ကင်မရာမင်းထင်လာစစ်ဆေးကြည့်ပါအောင်ဗျာလို့ပြောပြီးတော့ခြံထဲကိုဦးဆောင်ကဝင်သွားပါရီခြံကြီးမှာကုန်းမြင့်အထက်မှာရှိပြီးတော့နှစ်ထပ်တိုက်ရဲ့အရှိမပန်းဥယျာဉ်ငယ်လေးတစ်ခုရှိပါတယ်။ပန်းဥယျာဉ်ထဲမှာရောင်စုံပန်းများကိုသူ့နေရာထဲသူစီစီရီရီစိုက်ပျိုးထားပါတယ်။ကျွန်တို့တို့အိမ်ကြီးထဲကိုရောက်တဲ့အခါမှာအေခန်ထဲမှာရှိတဲ့ဆိုဖာပေါ်မှာပြိုလဲကျနေတဲ့တေးသူရဲ့အလောင်းကိုတွေ့ရပြီးဆိုဖာရှည်ကြီးပေါ်မှာကိုခန္ဓာကွေးကောက်ပြီးတော့တည်ဆုံးနေခဲ့ခြင်းဖြစ်ပါတယ်။အေခန်တစ်ခုလုံးကိုလည်းကော်စောခင်းထားပြီးတော့အေခန်ရဲ့နံရံကိုကတ်ရိုက်ထားတဲ့စားအုပ်စင်တစ်ခုလည်းရှိပါတယ်။ကျွန်တော်ကစားအုပ်စင်ရဲ့အနီးနားကိုတိုးကပ်ပြီးတော့
ตีสองตัวสาจะพูดได้ยาวเพียงไม่เบียวลุไม่จะใช้อะไรบารีจำเป็นเราไม่ถึงอารมณ์ตีตัวยันนี้อยู่ตัวกับบีเสียงว้าวใส่เวนี่เลยทำยังคงจีชูกาถ้าเสียงทางทะเลไปเบียถ้าเอลักไก่ก็หนูอยากเรียกตัวเขาเนี่ยทีเอ็มมาทีเบียเอ็งได้ไม่ใช่อุลาลุไม่เบียนอ่ะถ้าน่าอุจจาระทีเอ็มมาทำยังจะพอจีเดียวสิบารีลุเบียร์จำเป็นเราไม่ถึงอารมณ์ตีสองตัวสื่อใจจีชูยันเนี่ย มันเนี่ยเราต้องตีรับยาอันนี้ส่งน้องเส้นให้เจ้าเราสิบีตีดูยังเราอู้ประตูอันนี้ด้วยได้เลยลูกไม่รอถ้าน้าอู้เจ้าก็ถ้าไม่ใช่พ่อจีต่อช่วยสุดเลยด้วยต่อช่วยยามันนักคนนั้นนายเล่าอย่าลาบีเนี่ยคนนั้นนายส่งเองอยู่เปลี่ยนเลยสิเลยลูกอย่าบารีจำเราไม่ถึงอ่ะถ้าไม่ใช่พ่อจีอยู่ด้วยลูกจะหอมเปลี่ยนเลยยาปลายตาเดียวกับตัวยาข้อสังไปบารีจะดูกันเลยตีสองตัวยังอุบลีอยู่แก้ไขจีชูเลยยาแต่งาเสวยเจียมยาสิบีเชื่อไหมมา จันทร์ยศเดียมูยามิวชิบารีเสียงว่ามาไซเวนี่เดียดมียามาตัวสีจามยาอะไรเจ้าเขียนก็จะบอกดูสีจารุนี่บารีมาจากเขามาเวจำเป็นเราไม่เห็นข้อข้างในเดทำไมจะพอจียาวสีได้บารีที่เนี่ยอีสี่เดียมูยามิวชิบิโรโชดาพิเศษบางเลียบารีอ่ะพ่ออาทิตย์มาทำไมจะบ้ามันน่าคนนายเล่าอย่างลาวิโรน่าคนนายส่วนใหญ่อะไรนี่เลยเขียนใช่ไหมมาเอ็งแต่เชี่ยวในนี้บ้าเลยอะไร ทีนี้มันเองอยากลาหรอมองโบเทียนตีนีเราด้วยอะไรแบบเวกเวลูกเปล่าเลยค่ะจำเราไม่เที่ยงเขาเนี่ยวีกูโบเทียมาไม่สวยบางเต็มยามาชิวลาลูกไม่บารีมองโบเทียแต่เขาจะให้กูอ่ะพ่อทีมาทำไม่ใช่ลูกหลานแต่แทนเดชเอามาประตูมาลาเลยเราไม่ด้วยบูมองโบเทียงอ่ะเองเดียร์เนี่ยเองเบียร์เรามาทั่วแค่เลยช่างงมอยู่เร็วเรามาแต่เล่านักเข้าเราไปทั่วเลยสีเดียวลูกเปล่าบารี ที่มันเนี่ยกูโบเทียนปลุกมีอะไรเลยลูกไม่ได้ค่ะทำไมจะโดนจีก้าซึ่งมันก็ในแห่เนี่ยน่ะยูนวามีมันเนี่ยโดนเอ็งยอดเด็กเข้ามาฉันก็ขับไปเนี่ยเนี่ยมันเดินงานเพื่อตัวบิดอ่ะแต่ยูจีเลยที่น่าดูมองโบเทียนแต่ไม่จ้าเนี่ยเอ็งแค่เนี่ยเว้นจีเลยเข้ามามองโบเทียนเพื่อสู้ด้วยอะไรแบบนี้ถ้าเจ้าพ่อเลยก่อนหน้าเป็นจีตัวบิดอ่ะปลายทางน่ะเจ้าจะเกลือลูกเปล่าเลยอ่ะจำเป็นเราไม่ถึงอ่ะยังมองจมีกูโบเทียนแล้วพ
ည်းခဏတာများစဉ်းစားလိုက်ပြီးရတော့ဟုတ်တယ်အေခမ်းမိချောင်းကြီးကလင်းနေတယ်လို့ပြောပါတယ်ဒီနောက်တော့ကျမရာမင်းထင်ကထမင်းချက်အဖွားကြီးရဲ့မိသားစုချောင်းကိုမေးမြန်းပြီးကျေးဇူးတင်စကားပြောကပြန်လှုပ်လိုက်ပါတယ်ပြီးရနောက်တေဆုံးသူရဲ့အနီးမှာရှိတဲ့ကျမ်းမြေပေါ်မှာအိုင်ထုံးနေတဲ့သွေးရည်ုံကြည့်ပြီးဟမ်သွေးနဲ့စလုံးတစ်လုံးကိုရေးချစ်ထားတယ်လို့ပဲအင်္ဂလိပ်စလုံး S နဲ့ခက်စစင်တူတဲ့ဗျိုးလိုဆိုလိုက်ရဌာနအုပ်ဦးကျော်ကလည်းသွေးရည်ကိုအသေးချာကြည့်လိုက်တော့အင်္ဂလိပ်စကားလုံး S နဲ့စင်တူချောင်းတွေ့ရပါတယ်ဘလို့လဲကြမလားလူတသမားကရှိတာလားဒါမှမဟုတ်သွေးရည်ကအလိုလို S ပုံစံစလုံးဖြစ်သွားတာလားလို့မေးတဲ့အခါမှာကြမလားမင်းထင်ကတေသူကိုမတင်ပြီးလက်ချောင်းများကိုအသေးချာကြည့်ရှုကကိုဘိုးထင်ရေးတာတော့မဟုတ်ဘူးဗျလူတသမားရေးတာပဲဖြစ်ရမယ်လို့ပြောပြီးတော့ထိုင်ရမထကခြံထဲကိုဆင်းသွားပါတယ်ကျွန်တော်ကလည်းဂျမနာမင်းထင်ရဲ့အနောက်မှာတစ်ခေါက်ခေါက်လိုက်ခဲ့ရပါတယ်ဂျမနာမင်းထင်ကခြံစည်းကိုအနီးကိုခိုဆွဲကတက်လိုက်ပြီးခေါင်းကိုညှိကလူတသမားကဒီနေရာဝင်လာတာဗျဟောဒီမှာပိုလို secret တော်လေးနှစ်ခုပါလားလို့ဆိုပြီးအိမ်ထဲကိုပြန်လည်ဝင်ရောက်လာကအိမ်ရဲ့မီးဘိုကံဘတ်ကိုရှောက်ခဲ့ပြန်ပါတယ်မီးဘိုကံဘတ်မှာရှိတဲ့ကြောင်ရင်ကိုဖွင့်ပြီးတော့စစ်ဆေးကြည့်ရှုပါတယ်ပကန်းစင်မှာရှိတဲ့ခွက်တစ်ခုကိုလည်းယူပြီးတော့အနက်ခံကြည့်လိုက်ပါလေ။ပြီးရနောက်အိမ်ရဲ့အနောက်ဘက်တကားကိုဖွင့်ကာအနောက်ဘက်ခြံစည်းကိုကြည့်ပြန်ပါလေ။အားရအောင်စစ်ဆေးပြီးရနောက်အေခန်းထဲကိုပြန်ဝင်လာပြီးဌာနကိုဦးကျော်ဘက်ကိုလှည့်ကာလူတသမားကတော့တမ်းမာတောင်းတင်းပြီးလမောင်းအားတန်နေဗျ။ခြံရှိရာတိုင်းကိုကြော်ပြီးတော့ဝင်လာတယ်။နောက်ပြီးတော့အေခန်းထဲကိုဝင်ပြီးကိုဘိုးထင်ကိုလှုပ်ကြံတယ်။ဒီလူတက်မှုကတော့ရန်ညိုးရစားကြောင်ဖြစ်တာပဲ။လူတပ်သမားရဲ့လုပ်ပုံကင်မုံတွေကကြေးစားတယောက်နဲ့ဆင်းတူတယ်။ဒါပေမဲ့လူတပ်မှုဖြစ်ပွားရနေရာကနေရတဲ့ရွှေမျက်မှန်အကျိုးလေးရတော့အတော်တန်ဖိုးကြီးပုံရတယ်။လူတပ်သမားနဲ့တော့ဘာမှမဆိုင်သလိုပဲဗျာလို့ပြောပါတယ်။ဒီအခါကျွန်ုပ်ကဝင်ရောက်ပြီးချမရာသွေးရည်ထဲမှာတွေ့ရတဲ့အင်္ဂလိပ်စလုံး S ကိုရေးထားတာကဘလို့အထိပ္ပယ်လို့ထင်လဲလို့မေးမြန်းတဲ့အခါမှာချမရာမင်းထင်ကမျက်မှောင်ကျုပ်ပြီးလူတပ်သမားကတစုံတူဦးကိုအတီးပေးခြင်းလိုပဲလားဒါမှမဟုတ်ပလိတ်တွေကိုတင်းလို့စားတခုခုခြံခဲ့ချင်တာလားမသိဘူးလို့ပြောပါရီကျမရာမင်းထင်ကဒီလိုပြောရင်းနဲ့အေခန်းထဲမှာရှိတဲ့ဗီဒီယိုအန်ဆွဲများကိုဖွင့်ပြီးတော့ရှာဖွေလိုက်ရမ
ဝင်စက်ကူတထုံနဲ့ဗန်စာအုပ်တအုပ်ကိုတွေ့ရပါတယ်။ဗန်စာအုပ်ကိုဖွင့်ကြည့်ပြီးရနောက်ဟောရီယာလူဟာတထေးပဲပြို့သူ့ရဲ့ဗန်စာအုပ်ထဲမှာပတ်စံအတော်များများရှိနေတယ်။သူ့စီမှာပတ်စံတစ်လောက်ရှိပြီးတော့ဘားဆောင်အထီးကျန်နေထိုင်ခဲ့ရတာလဲလို့ရေယွန်ရင်းနဲ့စာအုပ်စင်အောင်တော့ကစာအုပ်များအောင်မွေနောက်ရှာဖွေပြန်ပါတယ်။ကျွန်ုပ်ကလည်းစာအုပ်များကိုဝင်ရောက်ကြည့်ရှုပါတယ်။စာအုပ်စင်ပေါ်မှာအင်္ဂလိပ်ဘာသာနဲ့ရေးသားထားတဲ့နိုင်ငံရေးစာအုပ်အတော်များများကိုတွေ့ရပြီးကျမနာမင်းထင်ကစာအုပ်တအုပ်ကိုလှမ်းလို့ကြည့်ရှုရင်းနဲ့ဓာတ်ပုံတစ်ပုံထွက်ကြလာတာကြောင့်ကြည့်လိုက်ရဆယ်ကျော်သက်အရွယ်လူငယ်၃ယောက်အတူတူခွာရိုက်ထားတဲ့ဓာတ်ပုံတစ်ပုံဖြစ်ပါတယ်ဓာတ်ပုံရဲ့နောက်ကျောဘက်မှာတော့ရှေးမကားဆရာကြီးဦးစိန်ကတော်ပွဲ၌ရက်ကူးခဲ့သည်မောင်ဘိုးထင်မောင်မြာသန်းမောင်တုခစတဲ့စာများဓာတ်ပုံရဲ့အောက်ခြေမှာဓာတ်ပုံဆရာကြီးတစ်စိတ်တို့များမပီဝိုးတော်ဝမြင်တွေ့ရပါတယ်ကျမနာမင်းထင်ကဓာတ်ပုံလေးကိုယူကအိတ်ထဲကိုထည့်လိုက်ပြီးရနောက်လူသက်မှုနဲ့ပတ်သက်တဲ့သဲလွန်စားဆိုလို့ဒီဓာတ်ပုံလေးပဲရှိမယ်ထင်တယ်။ကျုပ်တို့ရှေးမကောက်သွားပြီးတော့စုံစမ်းရတော့မယ်လို့ပြောတဲ့အခါမှာဌာနဦးဦးကျော်ကမျက်မှောင်ကျုံပြီးတေသူကိုဘိုးထင်ကရှေးမကဇာတိဖြစ်နေတယ်ဟုတ်လား။ဒီအမှုကြီးရတာတော့အတော့ကိုရှုပ်ထွေးပုံရတယ်။ဂျမနာမင်းထင်ကူညီမယ်ဆိုရင်လည်းအစအဆုံးကူညီမှဖြစ်မယ်နော်လို့ပြောလိုက်ရာဂျမနာမင်းထင်ကခေါင်းကိုငြိမ့်ပြီးဒီအတွက်တော့မပူပါနဲ့ဗျာ။လူသက်တရခံကိုကျုံမရရအောင်ဖမ်းပေးပါမယ်လို့ကတိပေးလိုက်ပါတယ်ကျွန်ုပ်နဲ့ဂျမနာမင်းထင်တို့လူသက်မှုဖြစ်ပွားချမ်းမှပြန်ထွက်လာခဲ့ပါတယ်ကျွန်ုပ်ကကားဆက်နှိုးကမောင်းထွက်လိုက်ပြီးတဲ့နောက်ထုံးစံအတိုင်းတင်းလုံစာဘလူများကောက်လဲဆိုတာကိုရှင်းပြပါအောင်လို့မေးလိုက်ရာဂျမနာမင်းထင်ကခေါင်းငြိပ်ပြီးတင်းလုံစာကောက်ရတာကတော့မခက်ပါဘူးဗျာလူသက်သမားကကိုဘိုးထင်ရဲ့ရှင်ဝါကိုဓားနဲ့တဆုံးထိထိုးသွင်းနိုင်တယ်ဗျဒါအကြည့်ချင်းအဖြစ်လမောင်းအားတန်တယ်လို့ယူဆလို့ရတယ်။အိမ်ရှိအုပ်တိုင်းမှာလူတယောက်ခိုးဆွဲပြီးတော့တက်လာတဲ့ခြေရလက်ရကိုတွေ့ရတယ်။နောက်ပြီးတော့လူသက်သမားကမိဖို့ထဲမှာကော်ဖီဖျော်တောက်ထားတဲ့အနေထားကိုလည်းတွေ့ရတယ်လို့ပြောလိုက်ရ။ကျွန်တော်ကတေသူကိုဘိုးထင်ကိုတိုင်တောက်တာရောမဖြစ်နိုင်ဘူးလားလို့ပြန်မေးလိုက်ပါတယ်။ကိုဘိုးထင်တော့မဖြစ်နိုင်ဘူးဗျ။ဘာကြောင့်ဒီလိုပြောနိုင်တာလဲဆိုရင်တော့ကြောင်ဝင်ပေါ်မှာကော်ဖီမုတ်ပလင်းရှိတယ်ဗျ။ဒါပေမဲ့ညဘက်ဆိုတော့အမောင်ရိတ်ကြနေလို့လူသက်သမားကပလင်းကိုမမြင်ပဲကော်ဖီမော့အစ်တထုပ်ကိုဖောက်ပြီးတော့ဖြော်ထားတာတွေ့ရတယ်။သေသူကိုယ်တိုင်ကော်ဖီဖြော်တော့ရင်တော့ကော်ဖီမော့အစ်တကိုဖောက်เสียရကြောင်းမရှိဘူး။နောက်ပြီးတော့ကျောင်းအိမ်ပေါ်မှာကော်ဖီပကံငါးလုံးကိုလင်ပန်းနဲ့စီရည်ပြီးတော့ထည့်ထားတယ်။လူသက်သမားကတော့လင်ပန်းထဲကကော်ဖီပကံကိုယူတော့ပြီးပကံစင်ပေါ်ကဒဏ်ဟုတ်ဒဏ်ခွက်တွေကြားထဲမှာအလွဲတကူပြန်ပြီးတော့ထိုးထည့်ထားခဲ့တယ်။ဒီအိမ်ကပစ္စည်းတွေအလုံးကသူ့နေရာနဲ့သူတတ်တတ်ရရရှိနေရဗျ။ဒါအင်ရှင်ကိုဘိုးထင်ကိုတိုင်တက်တက်ရရနေထိုင်တတ်လို့ပဲအင်ရှင်ကိုဘိုးထင်သာဆိုရင်တော့ကော်ဖီပကံကိုကြောင်ရင်ပေါ်ကလင်မန်းထဲမှာစီကန်ရှိရှိပြန်ထားမှာပဲလို့ပြောလိုက်ရကျွန်တော်လဲဂျမနာမင်းထင်ရဲ့စုံထောက်ညာရီကိုသဘောကျတာကြောင့်တော်ပါပြီဗျာအသေးစိတ်မြင်နိုင်ပါပြီတိတ်ကိုတော်ပါတယ်လို့ချီးကျူးလိုက်ရဂျမနာမင်းထင်ကဆက်လက်ပြီးတော့ဒီအိမ်ပေါ်ကအဖိုးတန်ပစ္စည်းတွေကိုလူသက်သမားတစ်ခုမှယူမသွားဘူးဒါကြောင့်ရန်ညိုးရစားကြောင်တတ်တယ်ဆိုတာတင်ရှားတယ်လူသက်သမားကလူတယောက်ကိုဓာတ်နဲ့ထိုးတတ်ပြီးတော့အေးအေးဆေးဆေးကော်ဖီတစ်ခွက်ကိုဖျော်တောက်နေပုံထောက်ရင်တော့သွေးအေးတဲ့လူတယောက်ဆိုတာပေါ်လွင်နေ။နောက်ပြီးတော့အိမ်ဖေးနားမှာရေပိုက်ပေါက်နေလို့လူသက်သမားရဲ့ခြေရာကိုတွေ့ရတယ်။သူ့ရဲ့ခြေလမ်းအစိအကျဲကိုကြည့်ခြင်းအဖြစ်ရဲဝင်းတဲ့ပုံကိုခံမှန်းလို့ရတယ်။လူတယောက်ကတတိကြောင်နေတဲ့အချိန်မှာဆိုရင်ခြေလမ်းစိတ်တယ်ဗျ။ဒါပေမဲ့သူ့ရဲ့ခြေလမ်းတွေကတော့ခက်ခက်ခဲလှမ်းနေတယ်။အန္တရာယ်ရှိတဲ့နေရာမှာတော့ခြေလမ်းအောင်ခက်ခက်ခဲလှမ်းတဲ့သူဟာတတိကောင်းတဲ့သူပေါ့ဗျာ။နောက်ပြီးတော့အိမ်ရှိအုပ်တိုင်းအနီးမှာပိုလိုစီးကရက်တို့နှစ်ခုကိုတွေ့ရတယ်။သူကခြံထဲကိုကြော်လွှားပြီးတော့ရှောက်လာပေမဲ့ကမှုရှုထိုးတော့မလုပ်ဘူးဗျ။အုပ်တိုင်းကိုအကာအကွယ်ပြုတ်ပြီးတော့စီးကရက်တလေးကိုကိုအောင်တောက်ခဲ့တယ်။နောက်တလေးကိုတော့တဝက်တစ်ပြက်နဲ့နင်းချိန်ထားခဲ့တယ်။သူ့ရဲ့လုပ်ပုံကိုင်ပုံတွေကိုကြည့်ရတာတော့ကြီးစားတယောက်နဲ့တောင်တူတယ်။အတွေ့အကြုံရှိတဲ့လူတစ်ယောက်ပဲ။ဒီအမှုမှာထူးခြားမှုနှစ်ခုကတော့သူ့ရဲ့အိမ်ထဲမှာအင်္ဂလိပ်စာလုံး S နဲ့တံမိုးအလွန်ကြီးတဲ့ရွှေခိုင်းမျက်မှန်ပဲမျက်မှန်ခိုင်းမှာလက်ဒန်ဗီရှင်လို့ရေးထားတယ်ဒီမျက်မှန်ကိုတော့မျက်နှာဖြူဆရာဝန်ကြီးတွေရဲ့ရိုးတိုက်မှာပဲဓာတ်ရိုက်လုပ်လို့ရတယ်လူသက်သမားနဲ့ဒီမျက်မှန်နဲ့မပတ်သက်ဘူးထင်တယ်လို့ပြောတဲ့အခါမှာကျွန်တော်ကဒီမှုမှာအင်္ဂလိပ်စာလုံး S နဲ့ရွှေမျက်မှန်အကောင်းစားတစ်စုံကတွေ့ရခက်ခက်ကြီးဖြစ်နေရပါတော့လို့မေးလိုက်ရဂျမနာမင်းထင်ကခေါင်းငြိပ်ပြီးဟုတ်တယ်ဗျာအင်္ဂလိပ်စာလုံးကိုတော့ဘာကြောင့်ရေးလဲဆိုတာအတိအကျကောက်ချက်ချလို့မရဘူးရွှေမျက်မှန်ခိုင်းလေးရတော့လူသက်သမားနဲ့မပတ်သက်ဘူးလို့ယူဆတယ်။ဒါပေမဲ့ဘာဖြစ်လို့ဒီနေရာမှာ
但母鸡慢慢看下心里下来说了，把那股两枪落下来骗奶奶。我那骗嘛，就做什么干没有多没路表白的。前面啊，什么干没有啊？陪他老妈来路没得看嘛？前面啊，没听啊，这老伯来呗。什么干没有说啦？水不完麻烦，水不完你买年个老多来，什么干没有消费？没有力啊！苗板用晒着，对毛生苗里撇的多，阿龙没事的撇。哎呀，我里面干的小马呗，俺个里里烧他路，阿龙大爷的。就多先把巴肉木子弄啊，谁么个苗吃的哈？那些俺个里个多里都卡边那个热路表白的。电脑真多嘞，俺都边要得卡马肉，脑里嘛黑脱布的变成个假巴的。脑袋里有要得卡马，俺那是烧他皮，关键不是还有多个，是他那么外有味道。曼德里没有可以脱开巴的，曼德里没有马的生，谁能可以呢？谁么干没有要死来巴的？谁么干谁干要得卡吗？真的个，没有个雷也打下帮特里比米巴的，但毛生没有撇大招，阿龙没死卡大面皮，谁多谁拉面，没有看面呢？死卡大面少死的巴的，前面没听啊？谁干嘛死的？面来的妈面太阳多要个，谁阿吉无声也讲，对巴的拉路没面哦，面来谁阿搞牛逼？地庙嘛，谁家子屋上用么地嘞，都么喜欢乌鸦。谁家子啊，在几落三亩地内弄，他会买稻毛浇嘛？谁家的上山路路难比落，地下阿头泥巴的路比较巴的。前面没听阿嘞，地下阿头的谁家个，来难比落不上开嘛的。稻毛嘛，是的，谁家眼里的上腰的卡嘛，谁家小比落地下蛮的嘞，谁家子屋上用都要巴的。谁家子啊，在卡，困难时问些咩事呗，加嘛单双帮也巴的。前面没听阿嘞，咪咪过咪咪，阿罗松头前面阿面铁路没配个，第二他妈下回你都过，阿闹下被咪路，阿女鸟当满路上表话嘞，第一看嘛是阿只乌生个，当满是阿路包阿杜耶，第二咪当木多，就地的庙姑娘被阿马包路表话嘞，前面没听嘞，那天嘛是阿帮偷油个，第二帮那阿路嘞哦，是阿只地把他拉路没面哦，是阿只乌生个，他帮那是龙眼东阳哥。棉毛就俺几把的，都罗爷小弟潘老棉布，他为买棉布内的路路白路表里呀，前面阿没听啊，他帮俺妈洗的三大棉表大来把的，第一卡是阿几乌生啊，哦，可你东阳家都罗骗你啊哦，都罗东阳弟姐喏，照顾让我们的是阿姆罗吧哦，没有我嘛，都罗我们弟弟都没洗布路表里一卡，前面阿没听啊，谁问啥的喊的，都罗爷讲是阿几弟的老表表把俺路没棉来把的。第一卡乌生啊，他边用差位，都罗东要卡，没有人嘛天下来都对呗。忙不天说了个，谁么卡没有啊？没有吃，当然都买了票款的那样嘛。本来 inspector 呢帮点比着，那些路罗一定要撇开的。听到嘛着，忙不天没有保安的表送多少路表里呀？前面没听啊，别忙叫咪。他说你今天你要加油，我后边没来路，没面来吧的。忙都卡着。当然，伊刚上就要撇开的。听到着，那车不离单的，大伯嘛加送多的。都着，谁么干苗皮嘛苗难他的。他不那样，那送的要加着。当然，伊一派人嘛包完留下给妹妹，怕么看个也无。都话苦钱的，但是天下是你的天呢。谁么干苗皮嘛，他一生陪他的一路家底将表的一卡，咱们还没听啊。第六声音都录到要听嘛，第二天大，但是今夜读书路，过明天的要被见了啥不？陈老头过面，咱来对几把我们老手笔。这下子有谁有弄啥个，别挨家话的。听到，明来的只有俺爷们，没有别嘛事的。过面咱也谈到下回必要都要开话的。谈到的是，等下里有交代卡，他一到你的，路买十三路爷面啊，他一要来路爷里的要过，俺那一天不见你啊，对面话的。路买的五个，他一要你的路爷也包，偏个那茶杯。俺们一桌接着要老八路，没有俺们背他也没了。把皮路九角片的呀，打雷路最猛的呀，路眼里呀太亮的很嘞。这么细的桌，九百九百呀了吧？咱们马雷路说话的，路外面嘞，前边是伸手比着，他一五秒都五比都五千块吧的。天冷的比路差的，是不那个了太秒嘞，干燥比吧的。这东西咱们还没听呀着，阿里明问我，什么的打算的，继续的没吧的？大伟妹，路买的要干着，天带有十七度面，偏西用的阿妹呀喂，他也熬得拢住个。路爷爷刚好下快步转边来着，见到个阿弟明文有老板进门的来闹呗。嘿，下来噻，没路的阿龙的尾路哦，下来吧的。路买面嘞，
ကျွန်တော်နဲ့ချမနာမင်းထင်ကိုကြည့်ကခမရတို့ကဒီရက်ကမဟုတ်ဘူးနဲ့တူတယ်ဒီရက်မှာကျုပ်တို့၃ယောက်ကိုဘသူကမှအမိန်မပေးရဘူးလို့ကြိမ်းပောင်းလိုက်ရကျွန်တော်လည်းလူမိုင်းများကိုယုံရှာတဲ့ဟန်နဲ့ကြည့်ပြီးအေးဒီအချိန်ကစပြီးတော့မင်းတို့အမိန်ပေးမဲ့လူပေါ်လာပြီဘာများလုပ်ချင်တယ်လို့စိန်ခေါ်လိုက်ပါတယ်လူမိုင်းများလည်းဒေါသတကြီးစဲဆိုပြီးတော့ကျွန်တော်ကိုဝင်ရောက်တိုက်ခိုက်ကြပါတယ်ချမနာမင်းထင်ကတော့လူမိုင်းများကိုလှဲ့တော်မကြည့်ပဲထန်းတော်ပိုင်ရှင်လူငယ်ကိုတွားရောက်ဖေးမနေပါတယ်ကျွန်တော်ကတော့မက်ဆိုပိုတေးမီးယားစစ်ပြန်တယောက်ရဲ့ရေဆွမ်းသတ္တိကိုအနှဲငယ်များပြသလိုက်ရုံများနဲ့လူမိုင်းများလည်းနာကျင်စွာအော်ဟစ်ပြီးတော့ထန်းတော်ထဲမှထွက်ပြေးသွားကြပါတော့တယ်ထန်းတော်ပိုင်ရှင်လူငယ်ကကျွန်တော်နဲ့ဂျမနာမင်းထင်ကိုခြေစူးတင်စကားပြောတဲ့အခါမှာဂျမနာမင်းထင်ကကိုမြာသားနဲ့တွေ့လို့ကြောင်းပြောလိုက်ပါတယ်ဒီအခါလူငယ်ရဲ့မျက်နှာညှို့နှံသွားပြီးတော့အဖေလွန်ခဲ့တဲ့နှစ်ကပဲဆုံးပါသွားပါတယ်လို့ဆိုလိုက်ရဂျမနာမင်းထင်လည်းတပြင်းရှည်ကြီးကိုချလိုက်ပါတယ်ဒီနောက်ထန်းတော်ပိုင်ရှင်လူငယ်ကိုကြည့်ပြီးမင်းရဲ့အဖေကိုမြာသားကသူ့ရဲ့တငယ်ချင်းတွေဖြစ်တဲ့ကိုဘိုးထင်တို့ကိုဒုက္ခတို့ရဲ့အကြောင်းတွေကိုများမင်းကိုပြောလို့ရှိလားလို့မေးလိုက်ရလူငယ်ကခေါင်းခါရမိအဖေကသူ့ရဲ့ဘဝနောက်ဆုံးကိုပြောလို့မရှိပါဘူးလို့ဆိုတယ်အရှင်နှပါပါတော်မူပြီးတဲ့နောက်မှာနေချက်အစိုးရကိုရှေးမကဘူရန်ခေါင်းဆောင်တဲ့မျိုးချစ်ဖွဲ့ကနေအမျိုးမျိုးနဲ့တော်လန်ပုတ်ကန်တဲ့ထဲမှာမင်းရဲ့အဖေပါဝင်ခဲ့တယ်သူပါဝင်ခဲ့တဲ့တော်လန်ရေးအကြောင်းတွေကိုလည်းပြောလို့မရှိဘူးလားလို့မေးတဲ့အခါလူငယ်ကအဝေးစီကိုငေးမောကြည့်ပြီးအဖေကတော်လန်ရေးအကြောင်းကိုလည်းစကားစားလို့မရှိဘူး။ဒါပေမဲ့အဖေဆုံးပြီးတဲ့နောက်မှာတော့အဖေရဲ့တန်တက်တာထဲမှာအမျိုးသမီးတစ်ယောက်ရေးသားထားတဲ့မှတ်တမ်းစာအုပ်တစ်အုပ်ကိုတွေ့ရတယ်။ဒီစာအုပ်ကိုရေးတဲ့အမျိုးသမီးကလည်းတော်လန်ရေးမှာပါဝင်ခဲ့တယ်လို့ဆိုကာထန်းတော်တနေရာမှာရှိတဲရင်ကလေးကိုတွားပြီးဟောင်းနှွမ်းဆွေးမြင့်နေတဲ့တန်တက်တာတစ်လုံးဖွင့်ပါတယ်။ဒီနောက်တော့တန်တက်တာထဲမှာတရေဖုံးစာအုပ်တစ်အုပ်ကိုယူပြီးဂျမနာမင်းထင်ကိုကမ်းပေးလိုက်ပါတယ်။ဟောဒီစာအုပ်ထဲမှာတော်လန်ရေးတော့အကြောင်းအရာတွေပါဝင်နေတယ်ဒီစာအုပ်ကိုဆရာတို့ယူသွားပါကျွန်တော်အတွက်ကတော့အသုံးမဝင်ပါဘူးဆရာတို့မေးတဲ့မေးခွန်းတွေကိုမဖြေပေးနိုင်တာကျွန်တော်ကိုခွင့်လွှတ်ပါလို့ပြောပါတယ်ဒီအခါဂျမနာမင်းထင်လည်းလူငယ်ကိုနားလဲတဲ့ဟန်နဲ့ကြည့်ပြီးကျုပ်တို့ကလည်းအခုလိုကူညီပေးတာကိုပဲကျေးဇူးတင်ပါတယ်ဗျာလို့ပြောခဲ့ပါတယ်ဒီနောက်မှာတော့ကျွန်တော်တို့လည်းလူငယ်လေးရဲ့ထန်းတော်ထဲမှာထွက်ခဲ့ပြီးဂျမနာမင်းထင်ကမြင်းလဲတစည်းကို905သင်္ဘောစိတ်ကိုပြန်ခဲ့ပါတယ်ထိုးမတပန်မြေထားနဲ့ရန်ကုန်မြို့ကိုပြန်ဖို့အတွက်ပြန်ပါတယ်ရန်ကုန်မြို့ကိုပြန်ရောက်တဲ့အခါမှာတော့ဂျမနာမင်းထင်ကတရေဖုံးစာအုပ်လေးကိုအသေးချာဖတ်ရှုနေပါတယ်။ဖတ်ရှုပြီးတဲ့နောက်မှာကျွန်တော်ရဲ့လက်ထဲကိုအပ်ပြီးတော့ဟောဒီစာအုပ်ထဲမှာမြမတော်လန်ရေးနဲ့ပတ်သက်တဲ့အတွေ့အကြုံတွေကိုရေးသားထားတယ်။စာရေးခဲ့တဲ့အမျိုးသမီးကတော်လန်ရေးမှာကိုယ်တိုင်ပါဝင်တဲ့ရရက်တောက်မိန်းကလေးတစ်ယောက်ပဲ။ဒီစာအုပ်ကနောက်တစ်ချိန်မှာစာရေးစရာလုပ်ချင်တဲ့ခမည်းတော်တော့တန်မိုးရှိမှာပဲလို့ပြောလိုက်ရာကျွန်တော်ကလည်းဆရာတက်ကြွစွာနဲ့တရေဖုံးစာအုပ်ကိုယူလိုက်ပြီးတန်မိုးရှိတယ်ဆိုရင်တော့အခုပဲဖတ်တော့မယ်ဗျာလို့ဆိုကစာအုပ်ကိုဖတ်ရှုဖို့အတွက်ဖျားတစ်ချက်ကိုခင်းပြီးရင်နွေးချမ်းမြေပဲလောစသည်တို့ပြင်ဆင်ကတရေဖုံးစာအုပ်လေးကိုဖွင့်ဖတ်လိုက်ပါတယ်တရေစာအုပ်လေးရဲ့ထိပ်မှာတော့လှပတဲ့လက်ရည်နဲ့ပလဲမေးလို့ရေးသားထားပါတယ်ကျွန်တော်လည်းပဲလှပတဲ့လက်ရည်နဲ့ရေးသားထားတဲ့မှတ်တမ်းကိုစတင်ပြီးတော့ဖတ်ရှုခဲ့ပါတယ်ပလဲမေးသို့မဟုတ်ဖြူစင်သောပန်းတပွင့်၏မှတ်တမ်းကျွန်မရဲ့အဖေကလေရီအများကြီးပိုင်တယ်လေပိုင်ရှင်တယောက်ပါလေရီအများကြီးပိုင်တယ်ဆိုပေမဲ့လောဘရမက်မကြီးပါဘူးမျိုးချစ်စိတ်ဓာတ်လည်းအလွန်ပဲထက်သန်ပါတယ်အရှင်နှပါပါတော်မူတော့ငယ်ချဲတွေကိုတွန်းလှန်မယ်ဆိုပြီးငှက်ကြီးတောင်တောင်တကန်ခိုင်လုံနေသေးတယ်အရှင်နှပါပါတော်မူပြီးတော့တနည်းမပြည့်သေးခင်မှာမျိုးချစ်စိတ်ဓာတ်ထက်သန်တဲ့ကျမတို့မြန်မာတွေတိုင်းပြည်အနှံ့မှာပုံကန်ထားကြပါတယ်အလွန်အေးပြီးတော့အပြုံးချိုတဲ့မြန်မာတွေဒီလိုပုံကန်ထားကြတယ်ဆိုတော့မျက်နှာဖြူတွေမျက်လုံးပြူမျက်စံပြူဖြစ်ကုန်ကြပါလေ။နေချဲကိုတွန်းလှန်တဲ့နေရာမှာကျမတို့ရှေးမကားလူတွေလည်းဘယ်လက်နှေးကြလိမ့်မတုံး။ရှေးမကားဘူရိုင်းဆိုတာနေချဲတွေဖိမ့်ဖိမ့်တောင်းအောင်ကြောက်ရပြီးမြမရာဇဝင်မှာစာတင်ခဲ့တဲ့မျိုးချစ်ကြီးပါ။အဖေကဘူရိုင်းကိုကြီးညိုလုံးလို့သူ့မှာရှိတဲ့စီးစိမ်ဥစ္စာတွေပုံအောင်ပြီးတော့ထောက်ပံ့ပေးခဲ့တယ်။ဘူရိုင်းကလည်းနေချဲတွေကြောက်တူးတော်အောင်လို့စွမ်းဆောင်ပြနိုင်ခဲ့တာ哦။နောက်ဆုံးမှာတော့နေချဲအစိုးရကအင်္ဂလိပ်ကစစ်ပလိတ်တွေကိုခေါ်ပြီးဘိုးရိုင်းတို့အဖွဲ့ကိုနှိမ်နင်းခဲ့တယ်။အင်အားချင်းမရှင်သာလို့ဘိုးရိုင်းတို့အဖွဲ့ကြာဆုံးခဲ့ရပါတယ်။ဘိုးရိုင်းကြာဆုံးသွားပြီမဲ့ဘိုးရိုင်းရဲ့လက်အောက်ငယ်သားတွေရှေးမကားမှာကြံနေသေးပါ။အဖေကလည်းမျိုးချစ်စိတ်ဓာတ်ထက်သန်သူပြီးပြီးဘိုးရိုင်းရဲ့တပည့်တွေကိုလည်းကူညီထောက်ပံ့စေပါ။အဖေကကျမနဲ့သူ့ရဲ့မွေးစားသားကိုဝနာကိုတိုင်းပြည်နယ်လူမျိုးကိုချစ်ဖို့အတွက်အမြဲတမ်းဆုံးမခဲ့တယ်။ကိုဝနာကတော့ကျမတို့ရဲ့အိမ်မှာ
ရက်စွေရက်မျိုးအနေနဲ့လာရောက်ပြီးတော့နေထိုင်တဲ့အတော်ကြီးရဲ့သားပါ အတော်ကြီးဆုံးတဲ့အခါမှာအဖေကကိုဝနာကိုမွေးစားခဲ့တယ်ကိုဝနာကကျမကိုလည်းတိတ်ချက်တယ်ငယ်စဉ်ကတည်းကကျမရဲ့အနုံတာကိုခံတယ်ကျမအတွက်ဆိုရင်မနှက်အစောကြီးထပြီးတော့ရွာထိပ်ကခရီးပင်မှာခရီးပန်းလေးတွေကောက်ပေးတယ်ကျမရေချိုးပြီးတော့တနခါလိမ့်မို့အတွက်တောင်ကြောက်ပြင်မှာသွေးပေးတယ်ကိုဝနာကတိတ်ပြီးတော့ခင်မင်မို့ကောက်ပါတယ်တခါတော့ကျမထိုးမုတ်စားခြင်းတယ်လို့ပူစားတော့သူကိုယ်တိုင်သင်္ဘောစိတ်ကိုသွားပြီးထိုးမုတ်ကိုမှားပေးတယ်ကန်ဆိုးကျင်တော့ကျမအတွက်ထိုးမုတ်ကိုလူကြုံပါလိုက်တဲ့သူဟာကိုဝနာကိုလှမ်းပေးမှထိုးမုတ်ဘူးကအေယာဝတီမြစ်ထဲကိုကျတယ်ကိုဝနာကလည်းကျမစားခြင်းတဲ့ထိုးမုတ်ဘူးလေးမြစ်ထဲကိုကျလို့ရေထဲကိုတောင်ဆင်းပြီးတော့ဆဲတယ်ကံကောင်းလို့သူ့အသက်အန္တရာယ်မဖြစ်ပဲထိုးမုတ်ဘူးကိုဆန်နိုင်ခဲ့ပေမဲ့ထိုးမုတ်တွေကတော့ရေထဲကိုကျသွားလို့အရသာမရှိတော့ပါဘူးဒါပေမဲ့ကျမကထိုးမုတ်ကိုမစားလိုက်ရပေမဲ့လည်းကိုဝနာရဲ့မြေတားကိုမြင်ခွင့်ရလိုက်တယ်ကိုဝနာကိုလည်းကျမသိပ်ပြီးတော့ချစ်ခဲ့ပါတယ်ကိုဝနာဟာဗဘူးပညာကောင်းကောင်းတတ်တယ်ကိုဝနာထုလုပ်တဲ့ဗဘူးရုပ်ကလေးတွေကိုလည်းကျမချစ်တယ်တနေ့တော့ကျမရဲ့အဖေကကျမ်းမာရေးအကောင်ကြီးကနေမမျှော်လင့်မဲနဲ့ရေချိုးမှပြီးတော့ဆုံးပါသွားခဲ့ရတယ်အဖေမရှိရဲ့နောက်ပိုင်းမှာကျမဘွားရဲ့အားကိုးရာကိုဝနာပါပဲကိုဝနာကကျမကိုကာကွယ်စောက်ရှောက်ပေးခဲ့တယ်ကိုဝနာကကျမရဲ့ဘွားကိုကြံ့ကြံ့ခံပြီးတော့ကာကွယ်ပေးခဲ့တဲ့ကြောက်ဆောင်ကြီးပါအဖေဆုံးပါသွားပြီးရဲ့နောက်ပိုင်းမှာတော့အန္တရာယ်များမှန်းသိပေမဲ့လည်းတော်လန်ရေးတပ်သားတွေကိုကူညီနေသေးပါပဲတော်လန်ရေးအဖွဲ့ရဲ့ခေါင်းဆောင်တယောက်ကတော့ကိုဒုက္ခဆိုတဲ့လူပါကိုဒုက္ခမျိုးချစ်စိတ်တတ်ရှိတဲ့လူတစ်ယောက်ပါကျမကကိုဒုက္ခရဲ့တပ်သားတွေကိုဆန်စီနဲ့ရိတ်ခါတွေကိုတိတ်တဆိတ်ထောက်ပံ့ပေးခဲ့တယ်တနေ့မှာတော့ကိုဒုက္ခရဲ့တပည့်တစ္ဆာဖောက်တယောက်ကြောင့်ကျမတို့ကဒေါ်လာရင်းသမားတွေကိုကူညီပေးနေတဲ့အကြောင်းနယ်ချက်တွေကတီးသွားကြတယ်။ဒါကြောင့်ကျမနဲ့ကိုဝနာတို့လည်းရွာမှာမနေဝဲမဲနဲ့ရွှေဘူဘတ်ကိုထွက်ပြေးတင်းဆောင်ခဲ့ရတယ်။ရွှေဘူဘတ်ရွာလေးတစ်ယောက်ရောက်တဲ့အခါမှာဆရာမရှိတဲ့စာသင်ကျောင်းလေးကိုတွေ့ရတယ်။ဆရာမဲ့လို့စာမသင်ရတဲ့ကလေးတွေကိုခယူနာတတ်တာနဲ့ကျမနဲ့ကိုဝနာတို့လည်းဒီကျောင်းလေးမှာဆရာနဲ့ဆရာမလို့ပို့ဆုံးဖြတ်လိုက်ပါတယ်။ကျမတို့ကလည်းတရွာလုံးဝဝမ်းသာလိုက်လဲစွာနဲ့ကြိုဆိုကြတယ်။နေ့လယ်စာစားချိန်ဆိုရင်တရွာလုံးဝပို့ပေးတဲ့ထမင်းဟင်းတွေကလည်းစားလို့မကုန်အောင်ပေါ့များပါတယ်။ခလေးတွေကလည်းကျမတို့ကိုသိပ်ပြီးတော့ချစ်တယ်။ကိုဝနာကလည်းအားလက်တဲ့အချိန်တွေမှာဗဘူးရုပ်လေးတွေထုလုပ်နေခဲ့တယ်။ကျမတို့ရဲ့ဘွားလေးကလည်းအလုံးမဲ့အေးချမ်းခဲ့ပါတယ်။ဒါပေမဲ့ကျမတို့ရဲ့ตายရတဲ့ဘွားလေးပြတ်သုံးတဲ့အချိန်ဟာမကြာမီမှာပဲရောက်လာခဲ့တယ်။အဲဒီနေ့ကတော့တဏီကုံမိုးတွေရွာနေတဲ့အချိန်မှာကျမရဲ့အတန်းသားကလေးတွေကိုမိသားစုဆိုတဲ့စာစီစာကုန်းလေးရေးခိုင်းနေတဲ့အချိန်မှာကျမရဲ့အတန်းဝါကိုအဝေအစားဘူတီဘတ်တီနဲ့တော်လန်ရေးသမားကိုဒုက္ခရောက်လာတယ်။သူ့ကိုမြင်လိုက်တာနဲ့ပဲကျမတို့ရဲ့ပျော်ရွှင်စရာအချိန်လေးတွေကုန်ဆုံးပြီဆိုတာကိုသိလိုက်ရတယ်။ကိုဒုက္ခနဲ့အတူသူ့ရဲ့တော်လန်ရေးသမား၃ယောက်လည်းရွာပြင်မှာပါလာတယ်။သူတို့၄ယောက်နယ်ချဲတက်ရဲ့လက်ကနေထွက်ပြေးလွတ်မြောက်လာတယ်လို့သိရတယ်။စာတင်ကျောင်းရဲ့အနောက်ဘက်ကပျက်စီးအဟောင်းအဆွေသိမ်းဆီးတဲ့စတိုကန်မှာသူတို့ဝတ်ထားပြီးတော့အစာရည်စားလဲဝါလင်အောင်ကျုံ့မွေးခဲ့ရတယ်။တော်လန်ဟေးသမား၄ယောက်ကကျမရဲ့ကြောင်မှာတပတ်လောက်ပုန်းခိုနေပြီးတဲ့နောက်ပဝင်းကျင်အခြေအနေကိုအကဲခတ်ဖို့ကိုဝနာကိုအဖို့ခေါ်ပြီးတော့ထွက်သွားကြပါတယ်။ဒီအချိန်မှာတော်လန်ဟေးသမားကိုမြာသန်းဆိုတဲ့လူကတော့နေမကောင်းဘူးဆိုပြီးတော့စတိုခန်းထဲမှာပဲပုံအောင်ပြီးတော့နေခဲ့တယ်။ကိုဝနာတို့ထွက်သွားပြီးတော့၂ရက်ကြာမှာကျမကထုံးစံအတိုင်းကျမရဲ့မှတ်တမ်းကိုညှက်တဲ့အထိရေးနေခဲ့ပါတယ်။ကျမရဲ့မှတ်တမ်းဆုံးတော့စာအုပ်ကိုပိတ်ပြီးတော့အိတ်ဖို့အတွက်ကြံရွယ်တဲ့အချိန်မှာကျမရဲ့အခန်းထဲကိုလူတစ်ယောက်ဝင်လာပြီးကျမကိုမတရားကျင့်မှုအတွက်ကြိုးစားတယ်။ကျမလည်းခွန်အားရှိသလောက်ရုန်းကန်ပြီးမိအလင်းရောင်နဲ့လူယုံမာကိုကြည့်တော့နေမကောင်းခြင်းအောင်ဆောင်တဲ့ကိုမြတ်တန်းဖြစ်နေတယ်။ကျမကလည်းတနာယူလက်ကနေရုန်းကန်ရင်းနဲ့ရေတိမ်နေပြီးတော့သေးမဲ့အဆုံးမှာအနီးမှာရှိတဲ့ဗဘူးရုပ်လေးနဲ့တနာယူရဲ့ခေါင်းကိုရိုက်ခွဲလိုက်တယ်။တနာယူကမူးမိုက်ပြီးတော့လဲကျသွားတော့မှနိုင်ရံမှာချိတ်ထားတဲ့ငှက်ကြီးတောင်သားကိုဖြုတ်ရွယ်လိုက်တော့လူယုံမာလည်းကျမရဲ့ရှေ့ကနေထွက်ပြေးသွားခဲ့တယ်။ဒီတော့မှတော်လန်ရင်းသမားတွေကိုတစ္ဆာဖောက်နေတဲ့သူဟာကိုမြာတန်းဆိုတာကိုရိပ်မိလိုက်တယ်။တော်လန်ရင်းသမားကိုဒုက္ခပြန်ရောက်လာတော့ထွက်ပြေးသွားတဲ့တနာယူမြာတန်းရဲ့အကြောင်းကိုကျမကပြောပြခဲ့တယ်။ကိုဒုက္ခဒေါသတကြီးတောက်ခေါက်ပြီးတော့ဒီကောင်ကျွန်တော်ရဲ့လက်နဲ့မတက်လိုက်ရတာနားရယ်ဗျာ။သူထွက်ပြေးပြီဆိုရင်တော့ကျုပ်တို့အတွက်အန္တရာယ်ရှိနေပြီ။ဒီရွာကနေအမြန်ဆုံးပြေးမှဖြစ်မယ်လို့ပြောပါတယ်။ဒါပေမဲ့ကျမတို့အများကြီးနောက်ကျသွားပါတယ်။ရွာဟုတ်ပလိတ်အင်စပက်တော်မောင်ကြီးခေါင်းဆောင်နဲ့နေချက်ပလိတ်တွေကခြေရာကောက်မိသွားပြီးတော့ပလိတ်အင်စပက်တော်မောင်ကြီးကိုကူညီတဲ့သူကအသားထဲကလောက်ထွက်တဲ့တစ္ဆာဖောက်ဘိုးထင်းဆိုတဲ့လူနဲ့တနာယူမြတ်တန်းတို့ဖြစ်နေတယ်။တစ္ဆာဖောက်ဘိုးထင်းနဲ့တနာယူမြတ်တန်းတို့ကိုကျမရဲ့လက်နဲ့ကိုယ်တိုင်တတ်ခွင့်ရရင်တတ်ချင်ပါတယ်။ကျမတို့လူစုသူတို့ရဲ့လက်ကနေလွတ်အောင်လို့ဘယ်လိုများရုန်းကန်ကြရမှာလဲ။
ကျမတို့အားလုံးနေကျအစိုးရထောင်ထဲမှာတသက်လုံးနေကြရတော့မလားစားတဲ့နေရာမှာပလဲမေးဆိုတဲ့မိန်းကလေးရဲ့မှတ်တမ်းလေးရုတ်တရက်ပြီးဆုံးသွားပါတယ်ကျွန်တော်လည်းပလဲမေးရဲ့မှတ်တမ်းဆုံးမှာရုတ်တရက်ငင်းငိုင်သွားပြီးတော့လွန်ခဲ့တဲ့အနှစ်20ကျော်ကာလကိုပြန်လည်မြင်အောင်လာမိပါတယ်ထိုစဉ်တုန်းကအရှင်နှစ်ပါးပါတော်မူပြီးတဲ့နောက်မှာမြမပြီအနှက်မျိုးချက်တော်လိုင်းသမားများနေချက်အင်္ဂလိပ်ကိုတော်လှန်တိုက်ခိုက်ခဲ့ကြပါတယ်နေချက်အစိုးရကလည်းမျိုးချက်တော်လိုင်းသမားများရဲ့ရဲရဲတောက်တတ္တိကိုထိတ်လန့်တုံ့လှုပ်ခဲ့ရပါတယ်ရှိတ်မကားနယ်မှာဗိုလ်ရိုင်းဆိုရင်တော့မြမတနိုင်ငံလုံးဖိဖိတောင်းအောင်ကြော်ကြားခဲ့ပြီးယခုပလဲမေးဆိုတဲ့မိန်းကလေးကရှိတ်မကားနယ်မှာရဲရဲတောက်တော်လိုင်းသမားတအူးဖြစ်ခဲ့ပါတယ်သူမရဲ့ဘဝအဆုံးသတ်ကတော့ဘလိုမျိုးပြီးဆုံးခဲ့ရလဲမသိပါဘူးကျွန်တော်လည်းဖတ်ပြီးတဲ့အခါမှာစာအုပ်တအုပ်ကိုဖတ်ရှုနေတဲ့ဂျမနာမင်းထင်ပတ်ကိုလှည့်ပြီးစိတ်ဝင်စားဖို့တော့ကောင်းနေဂျမနာကြီးပလဲမေးဆိုတဲ့မိန်းကလေးဘာများဆက်ဖြစ်တယ်လဲဆိုတာကိုကြုတ်သိကျင်တယ်လို့ပြောတဲ့အခါဂျမနာမင်းထင်ကကောင်းကြည့်ပြီးကျုပ်လည်းပဲဒါကိုသိကျင်တာဗျကျုပ်တို့တေသူဥပိုးထင်ရဲ့အိမ်ရနေရတဲ့ဓာတ်ပုံအရဓာတ်ပုံထဲမှာမောင်ပိုးထင်မောင်မြာတန်းမောင်တုခလို့ရေးသားထားတာကိုတွေ့ရတယ်ပလဲမေးဆိုတဲ့မိန်းကလေးရေးတဲ့မှတ်တမ်းထဲမှာသူတို့သုံးယောက်တို့ပါဝင်နေအောင်တွေ့ရတယ်ကိုတုခဆိုတဲ့လူကတော်လိုင်းရေးသမားခေါင်းဆောင်တယောက်ကိုမြာတန်းဆိုတဲ့လူကတော့နေကျက်အလိုတော်ကြီးတယောက်ကျုပ်တို့ကိုဘိုးထင်ရဲ့အင်္ဂါဓာတ်ပုံလေးကိုသဲလွန်စာကောက်ပြီးရှေးမကမြို့ကိုလိုက်သွားတဲ့အခါမှာကိုဘိုးထင်ကလည်းရန်ကုန်ဘောက်ထော်မှာအသက်ခံလိုက်ရပြီတော်လိုင်းရေးသမားကိုတုခကလည်း1886ခုနှစ်လောက်ကလေးကတိုက်ပွဲမှာကြာဆုံးသွားခဲ့တယ်တယောက်ထဲကျန်နေရတဲ့မောင်မြာတန်းဆိုတဲ့သူကလည်းလွန်ခဲ့တဲ့နှစ်ကပဲကွယ်လွန်သွားခဲ့တယ်သူတို့သုံးယောက်စလုံးကွယ်လွန်သွားခဲ့ပြီဆိုတော့လူသက်မှုနဲ့ပတ်သက်တဲ့သဲလွန်စာခွင်းဆက်ပြတ်တယ်လို့ဖြစ်နေတယ်လို့ပြောလိုက်ရ။ဒါဆိုရင်ဘလို့များဆက်ပြီးတော့လိုက်ကြမလဲဂျမနာလို့ပြန်လည်မေးမြန်းလိုက်ပါရ။ကျုပ်တို့ပထမတော့ကတေသူကိုဘိုးထင်ရဲ့အိမ်ကနေဓာတ်ပုံလေးကိုကြည့်ပြီးခွင်းဆက်တွေကိုလိုက်ခဲ့တယ်မလား။အခုတော့ပလဲမေးဆိုတဲ့မိန်းကလေးရဲ့မှတ်တမ်းစာအုပ်ထဲကပုံကိုယ်တွေကိုလိုက်ကြည့်ခြင်းနဲ့လမ်းဆောင်ရင်တော့အဖြေတစ်ခုကိုတွေ့ရမှာသေချာပါတယ်လို့ပြောပြီးဂျမနာမင်းထင်လဲစိတ်ဝင်စားတဲ့ဟန်ဖြစ်နေပါရ။ဒါဆိုရင်ဘသူရဲ့နောက်ကိုအရင်ဆုံးလိုက်မလဲဂျမနာလို့မေးတဲ့အခါမှာဂျမနာမင်းထင်ကဖလက်စာစာအုပ်ကိုဖိနှားချပြီမှတ်တမ်းရဲ့နောက်ဆုံးမှာပါဝင်တဲ့ပလိတ်အင်စပက်တော်မောင်ကြီးဆိုတဲ့ပုဂ္ဂိုလ်ကိုအရင်ဆုံးလိုက်ပြီးတော့ကြည့်ချင်တယ်ပလိတ်ဘက်ကဆိုရင်တော့မှတ်တမ်းတင်ထားတာတွေပါရှိသေးဗျကျုပ်တို့ဒီနေ့ပဲပလိတ်ရုံးမှတ်တမ်းမှာသွားကြည့်ကြမယ်လို့ပြောပါတယ်ဒီနောက်တော့ကျွန်ုပ်နဲ့ဂျမနာမင်းထင်တို့ပလိတ်ရုံးကြီးကိုသွားကဂျမနာမင်းထင်ရဲ့မိတ်ဆွေတယောက်အကူကြီးနဲ့ပလိတ်အင်စပက်တော်မောင်ကြီးရဲ့အကြောင်းစုံစမ်းပါတယ်ဒီခါရှေးမကဘက်မှာတာဝန်ယူခဲ့မှုတဲ့ပလိတ်အင်စပက်တော်မောင်ကြီးက1886ခုနှစ်မြန်မာပဲပလိတ်ဌာနမှာအနားယူသွားပြီဖြစ်ကြောင်းသိရပါတယ်။ဒါအပြင်ပလိတ်အင်စပက်တော်မောင်ကြီးကပဲခူးမြို့မှာဆဲလိတ်ခုံကြီးတစ်ခုတည်ထောင်ထားကြောင်းလည်းသိရပါတယ်။ဂျမနာမင်းထင်လဲပလိတ်ရုံးမှာအပြန်လမ်းမှာကျုပ်တို့ပဲခူးကိုသွားရမယ်ဗျို့ပဲခူးမှာမောင်ကြီးရဲ့ဆဲလိတ်ခုံရှိတယ်လို့ပြောလိုက်ရကျွန်တော်ကဒီမောင်ကြီးဆိုတဲ့လူကဘာကြောင့်ပလိတ်ဌာနကနေထွက်သွားရတာလဲလို့မေးမြန်းလိုက်ပါတယ်။ဂျမနာမင်းထင်လဲခေါင်းငိတ်ပြီးပလိတ်အင်စပက်တော်မောင်ကြီးပလိတ်ဌာနကနေထွက်သွားရတာအကြောင်းရှိမယ်ဗျ1886ခုနှစ်ပတ်ဝန်းကျင်လောက်ကဆိုတော့ရှေးမကမှာတာဝန်ထမ်းဆောင်ပြီးတဲ့နောက်ပိုင်းပလိတ်ဌာနကနေထွက်တာပဲလို့ပြောတယ်ဒီနောက်မှာတော့ကျွန်တော်နဲ့ဂျမနာမင်းထင်တို့လည်းဘကိုးမြို့သို့ဩစတင်ကားလေးနဲ့ဆက်လက်ထွက်ခွာခဲ့ပါတယ်ဘကိုးမြို့ကိုရောက်တဲ့အခါမှာဥမောင်ကြီးရဲ့ဆက်လက်ခုံကစိန်တစိတ်ဆက်လက်ခုံဖြစ်ကြောင်းသိရပါတယ်ကျွန်တော်တို့ဩစတင်ကားလေးစိန်တစိတ်ဆက်လက်ခုံရှိကိုရောက်တဲ့အခါမှာအင်းရှိမန်တက်တစ်ခုတွေ့ရပါတယ်ဂျမနာမင်းထင်ကမန်တက်ကိုကြီးကမျက်မှောင်ကျုံပြီးကျုပ်တို့လာတာနောက်ကျသွားပြီထင်တယ်လို့ပြောပါတယ်မန်တက်ရဲ့အဝင်ဝမှာတော့ကျောက်တင်မုံကြီးတခြားကိုထောင်းထားပြီးကျောက်တင်မုံမှာဦးမောင်ကြီးအသက်60လို့ရေးသားထားပါတယ်ကျုပ်တို့မန်တက်ထဲကိုဝင်မယ်ပြို့ဦးမောင်ကြီးရဲ့မိတ်ဆွေတွေအနေနဲ့ပဲမေးမြန်းကြည့်ရအောင်လို့ပြောပါတယ်မန်တက်ထဲကိုဝင်ရောက်ပြီးတော့ထိုင်ကြတဲ့အခါမှာအမျိုးသမီးကြီးတစ်ယောက်ကလာရောက်အိတ်ခံပြီးလာကြပါဦးမောင်ကြီးရဲ့မိတ်ဆွေတွေနဲ့တူတယ်လို့ပြောလိုက်ရဂျမနာမင်းထင်ကအလိုက်တဲ့ခေါင်းကြိတ်ကဟုတ်ပါတယ်ဒါနဲ့ဦးမောင်ကြီးကဘလို့များဖြစ်သွားရတာလဲလို့မေးတော့အမျိုးသမီးကြီးရဲ့မျက်ဝန်းမှာမျက်ရည်များစိုးရွှဲလာပြီဦးမောင်ကြီးကမနဲ့အစောထကလမ်းလျှောက်လေးရှိတယ်ဒီလိုမျိုးလမ်းလျှောက်တာကလည်းအနှစ်20ကျော်ပြီဒါပေမဲ့လွန်ခဲ့တဲ့ရက်ကတော့မြို့ပြင်ကိုလမ်းလျှောက်ထွက်ရင်ကားတိုက်ခံရတာပါပဲကားတိုက်ပြီးတော့ထွက်ပြေးသွားလို့ဘသူတိုင်မန်းတော့မသိရပါဘူးကားတိုက်တဲ့နေရာနဲ့ခလန်းလန်းမှာရှိတဲ့အကျော်ဆန်ရတော့ကားကဦးမောင်ကြီးကိုလမ်းဘေးဆင်းပြီးတော့တမင်တိုက်တက်သွားတယ်လို့ပြောတယ်။ဒါပေမဲ့ဦးမောင်ကြီးစီမှာရန်သူမရှိတဲ့အတွက်သူတို့ရဲ့စကားကိုဘလို့များယုံရမှန်းမသိပါဘူးလို့ပြောတယ်။
ကျမရာမင်းထင်လဲဥမောင်ကြီးအတွက်အလုံးမဲဆဲမကောင်းချောင်ပြောဆိုပြီးတော့အမျိုးသမီးကြီးနဲ့ခဏမြကြာအောင်နှစ်သိန်းစကားပြောဆိုပြီးတော့ပြန်လာခဲ့ပါတယ်။ရှန်ကုန်မြို့ကိုပြန်လာမှာကျမရာမင်းထင်ကကားအောင်မောင်းနေရင်နဲ့ဥမောင်ကြီးတေးတာတိုက်ဆိုင်မှုတော့မဟုတ်ဘူးဗျလူတက်သမားရန်ညိုးရန်စားကြောင်းနဲ့ကိုဘိုးထင်တဲ့ဥမောင်ကြီးကိုလိုက်ပြီးတော့ရှင်းနေရပဲလို့ပြောပါတယ်။ ဒါဆိုရင်လူတက်မှုတွေကထပ်ပြီးတော့ဖြေဟုံးမှလားကျမလား။ဒါတို့ကျုပ်လည်းပဲအတက်မပြောနိုင်ဘူးဗျ။ကျုပ်တို့အတွက်တင်းလို့စားလိုက်ရမယ်သူကတဖြည်းဖြည်းတော့နဲလာပြီ။ဒီတစ်ချိန်မှာတော့ကိုဝနာဆိုတဲ့သူနောက်ကိုကျုပ်တို့လိုက်ရမယ်။ကျမလား။ကိုဝနာဆိုတဲ့လူရဲ့နောက်ကိုဘယ်လိုများလိုက်ရမှာလဲ။မြန်မာပြည်မှာကိုဝနာဆိုတဲ့လူတွေအများကြီးရှိနိုင်တယ်လို့မေးတဲ့အခါမှာကျမရာမင်းထင်ကရှေးမကတော
င်းလေးကိုမချမီမနေချဲပလိုက်တွေရောက်ရှိလာတော့မယ်။သူတို့လူစုနေချဲလက်ကနေလွတ်အောင်ဘလို့များရုံးကြမလဲလို့ရေးထားတယ်။ဒါကြောင့်ကိုဝနာတိုက်ပွဲမှာကြာကျင်ကြမယ်။ဒါမှမဟုတ်ထောင်ကြရင်လည်းကြာနိုင်တယ်။ကျုပ်ရဲ့မိတ်ဆွေထောင်မူကြီးတယောက်ရဲ့အကူအညီနဲ့ရှာဖွေရမှာပဲလို့ပြောပါရယ်။ရန်ကုန်မြို့ပြန်ရောက်တဲ့အခါမှာတော့ဂျမရာမိထင်ကသူ့ရဲ့မိတ်ဆွေထောင်မူကြီးရှိရောက်တွားရောက်တွေ့ဆုံပါရယ်။ပြီးရနောက်မှာအိမ်ုံပြန်လည်ရောက်ရှိလာပြီ။နှစ်ရက်သုံးရက်လောက်တော့စောင့်ရမယ်ဗျ။ကျုပ်ရဲ့မိတ်ဆွေကြီးကအစွမ်းကုန်စူးစမ်းပြီးတော့ကူညီပေးမယ်လို့ပြောခဲ့ကြအောင်ဂျမနာမင်းထင်ကပြန်လည်ပြောပြပါရီလူသက်သမားများနဲ့ပတ်သက်ပြီးတော့သူရိယတန်တော်စင်မြမအလင်းစတဲ့သတင်းစာကြီးများကရှုထောင့်အဆုံးဆုံးမှရေးသားကြပါရီရန်ကုန်မြို့မှာရှိတဲ့သတင်းစာဖတ်ပုရိသများလည်းဘောက်တော်ချာမှာရှိတဲ့လူသက်မှုနဲ့ပတ်သက်ပြီးအများစွာစိတ်ဝင်စားနေကြအောင်တွေ့ရပါရီဘောက်တော်ချာမှာရှိတဲ့လူသက်မှုနဲ့ပတ်သက်ပြီးသတင်းစာများကလည်းရောင်းကောင်းနေကြစေဖြစ်ပါရီဈေးကားဂိတ်ဘူတာယုံများမှာတဲ့ရင်စာလက်ပွေရောင်းသမားများကဘောက်ထော်ချန်လူတက်မှုကြီးဖြစ်နေပြီလို့အော်ဟစ်ပြီးတော့ရောင်းချနေကြပါရီကျမရာမင်းထင်လည်းနှစ်ရက်မြောက်တဲ့နေ့ကိုရောက်တဲ့အခါမှာသူ့ရဲ့မိတ်ဆွေထောင်မူကြီးထံအောင်တွားရောက်တွေ့ဆုံပြီးပြန်လည်ရောက်ရှိလာပြီးရနောက်ကျုပ်တို့အတွက်သဲလုံစာတစားတော့ကြံသေးတယ်ဗျကိုဝနာမသေးသေးဘူးထောင်ထပ်အနှစ်20ကျပြီးတော့လွန်ခဲ့တဲ့လကပဲလွတ်မြောက်လာခဲ့တယ်လို့ပြောလိုက်ရကျွန်တော်လည်းစရတက်ကြွစွာနဲ့ကျမရာမင်းထင်ကိုကြည့်ပြီးကိုဝနာအသက်ရှင်နေသေးတယ်ဆိုရင်တော့ပလဲမေးဆိုတဲ့မိမအကြောင်းပြောနိုင်မှာပဲပလဲမေရဲ့မှတ်တမ်းဖတ်ပြီးကလေးကသူတို့ဇုံတွဲကိုစိတ်ဝင်စားနေရဗျသူတို့နှစ်ယောက်ကြည့်ရတာတယောက်ကိုတယောက်တိတ်ချက်ပုံရတယ်ဒါနဲ့ကိုဝနာကိုကျုပ်တို့ဘက်မှရှာကြမလဲလို့မေးတဲ့အခါမှာဂျမနာမင်းထင်ကဆရာတကြွရတဲ့ဟန်နဲ့ကျုပ်ရဲ့မိတ်ဆွေထောင်မူကြီးနဲ့ကိုဝနာတို့ကထောင်ထဲမှာခင်မင်ရင်းနှီးခဲ့တယ်ဗျကိုဝနာထောင်အားနေထွက်ခါနီးချိန်မှာကျုပ်ရဲ့မိတ်ဆွေထောင်မူကြီးရှိနေတယ်ကိုဝနာထောင်အားလုပြီးရင်သွားစရာမရှိလို့မင်္ဂလာတုံဘက်ဘုံကြီးကြောင့်မှာကပိယလုပ်ပြီးတော့နေမယ်လို့သိရတယ်။ကျုပ်တို့မနဲ့ဖြတ်မှာကိုဝနာရှိတဲ့ဘုံကြီးကြောင့်တွားကြည့်ကြမယ်လို့ပြောပါရယ်။ဒီနောက်မှာတော့ဂျမနာမင်းထင်လဲဌာနအုပ်ဦးကျော်ထန်းတို့အမှုရဲ့အခြေအနေကိုပြောဆိုဖို့အတွက်ထောက်ခွာသွားခဲ့ပါရယ်။နောက်တနေ့ကိုရောက်တဲ့အခါမှာကျွန်တော်နဲ့ဂျမနာမင်းထင်လဲမင်္ဂလာတုံဘက်ကိုသွားခဲ့ပါရယ်။ထောင်မူကြီးထံမှာရရှိခဲ့တဲ့လိပ်စာအတိုင်းဘုံကြီးကြောင့်တွားရောက်ရှာဖွေပါရယ်။ရှာဖွေတွေ့ရှိတဲ့အခါမှာလူနေအင်ဂျင်များနဲ့ဝေးကွာနေပြီးတိတ်ရိတ်ဝါရိတ်များနဲ့အလုံးမဲ့အေးများတဲ့ကြောင်းလေးဖြစ်ကြောင်းတွေ့ရပါတယ်။ဂျမနာမင်းထင်လဲကြောင်းဝင်းထဲဝင်ပြီးတော့ဆရာတော်ဝတ်ပြုပြီးတဲ့အခါမှာတပ်ပိယကိုဝနာနဲ့တွေ့လို့ကြောင်းပြောပါတယ်။ဆရာတော်ကလည်းကြောင်းရဲ့အနောက်ဘက်မှာရှိတဲ့အင်ငယ်လေးတို့လမ်းညွန်ပြသခဲ့ပါတယ်။ကျွန်တော်နဲ့ဂျမနာမင်းထင်တို့တိတ်ရိတ်ဝါရိတ်များနဲ့အေးများနေတဲ့ကြောင်းရဲ့အနောက်ဘက်ကိုရောက်တဲ့အခါမှာရေနံကြီးများဝနေတဲ့အင်ငယ်လေးတစ်လုံးတွေ့ရပါတယ်။အင်ငယ်လေးရဲ့တကားကိုလည်းစေုံသာစေးထားတာကြောင့်ဂျမနာမင်းထင်ကတကားဝမှရပ်ပြီးကိုဝနာရှိပါသလားခမညာကိုဝနာလို့အတန်ပြုတ်လိုက်တော့အိမ်ငယ်ကလေးအတွင်းရနေပြီးတကားကိုစေးထားပါတယ်ဗျာဝင်ခဲ့ပါလို့ပြောတယ်ကျွန်တော်တို့ဝင်သွားတဲ့အခါမှာကြောခိုင်းပြီးတော့ထိုင်နေတဲ့အသက်50ဝန်းကျင်လူတစ်ယောက်ကိုတွေ့ရပါတယ်အဲဒီလူကကျွန်တော်တို့ဘက်ကိုလှဲမကြည့်ပဲဗဘူးရုပ်ကလေးတစ်ယောက်ကိုစိတ်ဝင်တစားထုလုပ်နေပါတယ်ဂျမနာမင်းထင်ကသူ့ရဲ့အနာကိုရှောင်လန်းသွားပြီးတော့ကိုဝနာကဘာတွေများထုလုပ်နေရလဲလို့မေးတဲ့အခါမှာကိုဝနာကကျုပ်ရဲ့ဘဝမှာဗဘူးထုစရာအယုတ်တယုတ်ပဲရှိတယ်လို့ဖြေပါတယ်ပလဲမေရဲ့ပုံထုနေရလားလို့မေးလိုက်ရာကိုဝနာလည်းစက်ခနဲတုံလှုပ်သွားပြီပလဲမေရဲ့အကြောင်းကိုဘလို့များသိနေရလဲခမရတို့ကစုံထောက်တွေမဟုတ်လားလို့မေးပါတယ်ဒီအခါချမနာမင်းထင်ကကိုဝနာရဲ့အမေကိုမဖြေပဲတပ်ပြင်းုံချပြီခမရဘာဖြစ်လို့နှစ်တွေအများကြီးထောင်ချရတာလဲလို့မေးလိုက်ပါတယ်အတိတ်ကိုလာမမေးနဲ့ဗျာကျုပ်ဘာမှမဖြေချင်ဘူးအတိတ်ကိုမမေးရဘူးဆိုရင်လေ
Biasa bayang mimi. Kami aku boleh naik kumang jiu tak kah dala. Cepat dulu mentabu. Padu tak deh surau leh mentiu. Pelai mimi ni oh, mentui cium lah. Pelai mimi si dia ni awal tiin biawa. Tu bermani leh surau leh cium mentiu. Tiin leh biawa mabu. Macam ni lalu thau ni lalu tejen telai balu biawa leka. Cuma ramai tengah. Cukup tu mewah macam mana biasa. Cukup pelik tanah ni dah yang membaca bau. Alu song tahu dia apa? Kawan alu ada agunji sih yang biasa alu mila ya. Kawan ale, papu yau keliru lepas sesi biar nak. Pelai meja papu yau liru cede. Dah cang cewa buat ma. Aam mimi pandi dah nak solo. Papu yau liru bersih de. Cukup senyang aja. Cewa buat ma. Anaga mualin cede bapa masih. Cuma pasai nak solo. Pusing ni mesti ada yang bersih de. Cewa pergi solo. Lepas senji a cukup, tayen lumiu muisa kere. Lepas senji a demi pelai meyaro, cukup tibi dua cenari. Cewa buat cakap lo, tu dua berjeni mian nanti. Pelai mey dua soino, cewa ada orang bayu mari. Pelai mey sesen yang lo, cukup heroma lo mampu. Di tap bobiyo, biasa asa kami si dua bulu biaga. Kawanale ceno dogo, biasi ni ne nelo lay bare. Di kah cemana metinga, kawanau jibi. Tasyoin leh kami asal cahang dah dulu ni ba, tuh web biasa ni. Siang awal ni baku ma, luda mulu pi ni ni. Luda mulu ma, tisu ni luri ale, pelai mili ni pada day luri aje. Dah cang cedua, kawan asih ma labi dor songsan apa? Kay, cedua tuar mesuka, kawan aw cakap mili dor thala kecap hari. Kawan ale, thula sa baku yo kau kaya, tuh weng he mau biro jani ye kecap hari. Biar ni ma, cemana meeting a? Cepat ini ni lezau, lekupah, thamai saya mahu saja mahu. Tolak yang ada masanya raja bilu suka, lekupah masih le, alu mahu thamai yang kau ni saya mahu tolak bilu sahaja saja hari. Cuma ramai tengah, thamai sahaja yang ada, jadu kunci bi. Kuan ayah sekian saja ku, cuma nak le dulu we. Kami ada tu belum yang lelu milih ya. Cuka ro kuan ayah tadi bilu mending aku ya. Bahasa lo le suro, kuan ayah thawan ini tapi kasa cahaya sabi, luda mulu pikir aku ya. Dah tak saya mula mempunyai mulu beli ya. Cuma ramai tengah kau kaya mari. Cepat tu dia kaya lalu ada lulus sesuai lulus mian dia ubi ya. Tulu mian lari cai mama luda mulu pilih dia atau tu sana. Dia mudah kulo cumi roji lain. Bawa cama ada kaya le. Ubo teh sore luka. Beli inspektor mau jine pambi ro. Nejek lulu ini lude. Kudu kahro sema gama nejek lecane jasang dua le. Kumiat dah sore luka ro. Longer ini kawe sema gama tiri. Kumia dah, tolong ini mah pawing ke bimbelai, pelai mili mah dah yaro, tanah itu yau pilih ni. Dah tapau ni mah pawing ni, tengah jen tau yau yang nak cakap selain melu beli ya, cakap galai kau ni bi. Hobi apa? Tapau ni mah barai tengah jen tau yau lo, di ni lubi mah masih lo. Tolong ini mah kudu kahne kumia dah le dek bi, naja aluroi kubot he ale, bau tau cama ada kena yau melu beli ya, cuman amit he kau ni barai. Mana apa? Cepat, nampak telon zari yati raro. Pelai mei sura mengeli ya madame. Pelai mei ya madame ma. Tui songdua de tengah jin doyang selong bawa ni de. Tuh doyang selong a. Pelai mei ni pada pura ibe. Di ni cepat duduk gaya de kuan a raro. Pelai mei a cek song tu dia be. Kuan a e buah a. Pelai mei tu be pih di ni de. Tapi mei pelai mei raro pihu jang ni le mesti ubi a. Pelai mei dah di ni itu. Tapi tengah si ni mei soi. Tuha ayah yau sembian ni mah belu piao bari. Ibya, kau wana kau ni ale, pelai mi payu jauh ni le surau ti bom yau. Mana ibya, tu kau ni thau ni mah ni nasi lau ni ke yara surau, pawai je ni satu piang ni rapian ni mah belu piao i. Cenoga, cuman kami teh yang pegang ni tu, hembian teh begini ni. Pelai mi ya madai ale, tapi ini sah piang ni ya surau ibya. Tu yang madai abis zong dah soi no. Tiap mujiu kunyi biru selain lemah belu piaga bari. Di luar ni, cenderung jangau piaga dekama, pengjilan tu, tanau ujau cekai yosin nabi, ujau cenderung mienai kama. Si India luar ni tiap muba pawai nijabi, tuhua kawan nasur lelu, pemu lom nijabi lu piaga liya, cemana menteri tak biasa bari. Di luar ni ada mahuda xalom nabi piya, sabli meyau tanau mama sirai, tuhua lucena lom niya belu piaga. Tanau ujau ga. Si India turun itu turun hanya ro, songsan ni awe. Semakat orang ini kalah orang ga,
ကိုဘိုးထင်တဲ့အင်စပက်တော်မောင်ကြီးတို့ဟာကိုဝနားနဲ့ရန်ရိုးရှိခဲ့တယ်ဆိုပဲဗျ။လွန်ခဲ့တဲ့ရက်ကဦးမောင်ကြီးလည်းကားတိုက်ခံရပြီးတော့တေပြီဆိုတော့ကိုဝနားရဲ့လက်ချက်ဆိုတာပူပြီးတော့တေချသွားတယ်လို့ပြောတယ်။အမှုတွေကလည်းကိုဝနားထောင်အားနေလုပြီးတော့တလအကြာမှဖြစ်တာဆိုတော့ CID ကလူတွေလည်းအပြစ်ပြောလို့မရဘူးလို့ဆိုပါတယ်။ကျမနာမင်းထင်ကခေါင်းငိတ်ပြီးအေးဗျာဒါပေမဲ့ပလဲမေးဆိုတဲ့တော်လန်ရေးသမားတွေရဲ့မိတ်ဆွေမိမတယောက်တော့ပျောက်နေတယ်။ကိုဝနားကတော့တော်လန်ရေးထဲမှာပါဝင်မှုနဲ့ထောင်ထပ်အနည်း20ကျသွားခဲ့တယ်။အင်စပက်တော်ဦးမောင်ကြီးဆိုတဲ့ပုဂ္ဂိုလ်ကတော့ရှေးမကတော်လန်ရေးသမားတွေကိုဖြိုခွဲပြီးတော့တနည်းအကြာမှာပင်စင်ယူသွားခဲ့တယ်။နေချက်လက်ကင်ထုတ်လို့ရတာစိတ်ကုံသွားလို့လား။ဒါမှမဟုတ်ပွားပေါက်တစ်ခုတိုးခဲ့လို့လားတော့မသိဘူးလို့ပြောလေရ။ဌာနဦးကျော်ကကျုပ်ကတော့ခေါင်းထဲမှာနည်းနည်းပေါ့သွားတယ်ဗျာ။ဒီအမှုကို CND ကဝန်ကင်လိုက်ပြီဆိုတော့ကျုပ်တို့မှတာဝန်ကင်းသွားတာပေါ့လို့ပြောတယ်။ဒါပေမဲ့ကျမနာမင်းထင်ကတော့အလိုမကျတဲ့ဟန်နဲ့ဘာဖြစ်လို့တာဝန်မဲ့စကားကိုပြောရတာလဲဗျ။ခမည်းရဲ့ဌာနအုပ်ဆိုတဲ့ယာရုကြီးကိုအားနာပါအောင်။အရေးကြီးဆုံးကအမှုမှန်ပေါ်ဖို့ပဲ။ CND ကလူတွေဝန်ကင်ပြီးတော့အပြစ်မရှိတဲ့လူတရားခံဖြစ်မယ်ဆိုရင်လူသားတယောက်ရဲ့အခွင့်အရေးတွေဆုံးရှုံးတယ်လို့ပြောလိုက်ပါတယ်။ဒီခါဌာနအုပ်ဦးကျော်လည်းမျက်နှာငယ်လေးနဲ့ဒါဆိုရင်လည်းတရားခံအစ်စ်ကိုဘလို့များဖမ်းမလဲကြမလားလို့မေးပါတယ်။တဲလွန်စာခွဲဆက်လေးတခုတော့ပျောက်နေတယ်ဗျ။အဲ့ဒါကတော့ပလဲမေးဆိုတဲ့အမျိုးသမီးပဲ။သူ့ကိုသာရှာတွေ့ခဲ့ရင်တော့အမှုမှန်ပေါ်ပေါက်ဖို့အတွက်တဖြည်းဖြည်းနီးစပ်လာပြီလို့ပြောပါတယ်။ဒီနောက်မှာတော့ကျမနာမင်းထင်လဲတနေ့လုံးတခုတည်းငြိမ်သက်စွာထိုင်နေပြီးတော့လေးနက်စွာစဉ်းစားနေပါတယ်။ညနေဆောင်တဲ့အခါမှာကျွန်တော်ကိုခေါ်ပြီးလာဗျာကျုပ်တို့လန်ဒန်ဗစ်ရှင်းကိုသွားရအောင်။လန်ဒန်ဗစ်ရှင်းမှာရွှေမြမှန်ခိုင်းတဲ့ပတ်သက်တဲ့တဲလုံစာကိုကျုပ်စုံစမ်းခိုင်းတာတယ်လို့ပြောပါတယ်။ဒီနောက်တော့ရန်ကုန်မြို့ထဲရှိလန်ဒန်ဗစ်ရှင်းဆိုတဲ့မြမှန်ဆိုင်ကြီးကိုရောက်ရှိလာပါတယ်။လန်ဒန်မြို့မှာတိုက်ရိုက်လာပြီးတော့ဖွင့်တဲ့မြမှန်အယောင်ဆိုင်ကြီးဖြစ်ပြီးဈေးနှုန်းများကြီးမြင့်လွန်တာကြောင့်တော်ယုံတန်ယုံလူများမသွားနိုင်ပါဘူး။ကျမနာမင်းထင်လဲလန်ဒန်ဗစ်ရှင်းကိုရောက်တဲ့အခါမှာမြမှန်ပြခန်းများကိုကျော်ဖြတ်ပြီးအပေါ်ဆုံးခန်းကိုတက်သွားပါတယ်။အပေါ်ဆုံးထက်ရှိမြမှန်ခိုင်းများရှိတဲ့အခန်းတစ်ခန်းမှာကျူအမျိုးသမီးတဦးရှိနေပြီဂျမနာမင်းထင်ကိုမြင်တဲ့အခါမှာတော့သူမကဂျမနာကိုမနှက်ဖြတ်မှာပဲဖုန်းဆက်တော့မလို့မျက်မှန်ခိုင်းလုပ်တဲ့သူကိုရှာတွေ့ပြီသူ့ရဲ့နာမည်ကစောနောင်နဲ့လိပ်စာကတော့ခိတ္တမြမဘီလို့ဖော်ပြထားတယ်ဒါပေမဲ့သူ့ကိုကြည့်ရတာမြမဘီကမဟုတ်ဘူးနဲ့တူတယ်လို့ဆိုတော့ဂျမနာမင်းထင်ကနာမည်ကတော့မြမနာမည်ပါပဲဗျာလိပ်စာအတိအကျမရတော့သူ့ရဲ့နောက်ကိုလိုက်ဖို့အတွက်ခတ်သွားပြန်ပြီအခုလို့ကူညီပေးတာကိုကျေးဇူးတင်ပါတယ်ရိုဇီလို့ပြောလိုက်ပါတယ်ဒီခါချောမောလှပတဲ့ဂျူးမလေးကဂျမနာမင်းထင်ကိုပြီးတီတီကြည့်ပြီးဒါဆိုရင်လည်းရှင်ကျမကိုညစာလိုက်ကြွေးဖို့အတွက်အကြွေးရှိတယ်လို့မှတ်လိုက်လို့ပြန်လည်နောက်ပြောင်ပါလေကျွန်တော်လည်းဂျမနာမင်းထင်နဲ့ဂျူးမလေးရဲ့ဆက်ဆံမှုကိုတွေးရင်းနဲ့အနောက်ကနေလိုက်ပါလာပါတယ်ဒါကိုရှိမိတဲ့ဂျမနာမင်းထင်ကရှီမောလိုက်ပြီးတလွဲတွေမတွေးပါနဲ့ဗျာတခါတော့ကလန်ဒန်ဗစ်ရှင်းကဘီကန်တက်တာတွေဖောက်ထွင်းခံရလို့ဂျူးမလေးကိုစွဆွဲခံရတယ်အဲ့ဒီတော့ကသူ့ကိုကျုပ်ကကူညီပေးခဲ့တာလို့ဆိုလိုက်ရ။ဂျမနာမင်းထင်ရဲ့စကားကြောင့်ကျွန်တော်ကဂျမနာကျုပ်နဲ့အတွေ့နောက်ကြတယ်ဗျာ။အစိုးရသားတွေးခွင့်ရမယ်ဆိုရင်တော့ဂျမနာရဲ့စွန်စားခန့်တွေကိုကျုပ်ဝတ္ထုရေးဖို့အတွက်မှတ်တမ်းတွေအများကြီးရမှာလို့ပြောလိုက်ပါတယ်။အေးဗျာမက်ဆိုပိုတေးမီးယားပြန်လာပြီးရဲ့နောက်ပိုင်းကျုပ်ရဲ့စိတ်တွေအများကြီးပြောင်းလဲခဲ့တာဗျ။မက်ဆိုပိုတေးမီးယားမှာကျုပ်တို့အကြီးအကျယ်စွန်စားခဲ့ကြတယ်။မြန်မာရဲဘော်တွေရဲ့အသက်တွေလည်းအများကြီးဆုံးရှုံးခဲ့ရတယ်။ကျုပ်တို့ကမြန်မာဆိုတဲ့ဂုံလေးတစ်ခုအတွက်နဲ့စစ်မြေပြင်မှာတတိပြခဲ့တယ်။စစ်ပွဲလဲပြီးတော့ကျုပ်တို့မြန်မာစစ်သည်တွေချောင်ထိုးခံခဲ့ရပြီးတော့အားလုံးဒုက္ခရောက်ခဲ့တယ်။ဒါကြောင့်မဲအလို့ဆောင်ထောက်ပွားကိုခံယူပြီးတော့ကျုပ်စိတ်ချမ်းသာသလိုနေတာပဲဗျ။ကျုပ်ရဲ့ဝါသနာပါတဲ့အလုပ်ကိုလုပ်ပြီးလူတွေကိုကူညီခဲ့တယ်။ခေါင်းပုံဖြတ်အမျက်ထုတ်တဲ့လူတွေကိုတော့ပညာပေးခြင်းတယ်လို့ပြောလေရ။ကျွန်တော်ကလည်းတပြင်းချပြီးဂျမရာလဲပလိတ်ထဲကိုဝင်ခဲ့ရင်ကောင်းမယ်ဗျာ။ဒါဆိုရင်စားပလင်းမရောက်လို့မျိုးနမိတ်ကြီးနေမှာပဲလို့ပြောတော့ဂျမနာမင်းထင်ကကောင်းခါရမှာ၄ကျုပ်ကတော့လွတ်လွတ်လပ်လပ်ပဲနေခြင်းနဲ့ဗျပလိမ်မင်းကြီးကစောင်းထောက်ဌာနမှာဝင်ပြီးတော့အမှုထမ်းဖို့အတွက်ကမ်းလှမ်းခဲ့သေးတယ်ဒါပေမဲ့ကျုပ်လက်မခံခဲ့ပါဘူးလို့ပြောတယ်ဒီနောက်အတန်းချောင်းငိမ့်သက်ပြီးရဲ့နောက်မှာဘောက်ထော်လူသက်မှုဖြစ်ပွားပြီးတဲ့ညကလူသက်သမားတမိုးကြီးရွှေမျက်မှန်ခိုင်းကြိုးတစ်ချောင်းနဲ့အက်ဆိုတဲ့စလုံးကိုသွေးထဲမှာရေးချက်သွားတယ်အမှန်ကတော့တမိုးကြီးရဲ့ရွှေမျက်မှန်ခိုင်းတဲ့လူသက်သမားကိုဆက်ဆက်တယ်လို့တော့မထင်ဘူးဗျ။လူသက်သမားကအပေါ်စားပိုလို secret တောက်တဲ့လူစားမျိုး။တမိုးအလွန်ကြီးတဲ့လန်ဒန်ဗစ်ရှင်းရမျက်မှန်နဲ့ပတ်သက်စရာအကြောင်းတော့မရှိဘူး။ဒါပေမဲ့သွေးနဲ့ရေးထားတဲ့အင်္ဂလိပ်စကားလုံး S ဆိုတာကို
ိတ်ထဲမှာမတင်မကြတော့ဖြစ်နေတယ်အက်ဆိုတာကစဉ်းစားရမယ်ဆိုရင်စောနောင်ရဲ့အရှိစလုံးအက်များဖြစ်နေမလားဗျာလို့ပြောလိုက်ရကျွန်ုပ်ကလည်းအခုမှသတိထားမိပါတယ်ဟာဖြစ်နိုင်တယ်ကျမလားသူ့နဲ့ရေးတဲ့အက်ဆိုတဲ့စလုံးကစောဆိုရင်ရောဒါဆိုရင်လူသက်သမားကစောနောင်ဆိုတဲ့လူပဲတံမိုးနဲ့တဲ့စီးကရက်တောက်ပေမဲ့အချို့သောလူချမ်းသားတွေဟာဒီလိုအခြေမျိုးရှိကြတာပဲဈေးပေါ်တဲ့စိလိတ်ကိုတမင်တောက်တာဖြစ်နိုင်တာပဲမဟုတ်လားချမနာလို့မေးလိုက်ရချမနာမင်းထင်ရခေါင်းကြိတ်ပါလေဟေးဖြစ်နိုင်နေဗျဒါကလည်းထဲသွင်းပြီးတော့စဉ်းစားရမယ့်အချက်တစ်ခုပဲဒါပေမဲ့အခုအချိန်မှာအရေးကြီးဆုံးကတော့ပလဲမေးဆိုတဲ့မိမကိုတွေးဖို့ပဲဗျပလဲမေးနဲ့သာတွေ့ရရင်တော့ကျုပ်တို့အတွက်သဲလုံစာခွင်းဆက်အများကြီးရသွားနိုင်တယ်ပလဲမေးသာတက်ရှိထင်ရှားရှိနေမယ်ဆိုရင်ဘယ်မှာများရှိနိုင်မလဲလို့ပြောရင်းနဲ့အတန်ကြောင်ငြိမ်သက်သွားပါလေခဏကြာမှာဂျမနာမင်းထင်ရဲ့မျက်နှာဝင်လက်သွားပြီးတော့ဖြစ်နိုင်ခြေတစ်ခုကိုတော့တွေးမိပြီဗျကိုဝနနဲ့တွေ့တော့ကပြောတဲ့စကားတစ်ခုကိုပြန်ပြီးတော့တရိရတယ်ပလဲမေးကပပူးရုပ်လေးတွေကိုတိတ်ပြီးတော့ချက်တယ်တဲ့ဒါကြောင့်ပပူးလုပ်ငန်းနဲ့ပတ်သက်တဲ့နေရာမှာပလဲမေးကိုရှာဖွေရမယ်အရင်ဆုံးတော့ရွှေတကုံဖျားဆောင်နှန်းကကျောက်ရဲ့မိတ်ဆွေကိုဝေလွင်စီကိုတွားရမယ်ဗျာကဲဖျားကိုမောင်းပြောလို့ပြောပါတယ်ဒီနောက်မှာတော့ကျွန်တော်လဲကားလေးကိုမောင်းပြီးတော့ရွှေတကုံဖျားတို့ထွက်ခွာလာခဲ့ပါတော့တယ်ကျွန်ုပ်နဲ့ဂျမနာမင်းထင်တို့ရွှေတကုံဖျားဆောင်နှန်းအောင်ရောက်တဲ့အခါမှာပလဲမေနဲ့ပတ်သက်ပြီးတော့စုံစမ်းကြပါလေဒီလိုစုံစမ်းရင်းနဲ့ဂျမနာမင်းထင်ကဖျားဆောင်နှန်းအနီးမှာရှိတဲ့ဗပူးရုပ်များကိုလေ့လာကြည့်ရှုနေပါလေဗပူးစရာကိုဝေလွင်ရမျက်မှောင်ကျုံကတရက်နှစ်ရက်လောက်အချိန်ပေးဗျာကျုပ်တို့ဗပူးလောကမှာပလဲမေဆိုတဲ့နာမည်နဲ့မိမအိုတော့မကြဘူးသလိုပဲဒါပေမဲ့ကျုပ်စုံစမ်းကြည့်ပါဦးမယ်ပလဲမေဆိုတဲ့မိမကအခုရှိမယ်ဆိုရင်အသက်ဘယ်လောက်လဲလို့မေးမြန်းရဂျမနာမင်းထင်ကပလဲမေရဲ့အသက်ကကျုပ်တို့ထက်ကြီးတယ်ဆိုတော့50ဝန်းကျင်လောက်ရှိနိုင်တယ်လို့ပြောလေရာဗပူးစရာကိုဝေလွင်ကစုံစမ်းပေးမှဖြစ်ကြောင်းကတိပြုပါရယ်ဒီနောက်တော့ကျွန်တော်တို့လည်းဖုံးကြီးလန်းနေအင်ကိုပြန်ပြီးဗပူးစရာထက်မှသတင်းစကားများကိုစောင့်မျှော်နေပါရယ်အရိချပိုင်းများတွင်မှဂျမနာမင်းထင်ကရန်ကုန်မြို့ထဲမှာရှိတဲ့တေးလေးချဘိုးလူငယ်လေးများကိုအိမ်သို့ခေါ်ပြီးအခြေခံစုံထောက်ပညာများကိုသင်ကြားပေးနေပါရယ်ဒီလိုသင်ကြားရမှာလူရဲ့ဥကောင်းပုံမျိုးမျိုးနဲ့မျက်လုံးနှခေါင်းပစာပုံများကိုကြောက်တဲ့မုံမမှာရေးဆွဲပြီးတော့သင်ပြပေးပါရယ်။ဒါအပြင်ရန်ကုန်မြို့ထဲမှာရှိတဲ့ဘတ်စကားများအငါကားများအိမ်စီးကားများကိုမှတ်သားပြီးတော့ခြေရာခံလိုက်ဖို့ကိုလည်းသင်ကြားပေးပါရယ်။ကလေးများကလည်းဂျမနာမင်းထင်ရဲ့ပုံမြင်များကိုနားထောင်လို့ခြင်းနဲ့မမောစရာကောင်းတဲ့မိုးဘိုးများရရှိရာကြောင့်မပြတ်မကွက်လာရောက်ကြပါရယ်။သုံးရက်မြောက်တဲ့နေ့မှာဖျားဆောင်နှန်းရှိဗဟုစရာကိုဝေလွင်ကဖုန်းဆက်လာပါရယ်။ဂျမနာမင်းထင်နဲ့ခဏမျှကြောင်ဖုန်းပြောပြီးရတော့ကျမရာမင်းထင်ကဖုန်းခွက်ကိုပြန်ချလိုက်ပြီကျုပ်တို့ပလဲမေရဲ့နေရာကိုသိရပြီပြောလို့ဆိုလိုက်ရကျွန်ုပ်ကဝမ်းသာအားရနဲ့ဟုတ်လားကျမရာဘယ်နားမှလဲလို့မေးလိုက်ပါတယ်လဲကူးမျိုးကဗဟုဆိုင်တစ်ဆိုင်မှာဒေါ်ပလဲမေဆိုတဲ့အမျိုးသမီးကြီးတယောက်ရှိတယ်တဲ့ကျုပ်တို့အခုပဲလဲကူးကိုလိုက်ကြမယ်လို့ဆိုတာကျွန်ုပ်နဲ့ကျမရာမင်းထင်တို့လဲကူးမျိုးတို့အော်စတင်ကားလေးနဲ့ထွက်ခဲ့ပါတယ်လဲကူးမျိုးကိုရောက်တဲ့အခါမှာဒေါ်ပလဲမေရဲ့ဗဟုဆိုင်လေးကိုရှာဖွေတွေ့ရှိပြီးကြပြားဆန်းဆန်းပြင်ဆင်ထားကခြံထဲမှာရှိတဲ့တစ်ပင်ပတ်မှတ်များစွာအားလည်းလှပတက်ရက်စွာရှိနေပါ रे ပလဲမေဗပူးဆိုင်ဆိုတဲ့အမိကိုကျုံးများပေါ်မှာရွှေစလုံးနဲ့ရေးထွင်းထားပါ रे ကျမနာမင်းထင်ရလဲဗပူးဆိုင်ထဲကိုရှေ့ရနေဦးဆောင်ပြီးတော့ဝင်သွားတာကြောင့်ကျွန်တော်လည်းအနောက်ကနေလိုက်ခဲ့ရပါ रे ဗပူးဆိုင်ရဲ့အဝမှာမြမဆန်နဲ့မိမပြိုလေးတယောက်ကကြိုဆိုပြီးတော့လူကြီးမင်းတို့ကြွပါရှင်ဘာများအလိုရှိပါသလဲလို့ဝင်းမြလေးရကျမနာမင်းထင်ကကျုပ်တို့ဒေါ်ပလဲမေနဲ့တွေ့ချင်လို့ပါလို့ဆိုလိုက်ရမိမပြိုကအန်ဟောရဟန်နဲ့ဘာကိစ္စများအလိုရှိပါသလဲရှင်အတော်ကလူတိုင်းနဲ့တွေ့ဆုံနေမရှိပါဘူးလို့ပြောတယ်ဒီခိုက်မှာပဲအမျိုးသမီးတူရဲ့အတန်ကိုကြားလိုက်ရပါတယ်ဧည့်သည်တွေကိုအိမ်ထဲကိုခေါ်ခဲ့ပါဟေးမကြည့်ပြားဆိုတဲ့အတန်ကြောင့်မကြည့်ပြားဆိုတဲ့မိမပြိုလဲကျွန်တို့ဘဘူးယုံများချာမှဖြတ်တမ်းပြီးအခန်းတစ်ခန်းထဲကိုခေါ်ဆောင်သွားပါတယ်ဘဘူးယုံများချာမှကြောခိုင်းပြီးတော့ရှင်နေတဲ့အမျိုးသမီးတူရဲ့နောက်ကျောကိုမြင်တွေ့ရပါတယ်အမျိုးသမီးကတည်ကြည်တဲ့အတန်နဲ့ဘာကိစ္စများမေးမြန်းချင်လို့လဲလို့ဆိုတဲ့အခါကျွန်ုပ်ကပလဲမေးဆိုတဲ့မိမရဲ့နောက်ကျောက်ကိုကြည့်ပြီးမယုံနိုင်အောင်ဖြစ်သွားရပါတယ်။အသက်50ဝန်းကျင်ဆိုပေမဲ့ကိုလုံးကိုပေါက်ကအလုံးမဲလှပတောင်းတင်းနေပါတယ်။ဒီအချိန်မှာဒေါ်ပလဲမေးကဆိုင်ထဲမှာတွေ့တန်းထားတဲ့ကြိုးများကိုစုပ်ကိုင်ပြီးကျွန်ုပ်တို့ဘက်သို့ဖြင်းညင်းစွာလှည့်လာပါတယ်။ဒီအခါမှာဂျမရာမင်းထင်တဲ့ကျွန်ုပ်လည်းအင်မတန်အံ့အသင့်သွားရပါတယ်။ဒေါ်ပလဲမေးကမျက်မမြင်တယောက်ဘဝကိုရောက်ရှိနေပါတယ်။ဒီအခါဂျမရာမင်းထင်လည်းတပ်ပြင်းကိုဖြင်းညင်းစွာချပြီးဒေါ်ပလဲမေကိုကိုဝနနဲ့ပတ်သက်လို့မေးမြန်းချင်လို့ပါလို့ဆိုလိုက်ရ
တော့ပလဲမေလဲရုတ်တရက်အံဟောသွားဟန်ရှိပြီးအနီးနားမှာရှိတဲ့မိမပြိုဘက်ကိုလှဲကကြည့်ပြရေးနေလေစာသွားစားလိုက်ပါလားခဏနေမှာပြန်လာခဲလို့ဆိုပြီးသူမရဲ့အနီးနားကနေနှင်းလွတ်လိုက်ပါတယ်ဒီနောက်မှာတော့တော်ပလဲမေကဘာဖြစ်လို့ဒီလိုမေးခွန်းကိုမေးရတာလဲလို့ဆိုတဲ့အခါဂျမနာမင်းထင်ကလူတတ်မှုနှမှုနဲ့ပတ်သက်ပြီးတော့မေးရတာပါယေရှုပြုတ်ပြီးတော့ဖြစ်ပေးပါလို့ပြောလိုက်ပါတယ်သူကြကြမမာရှိရလားလို့မေးတော့ဂျမနာမင်းထင်ကကောင်းကျိတ်ပြီးဒီနေ့အထိတော့ကြကြမမာရှိပါတယ်ဒါပေမဲ့အတော်မကူညီဘူးဆိုရင်တော့ကိုဝနလူတတ်မှုနဲ့ကျိုးစင်တက်ရလိမ့်မယ်လို့ပြောတဲ့အခါဒေါ်ပလဲမေလည်းတစုံတရာကိုလေးနက်စွာစဉ်းစားရတဲ့အတန်အကြာငြိမ်သက်သွားပါတယ်ကျမရာမင်းထင်ရလဲဒေါ်ပလဲမေရေးသားခဲ့တဲ့တရေဖုံးစာအုပ်ကိုကိုဝင်းကြီးရဲ့မှာထုတ်ပြီးတော့သူမရဲ့အနီးနားကိုရှောင်လန်းသွားကဒေါ်ပလဲမေရဲ့လက်ထဲကိုထည့်ပေးလိုက်ရင်းနဲ့ဟောရီယာစာအုပ်ကအတော်ရဲ့မှတန်းစာအုပ်ပါစာအုပ်ရဲ့ထိပ်မှာပလဲမေသို့မဟုတ်ဖြူစင်သောပန်းတပွင့်ဤမှတန်းလို့ရေးသားထားကြအောင်ပြောလိုက်ပါတယ်ဒေါ်ပလဲမေကလည်းမှတန်းစာအုပ်လေးကိုစုပ်ကန်ပြီးတော့လက်များနဲ့ညင်သာစွာပေါက်တက်နေပါတယ်အတော်ရဲ့မှတန်းစာအုပ်ကတော်ဝက်တစ်ပြက်မှရပ်သွားရယ်နော်နောက်ဆုံးမှာဘာတွေဆက်ဖြစ်သွားလဲဆိုတာကိုကျွန်တော်သိချင်တယ်လို့တောင်းဆိုလိုက်ရဒေါ်ပလဲမေလည်းအတန်ကြာငြိမ်သက်သွားပြီးရဲ့နောက်မှတ်တမ်းရဲ့အဆုံးမှာရေးထားသလိုနေချက်စစ်ပလိတ်တွေကငါတို့ရဲ့နောက်ခြေရာကောက်ပြီးတော့လိုက်လာခဲ့တယ်ငါတို့ရှောင်းတိန်မို့တော်မှာအချိန်မရလိုက်ပါဘူးညတညမှာစာတင်ကြောင်းလေးကိုနေချက်စစ်ပလိတ်တွေကဝိုင်းရံလိုက်တယ်စစ်ပလိတ်တွေကိုလမ်းပြပြီးတော့ခေါ်ဆောင်လာတာကတော့သစ္စာဖောက်မြားတန်းနဲ့နေချက်အလိုတော်ကြီးဘိုးထင်ပဲသူတို့ကကြောင်းကိုစနေတကြဝိုင်းရံထားပြီးတော့အားလုံးကိုလက်နဲ့ချဖို့ပြောတယ်။ဒီခါမှာကိုတုခပြန်ပြီးတော့ခုခံဖို့ကြိုးစားခဲ့တယ်။နေချက်အလိုတော်ကြီးတွေရဲ့အင်အားအများပြလို့မျိုးချစ်တပ်သားတွေအသက်ဆုံးရှုံးခဲ့ရတယ်။နောက်ဆုံးမှာတော့ကိုတုခတယောက်တည်းပဲကျန်တယ်။ငါကလည်းတဲကြီးမဲကြီးပြစ်နေတဲ့ကိုတုခကိုပြေးချဖို့အတွက်အတီးပေးတဲ့ခါမှာကိုတုခကကျုပ်တို့ဘလို့များပြေးရမှာလဲလို့ပြန်ပြီးတော့ငါသူ့ကိုလမ်းပြမယ်ဆိုပြီးကျောင်းရဲ့အနောက်ဘက်အပေါက်ကနေကိုတုခကိုခေါ်ကာသုံးယောက်သာပြေးခဲ့ကြတယ်။နေကျပလိတွေကစာသင်ကျောင်းထဲမှာငါတို့ကြံသေးတယ်လို့ထင်ပြီးတော့အတန်ကြာအောင်ပြစ်ခတ်နေကြဆဲပဲဒီအချိန်မှာငါတို့ကတော့တော်ရဲကိုရောက်နေပြီလို့ပြောရင်းနဲ့သူမရဲ့စကားကိုခိတ္တမြရှင်းထားလိုက်ပါတယ်ကျွန်ုပ်နဲ့ဂျမနာမင်းထင်လဲတော်လိုင်းရင်သမားမြရဲ့စွန်းစားခံကိုစိတ်ဝင်တစားနားထောင်နေကြပါတယ်ဒေါ်ပလိမေယာဆက်လက်ပြီးတော့ငါတို့ကတော်ရဲရရှိုးကြီးထဲမှာသွားပြီးတော့ပုံအောင်နေကြတယ်နှစ်ရက်လောက်ကြာတဲ့အခါမှာနေကျစစ်ပလိတွေကခြေရာခံပြီးတော့ရောက်လာကြပြန်တယ်ငါတို့အတွက်အနေရဲ့အလုံးမဲနီးကပ်နေတဲ့အချိန်မှာငါဘဝရဲ့ကယ်တင်ရှင်ကိုဝနာကသူ့ရဲ့ကောင်းတယောက်လိုမျိုးဆုံးဖြတ်ချက်တစ်ခုချတယ်။ငါ့ကိုပွေဖက်ပြီးတော့ပလဲမေပြေးပြီးတော့ကိုနယ်ချက်ပလိတ်တွေကိုအယောင်ပြပြီးတော့ပြေးပေးမယ်။သူတို့ကိုရုဘတ်ကိုအာယုံဆိုင်နေတော့မှပလဲမေကပြေးပြီးတော့လို့ပြောတယ်။သူ့ရဲ့အနေနာခံမှုကြောင့်ပဲငါရဲ့ရှင်ထဲမှာနာကျင်သွားရတယ်။ကျမလည်းမပြေးနိုင်ဘူး။တရင်လည်းနှစ်ယောက်စလုံးသိမယ်လို့ပြောတဲ့အခါမှာကိုဝနာကလက်မခံဘဲနဲ့မင်းလွတ်မြောက်ရမယ်။ကိုတို့ပြန်ဆောင်ကြမယ်ကိုကတိပြုပါတယ်လို့ပြောတယ်ဒီနောက်ကိုတူခါကိုမျက်ရည်ပြပြီးတော့ငါ့ကိုခေါ်သွားခိုင်းခဲ့တယ်အဲ့ဒီအချိန်လောက်ငါရဲ့ဘဝမှာနာကျင်ကြေကွဲရဆုံးအချိန်မရှိခဲ့ပါဘူးဒီနောက်မှာတော့ကိုဝနာကနေချက်တွေကိုတနတ်နဲ့တရဆက်ပြစ်ခတ်ပြီးတော့ရှိုးရဲ့တခြားတစ်ဖက်ကိုထွက်ပြေးသွားတယ်တနတ်တန်တွေကငါတို့ရဲ့နောက်မှာစူညံပွက်ပြီးတော့ကြံနေရခဲ့တယ်ဒီခါငါရဲ့နှလုံးသားလဲကိုဝနာနဲ့အတူပါသွားခဲ့တယ်လို့ပြောရင်းနဲ့စွန့်နေကြေကွဲတဲ့ဟန်နဲ့ခဏမျှရန်နာနေပါတယ်ဒီနောက်မှာတော့တနတ်တန်တွေကတဖြည်းဖြည်းတိုးတိတ်သွားတယ်။ငါနဲ့ကိုတုခါတို့လည်းပြေးစရာမရှိတော့လို့ရှိုးကြီးတွေကနေပြီးတော့ချောင်းထဲကိုခုံချခဲ့ရတယ်။ချောင်းထဲကိုမျောပါသွားပြီးတော့ကန်းဆက်မှာကူတကူတွေ့ရနဲ့ဝင်ပြီးတော့ပုန်းခိုနေခဲ့ရပြန်တယ်။နှစ်ရက်လောက်ကြာတဲ့အခါမှာငါတို့မှပါတဲ့ရှိခါတွေကုန်သွားတယ်။ကိုတုခါကလည်းရှိခါရှာမယ်ဆိုပြီးတော့ဂူထဲကနေထွက်သွားတယ်။အဲဒီနောက်တစ်နေ့လုံးကိုတုခါပြန်ပြီးတော့ရှောက်မလာဘူး။တစ်နေ့မှာတော့ငါရဲ့ကူဝါကိုနေကျဲအလိုတော်ကြီးကိုဘိုးထင်တဲ့တပေတပန်းတွေရောက်လာပြီးငါ့ကိုအတင်းအထံမှာဖမ်းဆီးခေါ်ဆောင်သွားတယ်။ဒီနောက်တော့ဘိုတဲဟောင်းတစ်ခုမှာချုံနောင်ထားခဲ့တယ်။ဘိုတဲဟောင်းထဲမှာကိုတုခါကိုတွေ့လိုက်ရတော့အင်မတန်မှအံ့ဩသွားခဲ့ရတယ်။ကိုတုခါကတော့အချုံနောင်မခံရဘဲလွတ်လွတ်လပ်လပ်နေထိုင်ခွင့်ရတယ်။ဒီတော့မှကိုတုခါကတစ္ဆာဘောက်ဆိုတာကိုငါသိလိုက်ရတယ်။ကိုတုခါကအင်စပက်တော်မောင်ကြီးနဲ့အပေးယူလုပ်ပြီးငါပုန်းခိုနေတဲ့နေရာကိုဖော်ပြပေးလိုက်တာပဲ။အင်စပက်တော်မောင်ကြီးကလည်းကိုတုခစီကနေရွှေတွေကိုယူပြီးတော့လွမြောက်ရအောင်ထွက်ပြေးစေခဲ့တယ်။ကိုတုခထွက်ပြေးကနေမှငါးစီကိုရောက်လာပြီ။ဆယ်မကောင်းပါဘူးပလဲမေရဲ့။ငါတို့ရဲ့တော်လန်ရေးကြီးကြဆုံးသွားပြီ။ငါတို့ကဘာအတွက်ကြောင့်ဆက်ပြီးတော့အမိုက်ခံနေရမှာလဲ။နေလဲငါ့ကိုနမူနာကြည့်ပါ။
အမိုက်ခံမနေပါနဲ့အင်စပတ်တော်မောင်ကြီးကငွေသိပ်ပြီးတော့မှတ်တယ်အပေးယူလုပ်ပြီးတော့လွတ်မြောက်အောင်ကြိုးစားပါငါကတော့ပြေးပြီလို့ဆိုပြီးတော့အဝေးကိုထွက်သွားခဲ့တယ်ငါကလည်းတကူကောင်းသမားကိုတူးခါကိုမောင်းလို့စကားတခေါမှပြန်မပြောခဲ့ဘူးနေချက်သမားကိုဘယ်တော့မှအပေးယူမလုပ်ဘူးလို့ဆုံးဖြတ်ထားတယ်ဒါပေမဲ့လည်းငါရဲ့ဆုံးဖြတ်ချက်တွေအခြေပြောရမယ့်အချိန်ကိုရောက်ခဲ့ပါတယ်နေချက်တွေကငါ့ကိုဖမ်းချုပ်ထားတဲ့ပိုတဲကိုကိုဝနာလည်းအဖမ်းခံရပြီးတော့ရောက်လာခဲ့တယ်ကိုဝနာရန်သူရဲ့လက်ထက်မှာအဖမ်းခံရတာကိုမြင်တော့စိတ်ထိခိုက်ကြေကွဲနေပုံရတယ်။ဒီအချိန်မှာအင်စပက်တော်မောင်ကြီးနဲ့နေကျဲအလိုတော်ကြီးကိုဘိုးထင်တို့ရောက်လာပြီးကိုဝနာကိုဗြိတိရှရဲ့လက်ထက်ကိုရောက်သွားရင်ထောင်ထံနှစ်ရှိကြခံရနိုင်တယ်။ဒီထက်ပိုပြီးတော့ကန်ဆိုးရင်တော့တေးတန်အောင်ကြခံရနိုင်တယ်တဲ့။နေကျဲရဲ့လက်အောက်မှာဘယ်တော့မှဒူးမထောက်ဘူးလို့ဆုံးဖြတ်ထားပေမဲ့ကိုဝနာအတွက်တော့သူတို့နဲ့အပေးယူလို့ပို့ဆုံးဖြတ်လိုက်တယ်။အင်စပက်တော်မောင်ကြီးကငါရဲ့မိဘတွေပိုင်ဆိုင်တဲ့လယ်တွေကိုသူ့ရဲ့နာမည်နဲ့လွှဲပြောင်းပေးရမယ်လို့ဆိုတယ်။နေကျဲအလူတော်ကြီးပိုးထင်ရတော့ပတ်စံမလို့ခြင်းဘူး။သူ့ကိုလက်ထပ်ပေါင်းသိမ်းရမယ်လို့ဆိုတယ်။ငါပိုင်ဆိုင်တဲ့လယ်တွေကိုမနှမျောပေမဲ့ငါရဲ့ဘဝငါရဲ့ခန္ဓာကိုလူရုပ်မာရဲ့လက်ထဲကိုအပ်ရမှာသိပြီးတော့ဝင်လေတယ်။ဒါပေမဲ့ကိုဝနာလွတ်မြောက်ရေးအတွက်အနစ်နာခံဖို့ဆုံးဖြတ်ခဲ့တယ်။ဒီအတွက်တော့ငါရဲ့ရှင်တွေသိပြီးတော့နာကျင်ခဲ့ရတယ်လို့ပြောပါတယ်။ဒေါ်ပလဲမေလည်းတခဏမျှရှာနာပြီးတော့အနီးနားမှာရှိတဲ့ရေတခွက်ကိုတောက်ပါတယ်။ပြည့်နောက်ဒေါ်ပလေးမေယာဆက်ပြီးတော့ပြောပြပါလေ။အင်စပက်တော်မောင်ကြီးယူလာတဲ့စာချုပ်တွေမှာငါလက်မှတ်ရေးထိုးပြီးတော့ကိုဝနာကိုလှုပ်ပေးလိုက်တာမြင်ရတယ်။ကိုဝနာကလည်းငါရှိတဲ့ဗိုလ်တဲကိုစိတ်မချတဲ့ဟန်နဲ့အချိန်ချင်းလှည့်ကြည့်ပြီးတော့မှထွက်ခွာသွားခဲ့တယ်။ကိုဝနာလွတ်မြောက်သွားတာကိုပထင်းပေါက်ကနေချောင်းကြည့်ပြီးတော့ငါပျော်ရွှင်နေခဲ့ရပါတယ်။ငါရဲ့ဘဝတစ်ချောင်းလုံးကို तू ကကာကွယ်ပေးခဲ့တယ်။သူ့အတွက်တော့ငါလည်းဒီလောက်တော့စွန့်စားရမှာပဲ။ကိုဝနာလွတ်မြောက်ဖို့အတွက်မချစ်မနှစ်သက်တဲ့နေကျက်အလိုတော်ကြီးကိုဘိုးထင်ကိုငါယူလိုက်ရတယ်။ဒါကတော့ငါရဲ့ဘဝနောက်ကျောင်းနေပါပဲလို့ပြောတဲ့အခါသူမရဲ့စကားအဆုံးမှာတော့ကျွန်တော်နဲ့ဂျမနာမင်းထင်တို့ရဲ့ရင်ထဲမှာရင်နဲ့ကြေကွဲတဲ့ခံစားမှုတစ်မျိုးဖြစ်ပေါ်လို့လာခဲ့ပါတယ်။ဒီနောက်ဂျမနာမင်းထင်ကဒေါ်ပလဲမေကိုကြည့်ပြီးဒေါ်ပလဲမေရဲ့မျက်လုံးကဘာကြောင့်ကွဲသွားရတာလဲလို့မေးလိုက်ပါတယ်။မချစ်မနှစ်သက်တော်သူနဲ့အတူနေရတာစဉ်းရဲလာပါတယ်။ငါရဲ့ဘဝငရဲမကြခြင်းတော့တာနဲ့သူ့ရဲ့လက်ကနေအမြန်လွတ်အောင်လို့အစိတ်တောက်ပြီးတော့သေဖို့အတွက်ဆုံးဖြတ်ခဲ့တယ်။ဒါပေမဲ့အစိတ်ကငါ့ကိုအသက်မသေးစေပဲငါရဲ့မျက်လုံးလေးကိုကွယ်သွားစေခဲ့တယ်။နေကျဲအလိုတော်ကြီးကိုဘိုးထင်ရလဲမျက်မမြင်ဘဝရောက်သွားတဲ့ငါ့ကိုအားရအောင်ပေါင်းသင်းပြီးရဲ့နောက်စွန့်ခွာသွားခဲ့တယ်။ဒီအချိန်ရဆပြီးတော့ငါရဲ့ဘဝဟာလွတ်မြောက်သွားခဲ့တယ်လို့ပြောရမယ်။မျက်စိကွယ်တဲ့အတွက်တော့ငါဝမ်းမနေပါဘူး။လောင်အိမ်ထဲကနေလွတ်မြောက်ခွင့်ရတာငါအတွက်အမြတ်ပါပဲလို့ပြောပါတယ်။ဒေါ်ပလဲမေရဲ့မှတ်တမ်းစာအုပ်ကဘာဖြစ်လို့ကိုမြတ်တန်းစီမှာရောက်နေရတာလဲတော်လန်ကြီးကာလာတော့ငါညတညမှာသူငါ့ကိုအဓမ္မပြုခြင်းမို့အတွက်စူးစမ်းခဲ့တယ်မလားသူ့ရဲ့ရုပ်မှောင်မှုတွေကိုငါရဲ့မှတ်တမ်းထဲမှာရေးသားထားလို့မှတ်တမ်းစာအုပ်ကိုခိုးယူခဲ့တာပဲဒါဆိုရင်ဒေါ်ပလဲမေကိုမေခွန်းတစ်ခုလောက်ထပ်ပြီးတော့မေခွန်းပြုပါကိုစောနောင်ဆိုတဲ့လူကိုသူ့ရင်ဖြေပေးပါလို့မေးတဲ့အခါဒေါ်ပလဲမေကဂျမနာမင်းထင်ရဲ့စကားကြောင့်ခဏမျှစဉ်းစားလိုက်ပြီးဒီနာမည်ကိုကျွန်မကြားဥပါရယ်ဘယ်မှာများကြားဘူးတာပါလိမ့်ဆိုကအတန်ကြောင်စဉ်းစားနေပါလေ။ဩမှတ်မိပြီ။ကိုဘိုးထင်တဲ့နေတော့ကကိုဘိုးထင်ဟာလက်ဖက်ချောက်ကုံတယ်လုပ်မယ်ဆိုပြီးတော့ရှမ်းပြည်နယ်ဘက်ကိုသွားလေရှိတယ်။ရှမ်းပြည်နယ်ဘက်မှာသူ့ရဲ့တငယ်ချင်းကိုစောနောင်ဆိုတဲ့သူရှိတယ်တဲ့။ကိုစောနောင်ဘသူလဲဆိုတာကိုတော့ကျွန်မမမြင်ဘူးပါဘူး။ကိုဘိုးထင်ရဲ့တငယ်ချင်းတွေကတော့များများဆဆတော့မရှိဘူး။သူ့ရဲ့ငယ်တငယ်ချင်းတွေထဲမှာကိုတုခနဲ့ကိုမြသန်းတို့ပဲရှိတာပါ။ဒါနဲ့နေပါဦး။ကိုစောနောင်ဆိုတဲ့နာမည်ကိုရှင်တို့ကဘာဖြစ်လို့မေးရလဲလို့ဆိုတဲ့အခါဂျမနာမင်းထင်ကတပြင်းအောင်ချပြီးအမှုနဲ့ပတ်သက်တဲ့တဲလုံစာလေးတစ်ခုကိုရထားလို့ပါတော်လန်ရေးသမားကိုတုခဆိုတဲ့လူရဲ့တဲ့င်းရောကြားရသေးလားလို့မေးပါတယ်ကိုတုခရဲ့အကြောင်းတော့ဒီနေ့အထိမကြားရတော့ပါဘူးဒါပေမဲ့ကိုတုခဟာလိမ္မာပါနတ်တဲ့သူဆိုတော့ဒီဘက်ခင်မှာကြွယ်ဝချမ်းသာနေလောက်ပါပြီလို့ပြောပါတယ်ဒီနောက်တော့ဂျမနာမင်းထင်လည်းဒေါ်ပလဲမေကိုဆက်လက်ပြီးတော့မေးမြန်းစရာမရှိတော့တာကြောင့်နှုတ်ဆက်ပြီးပြန်ခဲ့ပါတယ်။ဒေါ်ပလဲမေကကျွန်တော်တို့ပြန်ကားနီးမှာစကားတခုံကိုပြောလိုက်ပါတယ်။ကိုဝနာကိုလူတတ်မှုတွေရဲ့တရားခံလို့လုံးဝမယူဆပါနဲ့။ကိုဝနာရဲ့စိတ်ထားကအင်မတန်မှနူးညံ့သိမ်းမွေ့တယ်။ပပူးရုပ်လေးတွေကိုထုတတ်တာလွဲလို့သူဘာမှမလုပ်တတ်ပါဘူးလို့ပြောပါတယ်။ဂျမနာမင်းထင်လည်းလဲကူးမျိုးကအပြန်လမ်းမှာတလန်းလုံးတိတ်ဆိတ်ငြိမ်သက်ပြီးတော့လိုက်ပါလာပါတယ်။အတန်ကြားတဲ့အခါမှာတော့ကျွန်တော်ဘက်ကိုလှည့်ပြီးဒီအမှုရဲ့လမ်းကြောင်းကတော့နည်းနည်းလေးလွဲသွားပြီထင်တယ်။ကျုပ်တို့ကိုစောနောင်ဆိုတဲ့လူကိုလိုက်ရတော့မယ်။ဒီလူတက်မှုတွေကစောနောင်နဲ့ပတ်သက်နိုင်တယ်လို့ပြောပါတယ်။ဒါနဲ့စောနောင်ဆိုတဲ့လူက
ยามาบีย่ามาฮู้ซูตู่บลูมีอาเสียมาเลยเปล่าเจ้าตัวยังงงมีว่าเขาได้ไหมยังงงสงสัยจีไหมทอปเลยไม่ยังสกายาโรตัวเสียมบีเนียสุโรลูตั้มมือเรียบเชื่อว่าได้ใช่ไหมยังงงมีว่าสิบสี่สงสัยยังไม่รู้สบียังงงมีว่าสิ่งเดียวเดียวมีอาดูฟงซาบีโรสงสัยมาเลยที่ลูมีฟงซาอินเนี่ยเขาได้รู้ยาวเดียกค่ะกูสอนงะที่เขาได้มาลายเอาเด็กคู่ตัวจะห้องเบียวสบีเขาได้มาเด็กคู่เรียนเยอะกูเชื่อไปเลย จำรามิเทเลอาจารย์จะเอาสังวีโรตุเดียเจงฟงเบียนแสดงเข้ามากูสอนน้องสุเรดูเด็กคู่ตัวเรียยาสีวารีจำรามิเทเลพอเดมายาสีเรนิสโตโยจิบีตีชาวอีบีกูสอนน้องว่าเดียแคมเปียโบดูอาโตนิสเดกูสอนน้องสุเรลูเชียงงูเจ้าเดนิเนลูดามูเจเดนิยาไต่ใส่ในวิลูเบียวารีถ้าส่วนกูสอนน้องสุเรปกัวเดียแคมเปียในวิโบเจ้าดูเบลล์ไรจำอะไรจำรา เจ้าดูแล้วพระเจ้าป่วยอย่างทุกข์ขนาดตัวจะไม่กูสอนน้องอ่ะพอได้มาในเส้นน้องอ่ะแล้วพระเจ้าป่วยอย่างไปเส้นเนี่ยดูดูราชาเรียนรู้เปล่าบารีที่รู้เนี่ยเจ้าดูเลยกิริแล้วมาสิเรแล้วพระเจ้าป่วยอย่างทุกข์ตัวอย่างแค่จะบารีอะไรป่วยอย่างยามีมาเมียต้องอ่างป่วยอย่างรู้มียาบารีจำรามิเทียเลยเมียต้องอ่างป่วยอย่างไปเส้นเนี่ยดูเรียกมามีกูมีอารมณ์สงเถ้าจำรามิเทียรู้ไม่สักกากูสอนน้องเนี่ยปัตตาเมียวมีเมียมารี ที่ข้ามาเมียต้องอ่างป่วยอย่างไปเสียงอ่ะกูสอนน้องอ่ะสอบพ่ายังไม่ได้วันเบียเจ้าด้วยเชื่อมีเนี่ยมาแล้วพระเจ้าตัวเองเนี่ยไม่ได้วันอาเมียจีกุญีไปเรื่อยลุสเลยอ่ะกูสอนน้องอ่ะเชื่อสอบพ่ายังไม่ได้วันสุดหรอเชื่อลุมอยู่ละมาหาอุบยากูสอนน้องอ่ะจะมาดูมีเว้ยแต่ข้ารู้ว่ากูสอนน้องจะมูบีรอบเบียบูเลยตัวเชื่อในบ้าป่าเราไม่เจอหนูอ่ะเชื่อมาข้าพมาตอนนั้นเราแค่บูเรื่อยลุสเลยที่จะเข้ารู้ได้ของเบียวเลยไม่ใช่
ံလူသားမှုရဲ့တရားခံကိုမြင်တွေ့လိုက်တယ်လို့ခန်းစားလိုက်ရပါတယ်။ဒီနောက်ကျမရာမင်းထင်လဲမြောက်သုံးကောင်ပွဲရုံပတ်ရှင်ကိုနှုတ်ဆက်ပြီးတော့ပြန်လို့လာခဲ့ပါတယ်။အပြန်လမ်းမှာတော့မထင်မှတ်တာတွေတော့ဖြစ်နေပြီဗျ။ဒီပုံအတိုင်းဆိုရင်တော့ကိုစောင်းအောင်ကတရားခံဖြစ်ပုံပဲလို့ပြောလိုက်ရ။ကျွန်တော်ကလည်းတပြင်းုံချပြီ။ "तू ကဇော်ဘွားရဲ့ငွေတိုက်ဝင်ဖြစ်နေတယ်ဆိုရင်တော့တော်တော်ကိုထူးဆန်းတယ်နော်။ तू ့ကိုကျုပ်တို့ဖမ်းဆီးရခက်ခဲမယ်ထင်တယ်ဗျ။"မှန်တယ်ရှမ်းပြည်နယ်ကိုသွားပြီးတော့ဇော်ဘွားရဲ့ငွေတိုက်ဝင်ကိုဖမ်းဆီးရမှာတော့မလွယ်ဘူး။ဘာပဲဖြစ်ဖြစ်အမှန်တရားအတွက်ကျုပ်တို့ကိုစောနာကိုမရရအောင်ဖမ်းဆီးရမယ်။ဒါဆိုရင်ကျုပ်တို့ရှမ်းပြည်နယ်ကိုသွားရအောင်မလားချက်မလား။ဟုတ်တယ်ဗျ။ရှမ်းပြည်နယ်ကိုသွားပြီးတော့ငွေတိုက်ဝင်ကိုဖမ်းဆီးရမယ်။ဒါပေမဲ့ဒီခရီးကိုတော့ကျုပ်တယောက်တည်းပဲသွားချင်တယ်။ခမရရန်ကုန်မှာပဲနေခဲ့ဗျာလို့ပြောတဲ့အခါကျွန်ုပ်ကရှီမောပြီ။ချက်မလားမရှိရင်တော့ကျုပ်တယောက်တည်းဘာလို့ရမှာမသိဘူး။အမှုအမဲ့သူလိုက်ပို့ပြီးတော့စိုးလိုက်မယ်ဗျကျုပ်အနေနဲ့ကတော့အစင်မသိရင်ဇော်ဘွားရဲ့ဟော်နန်းဟိုတာဝင်ရမယ်ဆိုတော့အန္တရာယ်များပါတယ်ဗျခမရရန်ကုန်မှာပဲအစ်စိတ်နေခဲ့ပါကျုပ်သိပြီးတော့မကြပါဘူးလို့ပြောပြီးတော့မကြခင်မှာဂျမနာမင်းထင်လဲရှမ်းပြည်နယ်ကိုထွက်ခွာသွားပါလိမ့်ဂျမနာမင်းထင်ကတရားခံဖမ်းထွက်ခွာသွားပြီဖြစ်တာကြောင့်ကျွန်တော်လည်းရန်ကုန်မြို့မှာပြင်းရင်ငင်းငွေစွာနဲ့ကြံနေရခဲ့ပါလိမ့်တပတ်ခန့်မြာကြတဲ့အခါမှာရန်ကုန်သို့ဂျမရာမင်းထင်ပြန်လည်ရောက်ရှိလာပါ रे ဘယ်လိုလဲဂျမရာအဆင်မပြေဘူးလားဗျအဆင်မပြေဘူးလို့ပြောရမှာပဲဗျာဒါဆိုရင်တရခန့်ကိုစောနှောင်းဆိုတဲ့ပုံကိုယ်ကိုခမရဖမ်းလို့မမိခဲ့ဘူးပေါ့အေးဗျာဒါပေမဲ့ तू နဲ့တွေ့ခဲ့ပါ रे စကားတွေလည်းအများကြီးပြောခဲ့ပါ रे ဒါပေမဲ့အခြေအနေကကျုပ်ထင်တယ်လို့မဟုတ်ပြန်ဘူးဗျပို့ပြီးတော့ရှုပ်ထွေးကုန်ပြီဘယ်လိုဂျမရာဘာဖြစ်လို့မဖမ်းခဲ့ရလဲကိုစောနောင်ကပမာများကြံနေရခဲ့တာလေဒီလိုမျိုးကျွန်ုပ်ကမေးတဲ့အခါမှာဂျမရာမင်းထင်ကမျက်မှောင်ကျုံပြီးသူသေသွားပြီလို့ပြောပါတယ်ကျွန်ုပ်လည်းပဲဂျမရာမင်းထင်ရဲ့စကားကြောင့်အလုံးမဲ့အံ့ဩသွားပြီဗျာတရခန့်ကိုစောနောင်ကသေပြီဟုတ်လားသူ့ကိုဘသူဟာများတတ်သွားတာလဲလို့မေးမြန်းလိုက်ပါတယ်ဒီအခါဂျမရာမင်းထင်ကရင်းနှွေးချက်တစ်ခွက်ကိုတောင်းရင်းနဲ့ဒီအကြောင်းတွေကိုကျုပ်အေးဆေးတော့ပြောပြပါမယ်ကျုပ်ချမ်းပြည်နယ်ကိုရောက်တော့ငွေတိုက်ဝင်ဗမာနေလဲဆိုတာကိုစုံစမ်းရတယ်ငွေတိုက်ဝင်ကမြို့လေရခန္ဓာကြီးကျယ်တဲ့ခြံကြီးထဲမှာနေထိုင်တာဗျသူ့ရဲ့အိမ်မှာအဆောင်နေပါးတွေတောင်ရှိတယ်ကျုပ်ကလည်းငွေတိုက်ဝင်ရဲ့အိမ်ကိုသွားပြီးတော့တွေ့ခွင့်တောင်းရတယ်တစ်ချိန်လောက်တွေ့ခွင့်တောင်းအောင်လည်းတော့အဆင်မပြေဘူးဗျနောက်တစ်နေ့ပြန်ချင်းလိုက်တယ်နောက်တစ်ရက်ရောက်တော့ငွေတိုက်ဝင်ရဲ့တပည့်နဲ့အရင်တွေ့ရတယ်ငွေတိုက်ဝင်ကိုစောနောင်ကိုဘာကြောင့်တွေ့ချင်တယ်ဘာကိစ္စလဲလို့မေးမြန်းတယ်ကျုပ်ကငွေတိုက်ဝင်ရဲ့ဂုံတိတ်ခါနဲ့ပတ်သက်နေလို့မပြောနိုင်ဘူးလို့ညင်းဆန်တော့မှငွေတိုက်ဝင်ကိုစောနောင်ဟာကျုပ်ကိုရုံခန်းထဲမှာတွေ့ခွင့်ပေးတယ်။
เจ้ากูมีหนอเอ็งอะไรมุยานี่ช่างกูมีวันนี้ไปลูกกองเนี่ยเตะหน้าทะเลลูกมีมีนี่ที่เราเจ้าก็ไม่ได้เว้นกูสอนอะไรมีหน้าอุจิบีแล้วเท่ามาสิเดทับบงเลี้ยวปีนี่ช่างกูมีเนี่ยปกคุ้มมีมาลูกตาหมูเลี้ยบพ่อแก่เลยลูกตาหมูเลี้ยวจู่ๆเนี่ยลูกตันตยาสิเดปกัวรอกูสอนอันเดียเลยกูดูข่าวว่าเวลูกเปล่าเลยดอกกูสอนอันเจ้าเอ็มหน้าอุจิบีดอกของข่ายันเนี่ยแต่เจ้าเต้เสียงยิ่งตันนี่เป็นน้องมารอแต่เปลี่ยนเสียงจิ
ီမှာမင်းနဲ့ငါနဲ့တွေ့ရအောင်လို့ခေါ်တယ်။ဒီလိုနဲ့နောက်တနေ့ရောက်တော့မြို့ပြင်ရေကန်ကြီးမှာကျုပ်တို့နှစ်ယောက်တွေ့ကြတယ်ဗျ။ဒီအခါမှာကိုစောင်းအောင်ကဘာပြောတယ်လဲဆိုရင်ငါတို့တွေနေချဲကိုအသက်ဆုံးပြီးတော့တိုက်ပွဲဝင်ခဲ့တယ်။ငါတို့မျိုးချစ်တွေရဲ့အသက်တွေအများကြီးဆုံးရှုံးခဲ့ရတယ်။ဒါပေမဲ့ငါတို့အသက်တွေပေးရတာအလကားပါပဲကွာ။နောက်ဆုံးမှာနေချဲစစ်ပလိတ်တွေရဲ့လက်မှာပဲအရှုံးပေးခဲ့ရတယ်။နေချဲတွေရဲ့နှိပ်စက်မှုကိုငါဆက်ပြီးတော့ချက်ချက်မခံနိုင်တော့ဘူး။ငါ့ကိုတတ္တိကြောင့်လေလူလို့မင်းဆွဆွဲမှာလားဘသူတွေဘာပြောပြောငါခရူးမဆိုင်ဘူးပတ်စံမတ်တဲ့အင်စပက်တော်ကိုအပေးယူလုပ်ပြီးတော့တော်လှန်ရေးသမားဘွားကိုပြည်ဖုံးကချခဲ့တယ်နောက်တော့ရှမ်းပြည်နယ်ကိုရောက်လာတယ်ဇော်ဘွားနဲ့မမျှော်လင့်မဲနဲ့တီကျွမ်းခွင့်ရပြီးတော့ဇော်ဘွားကငါ့ကိုအယုံကြီးယုံခဲ့တယ်ငါ့ကိုယာရုတွေတစ်မျိုးပြီးတစ်မျိုးတိုးပေးလိုက်တာအခုလိုမျိုးငွေတိုက်ဝင်ယာရုအထိပဲရှမ်းပြည်နယ်မှာငါကဂုံတိတ်ခါအပြစ်နဲ့နေတာကွာငါ့ကိုလည်းဇော်ဘွားကတိတ်ပြီးတော့ယုံကြည်ကိုးစားတယ်ငါလိုလူတစ်ယောက်ကိုလူတတ်မှုရဲ့တရားခံလို့မင်းကဘာလို့စွဆွဲနေရလဲ။ငါရဲ့အတိတ်တွေကိုဒီနေရာယူမလာပါနဲ့ကွာ။ဒီနေရာမှာငါကလူကြီးလူကောင်းကွာ။လူတွေအားလုံးကငါ့ကိုလေးစားကြတယ်လို့ပြောတယ်။နောက်ပြီးတော့ရှော့ဒီမားလို့ဆိုပြီးတော့ကျုပ်ကိုဂရီဘာအိတ်အိတ်ကိုကမ်းပေးတယ်။ဂရီဘာအိတ်ကိုဖွင့်ကြည့်လိုက်တော့ရွှေတင်းကားတွေအပြစ်ပါတယ်။ဒီနောက်ကိုစောင်းနောင်ကဘာပြောတယ်လဲဆိုရင်ရွှေတင်းကားတွေကိုယူပြီးတော့မင်းပြန်มาတော့ကွာ။ငါရဲ့အတိတ်ကိုလာပြီးတော့မတူးဆွပါနဲ့။ငါလူပသက်ဘူးလို့ပြောတော့ကျုပ်ကလည်းအသင့်ယူလာတဲ့ရွှေမျက်မှန်ခိုင်ကြိုးလေးကိုထုတ်ပြပြီးလူတတ်မှုဖြစ်တဲ့နေရာကနေရှားလာတဲ့ရွှေမျက်မှန်အကျိုးလေးပါဒီမျက်မှန်ကလန်ဒန်ဗစ်ရှင်မှာခမည်းလုပ်ခဲ့တာမဟုတ်လားလို့မေးတော့ကိုစောနောင်ကအံ့ဩသွားတယ်ဗျရွှေမျက်မှန်ခိုင်ကိုယူကြည့်ပြီးတော့ဒီမျက်မှန်အကျိုးကကျုပ်ရဲ့ပစ္စည်းပဲဘာဖြစ်လို့လူတတ်မှုဖြစ်ခဲ့တဲ့နေရာကိုရောက်နေရလဲလို့ပြန်မေးတယ်ဒီတော့ကျုပ်ကလည်းခမည်းကတရားခံဖြစ်နေလို့ရောက်နေရပေါ့ဗျာလူတတ်မှုတွေကိုခမရကျူးလွန်ခဲ့တယ်ဆိုတာကိုဝန်ခံလိုက်စမ်းမလို့ပြောတော့ကိုစောနောင်ကမျက်မှန်ခိုင်ကြိုးလေးကိုငငိုင်ကြီးစိုက်ကြည့်ပြီးရွှေမျက်မှန်ခိုင်ကြိုးကဘာဖြစ်လို့လူတတ်မှုဖြစ်တဲ့နေရာမှာကြံနေရခဲ့ရလဲကျုပ်ကိုတစုံတယောက်ကအကွက်ဆင်တာပဲလို့ပြောပြန်နေဒီအခါမှာကျုပ်ကခမရရဲ့မျက်မှန်အကျိုးကိုယူပြီးတော့ဘသူကများအကွက်ဆင်ပါလဲဗျာဒီအမှုကရှင်းနေရပဲဘာဖြစ်လို့ရှော့အောင်လုပ်နေရလဲဆိုပြီးတော့သူ့ရဲ့လက်ထဲကိုငယ်စဉ်တုန်းကသူ့တို့သုံးယောက်ရိုက်ခဲ့တဲ့ဓာတ်ပုံကိုထည့်ပေးလိုက်ရင်းနဲ့ကဲကြည်စမ်းပါဦးငငယ်တော့ကတငယ်ချင်းတို့ရောက်ချစ်ချစ်ခင်ခင်နေထိုင်ခဲ့ကြတယ်ခမည်းတော်ကတကူကောင်းဆံပြီးတော့တော်လန်ရင်သမားဘွားကိုတစ္ဆာဖောက်တယ်နောက်တော့ရှမ်းပြည်နယ်မှာငွေတိုက်ဝင်လိုမျိုးယာရုမြင့်မြင့်ကြီးကိုရတော့ခမည်းရဲ့ဂုံတိတ်ခါအတွက်ကိုဘိုးထင်ကိုဖော်ကောင်လုံးမှာစိုးလို့တပ်ပစ်တယ်လို့ပြောလိုက်တယ်ကျုပ်ရဲ့စကားကိုနားထောင်ပြီးရတဲ့နောက်မှာကိုစောနောင်ကအင်မတန်မှစိတ်ဆင်းရဲတဲ့အမူအရာမျိုးဖြစ်သွားတယ်ကျုပ်ရဲ့မျက်နှာကိုစစ်စစ်ကြည့်ပြီးတော့မင်းဟာငါ့ရဲ့ဂျိုးစိုးပဲမင်းရောက်လာတဲ့အတွက်ငါ့ရဲ့အေးချမ်းတဲ့ဘွားလေးပြတ်သုံးရတော့မယ်လို့ပြောပြီးဖွဲ့ယူလာတဲ့သနတ်တလက်ကိုဆက်ခနဲထုတ်ချိန်ပြီးတော့လှေကိုကမ်းပတ်ကိုတဖြည်းဖြည်းကတ်တယ်။ပြီးတော့ကမ်းမော်ကိုခုံတက်ပြီးငါ့ရဲ့နောက်ကိုလိုက်မလာနဲ့လို့ပြောတယ်။ဒီနောက်မှာတော့ချယ်ရီပင်နေရှိတဲ့တောင်ကုန်းဘော်ကိုတက်ပြေးတယ်။ကိုစောနောင်ကအလွန်ကြီးမားတဲ့ချယ်ရီပင်ကြီးတစ်ပင်အောက်ကိုရောက်တော့ဆက်ပြီးတော့မပြေးတော့ပဲခြေပြက်လက်ပြက်ထိုင်ချတယ်။ပြီးတော့အနောက်ကနေလိုက်လာတဲ့ကျုပ်ကိုလှည့်ကြည့်ပြီးငါနောက်ဆုံးချိန်ပြောလိုက်မယ်။ဘိုးထင်တဲ့မောင်ကြီးကိုငါမတက်ဘူးကွာ။ငါရဲ့ဂုံတိတ်ခါအတွက်နောက်ဆုံးရွေးချယ်ရမယ်လမ်းဒါပဲလို့ပြောပြီးသူ့ကိုယ်သူတနက်နဲ့ပြစ်ပြီးတော့အဆုံးစီရင်သွားတယ်လို့ပြောလိုက်ရာကျွန်တော်လည်းဂျမနာမင်းထင်ရဲ့စကားကိုနားထောင်ပြီးတော့မျက်လုံးပြူးသွားပါတယ်။ဗျာအထိပယ်မရှိလိုက်တာဗျာဒါဆိုရင်ဒီအမှုရဲ့တရားခံကသေသွားပြီပေါ့လေကျုပ်တို့ဘယ်လိုလုပ်ပြီးတော့ကိုဝနာကိုကယ်ချမလဲလို့မေးလိုက်ရာဂျမနာမင်းထင်ကမျက်မှောင်ကျုံပြီးဒီအမှုမှာတော့ကျုပ်တို့တစ်ခုပြီးတစ်ခုလွဲနေရဲ့ဗျာတကယ်တော့ကိုစောနောင်ကလည်းတရားခံဖြစ်ပုံမရဘူးလို့ဆိုလိုက်ရကျွန်တော်လည်းဂျမနာမင်းထင်ကိုမျက်လုံးပြူးမျက်စံပြူးနေကြည့်ပြီးဗျာကိုစောနောင်ကတရားခံမဟုတ်ဘူးဟုတ်လားလူတတ်မှုဖြစ်ခဲ့တဲ့နေရာမှာကိုစောနောင်ရဲ့ရွှေမျက်မှန်ခိုင်းချိုးကိုရတယ်မလားဒီလိုမျက်မှန်မျိုးကဈေးကြီးလို့တော့တော်ယုံတန်ယုံလူတွေမလုပ်နိုင်ပါဘူးပြီးတော့သွေးနဲ့ရေးထားတဲ့အင်္ဂလိပ်စကား S ကကိုစောနောင်ရဲ့နာမည်အတူကောင်းမဟုတ်ဘူးလားကိုစောနောင်ကကိုဒုက္ခဘဝကနေရှမ်းပြည်မှာငွေတိုက်ဝင်ကြီးဖြစ်နေပြီဗျာပေါက်တော်ချာမှာတိတ်ဆုံးတဲ့ကိုဘိုးထင်ကကိုစောနောင်ရဲ့ဘဝကိုသိလို့ချင်းချောက်ပြီးတော့ငွေညှစ်မယ်
ဒါကြောင့်ကိုစောင်းအောင်ကကိုဘိုးထင်ကိုတက်ပြစ်ခဲ့တာပဲပြီးတော့သူ့ရဲ့ဘဝဟောင်းသိတဲ့အင်စပက်တော်မောင်ကြီးကိုလည်းလောက်ကြလိုက်တာဖြစ်နိုင်တယ်ဒီထက်ပိုပြီးတော့တေးချတာတခုကတော့လူတတ်မှုဖြစ်ပွားတဲ့အချိန်မှာကိုစောင်းအောင်ကတိုက်တိုက်ဆိုင်ဆိုင်ရှမ်းပြည်နေရာနေရန်ကုန်ကိုရောက်နေတယ်ဒါဟာကိုစောင်းအောင်ကလူတတ်သမားဆိုတာကိုပြနေတဲ့အချက်တွေပဲမဟုတ်ဘူးလားကျွန်တော်တို့မေးလေရ
တစုံတယောက်ကလှည့်ပြားတယ်ဟုတ်လားဘသူကများလှည့်စားနိုင်မှာလဲဖောက်ထော်ချမ်းမှာအသက်ခံရတဲ့ကိုဘိုးထင်းနဲ့အင်စပက်တော်မောင်ကြီးကိုမုံတီးတဲ့သူဆိုလို့ကိုစောနောင်နဲ့ကိုဝနာတို့ပဲရှိတာကိုစောနောင်ကတရားခံမဟုတ်ဘူးဆိုရင်ကိုဝနာကတရားခံများဖြစ်နေမလားကိုဝနာကတရားခံအဖြစ်နိုင်ဆုံးသူတစ်ယောက်ထဲမှာလဲပါတယ်အကယ်၍သူလဲတရားခံမဟုတ်ဘူးဆိုရင်တော့ဘသူများရှိနိုင်အောင်မလဲဂျမရာလို့မေးလေရာဂျမရာမင်းထင်ရတပြင်းအောင်ချပြီးဒီအမှုကလွယ်မယောင်တဲ့ခက်နေရဗျကျုပ်ရထားတဲ့တဲလုံစာခွင်းဆက်ကလေးတခုကလွဲနေတယ်။ဒါကြောင့်အမှုနဲ့ပတ်သက်တဲ့လမ်းကြောင်းလွဲသွားတယ်လို့ပြောပါတယ်။ကျုပ်ရဲ့တဲလုံစာတွေအရဆိုရင်တော့ဒေါ်ပလဲမေတယောက်တည်းပဲကျန်တယ်။ဒေါ်ပလဲမေကလည်းမျက်စိကွယ်နေလို့လူသက်သမားမဖြစ်နိုင်ဘူး။မျက်စိမကွယ်ရင်တော့လူသက်မှုမှအသုံးပြုသွားတဲ့ဓာတ်ကိုဒေါ်ပလဲမေရဲ့ခွန်အားနဲ့ဘလို့မှအသုံးမပြုနိုင်ဘူး။ဒါကြောင့်ပဲကျုပ်အတွက်ခေါင်းခဲစေတဲ့အမှုပဲလို့ဆိုကာဂျမရာမင်းထင်ကမျက်မှောင်ကျုံပြီးတစုံတရာကိုလင်းလက်စွာတွေးတောနေပါတယ်။နောက်တစ်နေ့ထုတ်သတင်းစာများမှာသတင်းဦးသတင်းထူပါရှိရာကြောင့်သတင်းစာများအယောင်အယတွင်ကျသွားပါတယ်။အဒီသတင်းအရကိုဝနာဆိုတဲ့သူဟာပေါ့ထော်ချံလူတက်မှုနဲ့ပဲခူးမြို့မှာရှိတဲ့လူတက်မှုအတွက်မိမိမှာအပြစ်ရှိပါတယ်လို့ဝန်ခံပြီးအဖမ်းခံကြောင်းဖော်ပြထားပါတယ်။ကျမရာမင်းထင်ကတော့သတင်းစာကိုဖတ်ပြီးရနောက်ကိုဝနာကလူတက်တယ်လို့ကျုပ်လုံးဝမယုံဘူး။သူကဘာကြောင့်လူတက်မှုမှာတရားခံလုပ်နေရတာလဲလို့ရေရွတ်ပါတယ်။ဒီနောက်ပကြခင်မှာဌာနဦးကျော်ရဲ့ကြကရောက်ရှိလာပြီးတော့ CID ကစုံထောက်တရာတော့တရားခံဖမ်းမိပြီဆိုပြီးဘဝင်လေဟတ်နေပြီပြို့ဖမ်းမိတဲ့တရားခံကအစစ်မှဟုတ်ရဲ့လားဗျာလို့ပြောလေရာဂျမရာမင်းထင်ရခေါင်းကိုခါရံပြီးကိုဝနာတရားခံမဟုတ်ဘူးလို့ကြောက်ယူစားတယ်သူ့ကိုတသက်မဲ့တရားခံအလုပ်ခံရတာပဲလို့ပြောတဲ့အခါဌာနဦးကျော်ကဘာပဲဖြစ်ဖြစ်ဗျာကျောက်ရဲ့စိတ်တွေတော့အတော့ပေါ်ပါသွားတယ်အမှုမပြီးမချင်းအိတ်ချင်းကောင်းမအိတ်ရစားချင်းကောင်းမစားရနဲ့ဗျာမဟုတ်သေးဘူးဗျဦးကျော်ရဲ့ဒီအမှုကမပြီးသေးဘူးဒီအမှုရဲ့အမြင့်ဆုံးပိုင်းကမကြခင်မှာလာတော့မှာပဲလို့ပြောလိုက်ရာဌာနဦးကျော်လည်းဂျမနာမင်းထင်ရဲ့မျက်နှာကိုနားမလည်တဲ့ဟန်နဲ့ကြည့်ပြီးဘလို့ဗျဂျမနာအမှုကဘာတွေများကြံနေသေးလို့လဲလို့မေးပါတယ်အမှုရဲ့နောက်ဆုံးပိုင်းအောင်ရောက်လာရင်တရားခံကဘာလုပ်လဲဆိုတာတဲတဲကွက်ကွက်ထင်ရှားလာလိမ့်မယ်လို့တီးတိုးပြောပါတယ်အဲဒီညနေမှာပဲဂျမနာမင်းထင်ထံသို့စာတိုက်မှာပါဆယ်တစ်ထုပ်ရောက်လာပါတယ်ဂျမနာမင်းထင်ကပါဆယ်ထုတ်ကိုဖွင့်ပြီးတော့ကြည့်တဲ့အခါစက်ကူနဲ့ထုတ်ထားတဲ့အရာတစ်ခုနဲ့စားတစားအောင်တွေ့ရပါတယ်။ပါဆယ်ထဲမှာပါတဲ့အရာကိုကြည့်ပြီးတော့တရက်ခန့်အစစ်မှန်ဘာလုပ်လဲဆိုတော့သိရမှာပါ။မင်းတို့ကတရက်ခန့်အတုကိုဖမ်းမိထားတယ်။တရက်ခန့်အစစ်ကိုဖမ်းချင်ရင်တော့ကိုဝနာကိုမနှက်ဖြန်ည၈နာရီထွက်မဲ့ရထားနဲ့မန္တလေးကိုလွှတ်လိုက်ပါ။မန္တလေးကတဆင့်စကိုင်းတောင်မှာတရားဓမ္မနဲ့ပြောမွေးခိုင်းလိုက်ပါ။ကိုဝနာနဲ့အသင့်တော်ဆုံးအလုပ်ကတရားဓမ္မအလုပ်ပါပဲ။ဘူတာမှာတရားခံအစစ်ကိုဖမ်းမိစေရမယ်လို့ကတိပြုပါကြောင်းရေးသားလို့ထားပါတယ်ကျမရာမင်းထင်ရလဲစာအုပ်ဖတ်ရှုပြီးရနောက်ပါဆယ်ထဲမှာအရာကိုကြည့်ပြီးမျက်လုံးပြူးသွားပါတယ်ပါဆယ်ထုတ်ထဲမှာတော့စက်ကူနဲ့ပထားတဲ့အရာမှာရှေးဟောင်းတအိမ်တစ်ခုဖြစ်နေပါတယ်အဲ့ဒီတအိမ်ကလူသက်သမားအသုံးပြုခဲ့တဲ့ရှေးဟောင်းဌာနနဲ့အံဝင်ခွင့်ကျဖြစ်မယ်လို့ထင်ပါတယ်ကျမရာမင်းထင်လဲပလိတ်ဌာနအောင်သွားရောက်ပြီးတတိခံအဖြစ်သိမ်းဆည်းထားတဲ့ရှေးဟောင်းဌာနကိုတောင်းယူကာထိုးထည့်ကြည့်တဲ့အခါမှာတော့အံဝင်ခွင့်ကျဖြစ်နေကြအောင်တွေ့ရပါတယ်ကိုဝနာတရားခံအစစ်မဟုတ်ဘူးဆိုတာထင်ရှားနေပြီကိုဝနာကိုပြန်လှုပ်ပေးမယ်ဆိုရင်တရားခံအစစ်ကမနှက်ဖြန်ညဘူတာကြီးမှပဲအဖမ်းခံမယ်တဲ့ဗျဒါကတော့ကြုတ်တက်နိုင်တဲ့အပိုင်းမဟုတ်ဘူးဂျမရာစုံထောင်မင်းကြီးနဲ့ဂျမရာမင်းထင်နဲ့ရင်းနှီးတယ်မလား CID ကိုတွားပြီးတော့ဆွေးနွေးကြည့်ပါလားလို့ပြောလိုက်ရာစုံထောင်မင်းကြီးကအမျော်မြင်ရှိတဲ့ပုံကိုကြီးပါသူ့ကိုပါဆယ်နဲ့စာအုပ်ပြကြည့်လိုက်မယ်သူဘယ်လိုဆုံးဖြတ်မလဲဆိုတာကိုကြုတ်တို့ကြည့်ကြမယ်လို့ပြောပါတယ်ဒီနောက်တော့ဂျမနာမင်းထင်းနဲ့ကျွန်တော်တို့ CID ကိုသွားရောက်ပြီးစုံထောင်မင်းကြီးနဲ့တွေ့ဆုံဆွေးနွေးပါတယ်။စုံထောင်မင်းကြီးကအတန်းကြောင်စဉ်းစားပြီးရနောက်မှာတရားခံအစစ်အမှန်ကိုဖမ်းမိဖို့ကအရေးကြီးဆုံးပဲ။စာထဲမှာပါတဲ့အတိုင်းပဲစီစဉ်ပေးလိုက်ပါ။ဂျမနာမင်းထင်းကလည်းဒီအမှုကိုဆုံးခန်းတိုင်အောင်လို့ကူညီပေးပါလို့ပြောလိုက်ရာဂျမနာမင်းထင်းကလည်းအမှုရဲ့တရားခံကိုဖမ်းဆီးပေးမှာဖြစ်ကြအောင်ကတိပြုလိုက်ပါတယ်။အပြန်လမ်းမှာဌာနဦးကျော်ကဂျမနာမင်းထင်းကအကူအညီတောင်းတော့လေ
送汤面机啊，来来姑姑那款表被打牌了，不要来呀，怎么那个？送汤面机说那个，立马把那袋包裹机外边，过完那前面有边盘路也来是老多地的呀呗，第一看盘当说了，都没老边那些么七八步了，不要嘞。他说也没那便宜，现在过完那我们那里三下淘宝店米多，第一看盘路也比包弄，怎么那路没来呀？哎呀！弟弟姐妈到第一看，三门旁边买台马来路表演呢，人得说新疆的话哩。那等你有交代看嘛，真的个，等你讲西路下路的话哩。前面没听阿罗，沙欧的欧国的，西巴文沙说拍手那边，然后交代看嘛罗 ，C I D 有多个，过完那我考上马哩。过完那前面没听用几笔。第二幕里有叫朱罗内路表演的嘛啦，叫古巴皮路边路打内路没来呀。看伢们走路母子佬走地巴哩，他走天天穿白衣衫呢。看伢们门那里有布马呗，看伢们一天到晚都压他妈巴呗。是开嘛？一时时的压阿头不要你巴罗别路别来呀。过完那伢们走咪，看伢走别路大，阿走都酷酷罗西阿没。罗家嘛，走人那龙道，伢奶奶都得要台北西的。走过这压他妈呢，一天到晚说不要别啦，不都来是佬走地铁路别来巴哩。咱们俩没听阿罗。过完那也是卡脚，眉毛皱眉。爸爸别别别，过完那也不话了。第一千呀，三百多，一千多爸爸，一时谁打哪有玩到路标的？第六呢，叫到路也卡，不打只有要得卡嘛。他那有脚个，不打嘛，先在上里玩的。前面那没听下来，不打只也把文件用人为机个，立在地多呢。你阿来嘛，自然你也送套的细腻的，可以带你吃嘛哦，少晒点嘛哦，送套的细腻的路标玩的。提到马罗，不打对马西的太阳落的苦嘛，过完那看那老太阳马的，这都是他那乌脚个，过完那尼玛问太阳，把文件用一千遍继续的话的，看那家里看嘛，买那里有穿买三样差不多，可以对面得拉家话的，咱们那边听下来，过完那就差不多的来两步上边 ，A 是谁？第二他妈的尼玛罗边，看伢也不话个，别买三样子的，对面给话的路标话的。第一开马尾，小塔来布达马的月月托好多巴哩，马家给马布达吉的骷髅，路面新来路多巴哩。这路过来，第一看潘亚罗没手臂着，西路下转的，把文件拿来两只手里巴哩。他拿乌脚过来，这路泥路，把文件用西路下转只手里巴哩。他为咩布达马，路面阿龙都偏偏新来多为咩？第一看要死没拉给跑，咱们那没听过来，刚好看眼咪。第二年了，第一看嘛，潘奶奶五楼表来看，他那五角个，面容表面上表呢，就多来咱看来也不了，怎么拿路没办的？这苦苦来敲大楼批发的没？第一看你呢，过完那人家来批发表都看人，把酒吧没洗呢嘛不？怕将来是了，过完那就多钱没有变潘楼家那路牌楼表办的。虽然你妈要来的送他们来，怎么拿明天你又要洗来办的？第二，送他五百五十的路个。第一看一些样来，把面麻拉边，走路来咱大边的都来路表话的。站内送套过生面，过生辣，比那边是阿伯，啥的送套面阿来，第二的话往往表手家话的。第一看嘛，咱们阿没听啊，走路来咱大人好保护，都苦苦来敲大人偏也没路表手来呀。送套过生面啊，面哪有小妹妹？看面阿罗都苦苦来敲大人把路，来来来表路呀的。走路啊 ，C N D 啊，不来也是这边，不来面积小要人。第六秒表露撇大门后，不露手巴的。第一看咱们俩没听个，面积有交过人追尾了，先别发霉。第一多到看面路刚进时，俺们路巴不露表巴的。那边看面路路边路里啊，路里表露下的，就多啊，手样呢不得你的路里多多，他没有表露面啊，不露手巴的。第一看咱们俩没听个，拖大拖大呗。交过人第一看我们一样，怕没发霉，看面路阿路，不晓得被他家在马路表巴的。地图呢？碰见两人，我便要得看嘛。咱们俩没听啊，一看那个好 baby， 就得要得 A C 身上钱那边，看伢 A 钱 A 多路数吧的。那等你们呢 ？A 呀，努力看嘛。咱们俩没听啊。过完那呢，明年人啊，是看表演呢。明天买的登陆啥的酷对呀的。第二幕啊，就听那条不比人那小妮的路表里呀。不如登陆啥后面下来，咱们俩路真都敢没来吧的。明年咯，过完那表嘞是搞的话，谁问啥子呀呗？罗家嘛，都也能弄到，明年那度啊，都要台北去的。都第二他妈的，等到上路子了，都得要台北地铁的。
အဲ့ဒီလူကဘာသူများရှိမလဲဒီလိုမေးတဲ့အခါမှာကျွန်တော်ကဒေါ်ပလဲမေပဲဖြစ်နေတာပေါ့မဟုတ်ဘူးလားကျမလားဟုတ်တယ်ဗျဒေါ်ပလဲမေကဒီအမှုနဲ့ပတ်သက်နေပုံရတယ်ဒါပေမဲ့သူ့ကိုကျုပ်တို့တန်တရားမဝင်ခဲ့ဘူးသူ့လိုမျိုးမျက်မမြင်အမျိုးသမီးတယောက်အနေနဲ့ဒီအမှုနဲ့ပတ်သက်နေမယ်လို့ကျုပ်မတွေးခဲ့မိဘူးပြောနေကြတယ်ဗျအခုပဲဒေါ်ပလဲမေနဲ့တွေ့တွေ့ကြမယ်လို့ဆိုပြီးအော့စတင်ကားလေးပေါ်ကိုတက်ကလဲကူဘက်ကိုမောင်းနေခဲ့ပြန်ပါလေလဲကူမှာရှိတဲ့ဒေါ်ပလဲမေရဲ့ပပူးဆိုင်ရှိကိုရောက်တဲ့အခါမှာဆိုင်တကားပိတ်ထားကြအောင်တွေ့ရပါတယ်ကျွန်လုံးနဲ့ဂျမနာမင်းထင်တို့ကားပေါ်ကနေဆင်းပြီးဆိုင်တကားကိုတထောက်ထောက်ခောက်ပြီးမဲ့ဆိုင်ထဲကမြည်တီတုံ့ပြန်မှုမှမကြရပါဘူးဒီခါဂျမနာမင်းထင်လည်းမျက်မှောင်ကျုံပြီးဆိုင်ထဲမှာလူမရှိဘူးနဲ့တူတယ်ရောက်လက်စနေတော့မထူးတော့ဘူးဒေါ်ပလဲမေရဲ့ဆိုင်ထဲကိုကျုပ်တို့ဖောက်ထွင်းပြီးတော့ဝင်ရအောင်လို့ဆိုကာဆိုင်ရဲ့အနောက်ဘက်ကိုပတ်လျှောက်ပါတယ်ဆိုင်ရဲ့အနောက်ဘက်တကားကိုလည်းတော့ခတ်ထားကြအောင်တွေ့ရပါတယ်ဆိုင်ရဲ့အရှိတကားကိုအတွင်းထဲကချက်ထိုးထားပြီးတော့အနောက်တကားကနေထွက်သွားတာဗျအနောက်တကားကိုတော့တောက်ခတ်ထားတယ်လို့ဆိုပြီးသူ့ရဲ့အိတ်ထဲမှာရှိတဲ့မာစတာကီးတော်ရွဲလေးကိုထုတ်ကတော့လှည့်လိုက်တော့အိမ်တကားပွင့်သွားပါတယ်ကျွန်တော်တို့နှစ်ဦးလည်းဘဘူးဆိုင်အတွင်းထဲကိုလှည့်လေကြည့်ရှုလေရာဘဘူးရုပ်များရဲ့အနောက်မှာအခန်းငယ်လေးတစ်ခန်းရှိကြအောင်တွေ့ရပါတယ်အဲ့ဒီအခန်းငယ်လေးကိုဖွင့်ကြည့်တော့အိတ်ခန်းတစ်ခုဖြစ်နေပြီးအထဲမှာကဒင်းငယ်လေးတစ်လုံးမှန်တင်ကုန်အဝတ်ပီတို့နဲ့စာကြီးစပွဲတစ်လုံးတွေ့ရပါတယ်စာကြည့်စပွဲပေါ်မှာတော့စပွဲတင်မိရင်တလုံးရှိပါလေ။ဂျမနာမင်းထင်ရလဲအဝိပီတို့ရှေ့မှာချိန်ထားတဲ့အင်ဂျီမားကိုကြည့်ပြီးဒါကဒေါ်ပလဲမေရဲ့အိတ်ခံမဲလို့မှတ်ချက်ပေးပါလေ။ဒီနောက်စာကြည့်စပွဲရှိရာကိုရှောင်းလှမ်းသွားပြီးစပွဲပေါ်မှာရှိတဲ့စာကြည့်မိရင်ကိုနှိပ်လိုက်ရာမီးလင်းသွားပါလေ။စာအုပ်ငယ်လေးတအုပ်နဲ့ခဲတံတစ်ချောင်းရှိပြီးစာအုပ်ကိုဖွင့်လိုက်ရာစာအုပ်ကြားထဲမှာစာရက်တရွက်ညှတ်ထားတာကိုလည်းတွေ့ရပါလေ။အဲဒီစာရွက်ထဲမှာတော့လေရေးတော့တော့နဲ့ရေးချက်ထားတဲ့စာများကိုဖတ်ရှုပြီးရတော့ဂျမနာမင်းထေကအချိန်မရှိတော့ဘူးပြို့လမ်းရောက်မှပဲကြုံရှင်းပြမယ်ရန်ကုန်အမြန်ပြန်ရမယ်လို့ပြောပါတယ်ဒီနောက်စာအုပ်ငယ်ကြားထဲမှာရှိတဲ့စာရွက်ကိုအိတ်ထဲကိုထည့်ပြီးတော့ယူဆောင်လာပါတယ်ဂျမနာကျုပ်တို့ရန်ကုန်ဘယ်နားကိုသွားမလဲလို့မေးတော့ဂျမနာမင်းထေကလေးတန်းခက်ပြက်ပြက်နဲ့တောင်မွေသင်းချိုင်းလို့ပြောပါတယ်အပြန်လမ်းမှာဂျမနာမင်းထေကကားကိုကိုယ်တိုင်မောင်းနေပါတယ်ကျွန်တော်ကတော့ဂျမနာမင်းထင်ကိုကြည့်ပြီးဂျမနာဒေါ်ပလဲမေရဲ့အိမ်ကနေဘလို့သဲလုံစာတွေရခဲ့တယ်လဲလို့မေးလိုက်ပါတယ်ဒီအမှုမှာကျုပ်တို့ကသဲလုံစာ၃မျိုး၃ပွင့်ဆိုင်ရခဲ့တယ်ဗျဒါပေမဲ့ဒီနေ့ဒေါ်ပလဲမေရဲ့ပပူးဆိုင်မှာအမှုတစ်ခုလုံးရဲ့အရေးကြီးဆုံးသဲလုံစာတစ်ခုကြောင့်ဒီအမှုကိုတွေးခဲ့တယ်ဒါကြောင့်လည်းဒီအမှုကရှေ့ကျခဲ့တာပဲလို့ပြောလိုက်ရကျွန်တော်ကစိတ်လုံရှားဟန်နဲ့ဘလို့သဲလုံစာတွေလဲဂျမနာရှင်းပြပါအောင်လို့မေးလိုက်ပါတယ်ဂျမနာမင်းထင်ကကားကိုလင်းမြန်စွာမောင်းနေရင်နဲ့ဒီသဲလုံစာကတော့ကျုပ်တို့လုံးဝမထင်မှတ်ထားတဲ့သဲလုံစာဗျကျုပ်တို့ကဒေါ်ပလဲမေရဲ့ပြပြရည်လဲစားခြင်းကိုခံလိုက်ရတာကျုပ်တို့ကသူ့ရဲ့မှတ်တမ်းကိုအဖြူစင်ဆုံးကျဲလေးတစ်ပွင့်လိုမျိုးတံမိုးထားခဲ့ကြတယ်တကယ်တော့ तू ကကြောက်စရာကောင်းတဲ့အစိတ်ပန်းတစ်ပွင့်ဗျဒေါ်ပလဲမေကိုကျုပ်တို့တစ်ချိန်လုံးမျက်မမြင်တယောက်လို့သာယူဆခဲ့ကြတယ်တကယ်တော့ तू ကမျက်မမြင်တယောက်မဟုတ်ဘူးပဲဒါကိုလည်းသူ့ရဲ့စာကြည့်စပွဲကတသက်ခံနေတယ်ကျုပ်ပို့ပြီးတော့သေချာအောင်လို့သူ့ရဲ့စာကြည့်မီးကိုတောင်ဖွင့်ခဲ့သေးတယ်ဗျ။ဒေါ်ပလဲမေဟာမျက်စိကောက်ကောက်မြင်ရတဲ့သူတယောက်ပဲလို့ဆိုလိုက်ရာကျွန်တော်လည်းအံ့အားတင်သွားပါတယ်။ဒါဆိုရင်ကျုပ်တို့ဒေါ်ပလဲမေဟာသုံးပွင့်ဆိုင်သဲလွန်စာတွေပေးပြီးတော့တစ်ချိန်လုံးလှည့်စားနေရပါဗော။ဟုတ်လားကျမလား။ဟုတ်တယ်ဗျ။ဒီအမှုတစ်ခုလုံးကို तू ကအဓိကကြိုးကင်ထားတဲ့လူတယောက်ပဲ။ဒါဆိုရင်စာအုပ်လေးတွေကနေကျမနာယူလာခဲ့တဲ့စာရွက်ကဘာများလဲ။စာရွက်ပေါ်မှာတော့ဒေါ်ပလဲမေကိုယ်တိုင်ရေးမှတ်ထားတဲ့စာရင်းတစ်ခုရှိတယ်။အဲဒီစာရင်းထဲမှာတင်ချိုင်းထဲမှာမြေဝဲခြင်းအခောင်းဝဲခြင်းနဲ့သူ့ဘာယာစာတွေကိုအခါကျေးငွေပေးခြင်းရက်လက်စွန်းသွေးရမယ့်ကိစ္စအထိအားလုံးစာရင်းရေးမှတ်ထားတယ်။သူ့ရဲ့စာရင်းအရာတော့ဒီနေ့နေ့လယ်မှာလူတစ်ယောက်ကိုအတူပါချရလိမ့်မယ်ဗျ။ဗျာကျမလား။အဲဒီလူကဘသူများဖြစ်မလဲ။တရားခံတဲ့ပတ်သက်တဲ့လူတစ်ယောက်ပဲဖြစ်ရမှာပေါ့ဗျာ။ဒါဆိုရင်ကျုပ်တို့တာမွေသင်းချိုင်းကိုအမိလိုက်ပြီးတော့ဒေါ်ပလဲမေကိုအချိန်မီဖမ်းမှဖြစ်မယ်ပြို့အေးဗျာဒီဒီချိန်မှာတော့အမှုရဲ့နောက်ဆုံးအဆုံးသတ်ကိုရောက်ပါပြီလို့ပြောရင်းနဲ့ဂျမနာမင်းထင်လဲကားကိုလင်းမြန်စွာမောင်းနှင်ခဲ့လေရာရန်ကုန်မြို့သို့နေ့လယ်7နာရီခွဲမှရောက်ရှိလာပါတယ်ဒီနောက်သင်းချိုင်းထိပ်မှရပ်တန့်ပြီးသင်းချိုင်းအလဲရာဇရက်ကြီးကိုတွားပါတယ်ဇရက်ပေါ်ကိုရောက်တဲ့အခါမှာပတ်ဝန်းကျင်ရဲ့အနီးအနားကိုကြည့်ရှုတော့ဇရက်နဲ့မလန့်မကန့်မှအတုပချနေတဲ့မြင်ကွင်းကိုမြင်ရပါတယ်ဒေါ်ပလဲမေရတော့ရှောင်းနေပြီဗျ။ကျုပ်တို့ကတော့အချိန်မီတဲ့စုံယုံလေးပဲလို့ပြောပြီးအတုပချတဲ့နေရာကိုပြလိုက်ရာ
ဒေါ်ပလဲမေတယောက်တည်းဟုသာတွေ့ရပါတယ်ဒေါ်ပလဲမေကသူ့ဘာယာစာများမြေဖို့ပြီးတဲ့အချိန်အထိတည်ငြိမ်စွာစောင့်ကြည့်နေပြီးတော့အားလုံးပြီးစီးတဲ့အခါမှာတကိုယ်ရဲရှောင်လန်းလာပါတယ်မျက်စိကောင်းမွန်သူတို့ကဲ့သို့အုတ်ဂူတလုံးပြီးတလုံးဖြတ်သန်းပြီးရှောင်လန်းလို့လာပါတယ်ကျွန်ုပ်တို့ရှိရာဇယအနီးကိုရောက်တဲ့အခါမှာတော့ကျမရာမင်းထင်ကဒေါ်ပလဲမေလို့ဩခေါ်လိုက်ရာဒေါ်ပလဲမေလည်းစက်ခနဲတုံလှုပ်ပြီးတော့အနောက်ဘက်ကိုလှည့်ကြည့်ပါတယ်မင်းကဘယ်ဆိုးလို့လဲငါ့ကိုဒီအထိတောင်မှခြေရခံပြီးတော့လိုက်လာခဲ့တာ哦ဒေါ်ပလဲမေမနေ့ညဘာဖြစ်လို့ဘူတာယုံကိုရောက်မလာခဲ့ရလဲမနေ့ညတော့ကအခုမြေချလိုက်ရတဲ့ပုံကိုအသေးအံဖြစ်နေလို့ပါငါဘက်ကဂတိပြတ်တလို့ဖြစ်သွားရတာ哦ခွင့်လွှတ်ပါလို့ပြောပါတယ်ဒီအခါကျမရာမင်းထင်ကဒေါ်ပလဲမေရဲ့မျက်လုံးကိုကြည့်ပြီးဒါနဲ့ဒေါ်ပလဲမေဘာဖြစ်လို့မျက်မမြင်တယောက်လိုမျိုးဟန်ဆောင်ရတာလဲလို့မေးတော့ဒေါ်ပလဲမေကနာကြီးကြည်ခွဲတဲ့ဟန်နဲ့ငါဘဝတစ်ချောင်းလုံးမချစ်မနှစ်သက်တဲ့ကိုဘိုးထင်တဲ့အတူတူနေထိုင်ခဲ့ရတယ်မချစ်မနှစ်သက်တော်သူနဲ့အတူတူနေထိုင်ရခြင်းဟာဆင်းရဲခြင်းတစ်ခုပါပဲဒါပေမဲ့ကံကောင်းခြင်းလို့လားတော့မသိပေမဲ့သေခြင်းလို့အစိတ်တောက်ခဲ့ပြီးမသေးဘဲနဲ့တလားလောက်မျက်စိကွယ်သွားတယ်မျက်စိပြန်ကောင်းလာတဲ့အခါမှာတော့မျက်မမြင်ဘဝမှာနေထိုင်ရတဲ့လွတ်လပ်မှုကိုငါသဘောကျသွားတယ်ဒါကြောင့်လူရုပ်မာရဲ့ရှေ့မှာမျက်မမြင်တယောက်လိုမျိုးဟန်ဆောင်နေခဲ့တယ်ဒါကြောင့်ကိုဘိုးထင်ကငါ့ကိုမျက်မမြင်ဆိုပြီးတော့စွန့်ပစ်ခဲ့တာပဲလို့ပြောပါတယ်ဒါနဲ့များဒေါ်ပလဲမေရဲ့နှစ်ပေါင်း20ကြာကြာပြီးတော့မှဘာဖြစ်လို့လူသတ်မှုတွေကျူးလွန်ရတာလဲဗျာငါဘဝတစ်ချောင်းလုံးသူတစ်ပါးရဲ့လှည့်စားခြင်းကိုခံခဲ့ရတယ်လွန်ခဲ့တဲ့နှစ်ကတော့ထောင်သားတယောက်ထုလုပ်တဲ့ဗဘူးရုပ်ကိုမြင်ပြီးငါရဲ့တကူလုံးသွေးတွေပုတ်ပွက်ဆူလာသလိုခံစားရပြန်တယ်ဗဘူးရုပ်ရဲ့လက်ရောင်ကိုမြင်တာနဲ့ဘသူရဲ့လက်ရာလဲဆိုတာကိုသိလိုက်ပြီးတော့အတော်လေးကိုတုံ့လောက်ချောက်ချားရတယ်အချင်းနောင်တွေကိုသွားပြီးတော့အချင်းသားကိုသွားကြည့်တဲ့အခါမှာငါထင်းတဲ့အတိုင်းပဲငါရဲ့ချစ်သူကိုဝနာဖြစ်နေတယ်ငါတော့အကြီးအကျယ်လှည့်စားခံလိုက်ရတာပဲတကယ်တော့လူယုံမှာဘိုးထင်းနဲ့ပလေးအင်စပက်တော်မောင်ကြီးတို့ပေါင်းပြီးတော့လှည့်စားခဲ့တာပလေးအင်စပက်တော်မောင်ကြီးကငါရဲ့စည်းစိမ်ဥစ္စာတွေကိုစာချုပ်ချုပ်ပြီးတော့ရယူတယ်လူယုံမှာဘိုးထင်ရတော့ငါရဲ့ခန္ဓာကိုယ်နဲ့ဘဝကိုရယူတယ်။သူတို့ကကိုဝနာကိုလှုပ်ပေးမယ်ဆိုပြီးတော့လိန်ညာလှည့်စားခဲ့ကြတယ်။ကိုဝနာကိုလည်းသူတို့နှစ်ယောက်ကလှည့်စားခဲ့တာပဲ။ကိုဝနာကလည်းငါလွတ်မြောက်မယ်လို့ထင်ပြီးတော့ထောင်ထံနှစ်ရှည်ကြာခံခဲ့တယ်။ဒါကြောင့်ကိုဝနာကထောင်ထံအနည်း20ကျော်ကြာခံခဲ့ရတာပဲ။ဒီလူယုံမှာနှစ်ယောက်ကြောင့်ငါတို့ချစ်သူတွေရှင်ကွဲကွဲခဲ့ရတယ်။ဒါကြောင့်သူတို့နှစ်ယောက်စလုံးကိုအခုလိုမျိုးလှုပ်ကြံတတ်ဖြတ်ရတာပဲလို့ပြောလိုက်ရာ။ကျမရာမင်းထင်ကကိုဘိုးထင်ကိုတတ်တဲ့သူနဲ့အင်စပက်တော်မောင်ကြီးကိုတတ်တဲ့သူကအတူတူပဲလားလို့မေးပါတယ်။မှန်တယ်အတူတူပဲ။အခါချင်းငွေပေးပြီးတော့ငှားရမ်းခဲ့တာပဲလို့ပြောတဲ့အခါမှာဂျမနာမင်းထင်ကတပြင်းချပါတယ်။ဒါဆိုရင်လည်းဘသူများလဲပြောပါအောင်လို့မေးတော့ဒေါ်ပလဲမေကစိတ်မကောင်းတဲ့ဟန်နဲ့သူဟာကျမ်းမာရေးမကောင်းလို့ဘဝနေဝင်ခြင်းကိုရောက်နေတဲ့လူတစ်ယောက်ပါ။တော်လန်ရေးမာတော့ကငါတို့နဲ့အတူတူလက်တွဲပြီးတော့နေချဲကိုတွန်းလှန်ခဲ့တယ်သူ့အပေါ်မှာငါရဲ့ကျေးဇူးတွေအများကြီးရှိတယ်သူ့ရဲ့ဘဝနောက်ဆုံးအချိန်ကိုမရောက်မီမှာငါမြင်ချင်တာတွေအားလုံးကိုမြင်ရအောင်လို့သူ့လုပ်ပေးခဲ့တယ်အဲ့ဒီအတွက်တော့သူ့ကိုအခါချင်းငွေထိုက်ထိုက်တက်တန်ပေးခဲ့ပေမဲ့ဒီငွေတွေကို तू မသုံးလိုက်ရပါဘူးသူ့ရဲ့အလောင်းကိုတော့ငါအခုပဲတချိုခဲ့တယ်လို့ပြောပါတယ်လူတတ်မှုဖြစ်တော့ကကြံရိတ်ခဲ့တဲ့ရွှေမျက်မှန်အကျိုးရဲ့သူ့ရိုင်ထဲကအင်္ဂလိပ်စလုံး S ဆိုတဲ့စလုံးရဲ့ကဘာဖြစ်လို့ဖန်တီးရတာလဲဒေါ်ပလဲမေရဲ့ငါ့ကိုတင်ပိုက်ထားတဲ့ကိုဘိုးထင်ကရှမ်းပြည်နယ်ဘက်ကိုကွန်ကူးတန်းရောင်းဝယ်ရင်းနဲ့ငွေတိုက်ဝန်အဖြစ်ကြီးပွားချမ်းသာနေတဲ့ကိုဒုက္ခကိုတွေ့ခဲ့တယ်။တနေ့တော့ကိုဒုက္ခရန်ကုန်ကိုလာပြီးငါရဲ့ယောက်ျားကိုဘိုးထင်နဲ့တွေ့ဆုံကြတယ်။ကိုဘိုးထင်ကကိုဒုက္ခရဲ့ဘဝဟောင်းကိုဖွင့်ချမယ်ဆိုပြီးကိုဒုက္ခစီကနေငွေညှစ်ဖို့အတွက်ကြိုးစားတယ်။ဒီနောက်တော့သူတို့နှစ်ယောက်လုံထွေးတပ်ပုံရင်းနဲ့ကိုဒုက္ခရဲ့ရွှေမျက်မှန်ကျိုးသွားခဲ့တယ်။အဲ့ဒီရွှေမျက်မှန်အကျိုးကိုတော့ငါတိတ်တဆိတ်သိမ်းထားခဲ့တယ်။ကိုဒုက္ခဟာရှမ်းပြည်နယ်မှာကိုစောနှောင်းဆိုတဲ့နာမည်နဲ့ငွေတိုက်ဝင်ဖြစ်နေရအောင်ငါသိတယ်။ဒါကြောင့်လူသက်မှုကျူးလွန်ရင်းနဲ့သူ့ရိုင်ထဲမှာအက်ဆိုတဲ့စလုံးကိုရေးပြီးတော့ရွှေမျက်မှန်ခိုင်းကျိုးချထားခဲ့ဖို့အတွက်စေခိုင်းခဲ့တာပဲလို့ပြောလိုက်ရ။ဂျမရာမင်းထင်ရမျက်မှောင်ကျုံပြီးဒါပေမဲ့ဘာဖြစ်လို့ကိုစောနှောင်းကိုတရားခံအဖြစ်ထင်စေခြင်းရတာလဲ။ तू ကတော်လန်ရေးကိုတစ္ဆာဖောက်ပြီးတော့ရှမ်းပြည်နယ်ဘက်ကိုထွက်ပြေးခဲ့တယ်။ငါ့ကိုလှည့်စားခဲ့တဲ့လူတွေထဲမှာ तू လည်းတယောက်အပါအဝင်ပဲ။သူလွမြောက်ဖို့အတွက်ငါဘုံခိုတဲ့နေရာကိုဖွင့်ပြောခဲ့တယ်။သူ့ရဲ့လွမြောက်မှုအတွက်ငါ့ကိုလဲလှယ်ခဲ့တယ်။ဒီအကျိုးဆက်တွေကြောင့်ငါတို့ချစ်သူနှုတ်ရှင်ကွဲကွဲခဲ့ရတယ်။ဘာပဲဖြစ်ဖြစ်အခုချိန်မှာသူတို့အားလုံးအပြစ်ဒဏ်ခံပြီးတော့ပါပြီ။
ငါလည်းပဲအပြစ်ဒဏ်ခံရတော့မှာပါ။ကျွန်မရာမင်းထင်လို့မျိုးအသိပညာနဲ့နဲ့တဲ့ဆုံထောက်တရားတွေလက်ထဲမှာအဖမ်းခံရတာကျင်းနေပါလေလို့ဆိုပြီးတော့ကျွန်တော်တို့ရဲ့လက်ထဲမှာအသာတကြီးအဖမ်းခံပါလေ။ကျွန်တော်တို့ကလည်းတော့ပလဲမေကိုအင်းဆိုင်စီအန်ဒီတို့ခေါ်ဆောင်ခဲ့ကြပါလေ။စီအန်ဒီကိုရောက်တဲ့အခါမှာကျွန်မရာမင်းထင်ကဆုံထောက်မင်းကြီးထံကိုသွားပြီးတရားခံဖမ်းမိပြီဖြစ်ကြောင်းအစ
တော်ပလဲမေအမှုရင်ဆိုင်နေရတဲ့အချိန်မှာသူရိယတန်တော်စင်မြန်မာအလင်းစတဲ့သတင်းစာကြီးများကဒီအကြောင်းကိုအကျယ်တဝင့်ရေးသားဖော်ပြကြပါတယ်။တော်ပလဲမေကလည်းလူသက်မှုများကိုကိုယ်တိုင်ကျွန်းလွန်သူမဟုတ်ပေမဲ့လူသက်မှုဖြစ်ပွားအောင်လို့ကြိုးကန့်ချေလှယ်ခဲ့သူဖြစ်တာကြောင့်ထောင်ထံသုံးနှစ်အပြစ်ဒဏ်ကြောက်ခံခဲ့ရပါတယ်။တော်ပလဲမေရဲ့အမှုကိုစီရင်ချက်ချမဲ့နေမှာတရားခွင်ကိုကိုဝနာရောက်ရှိလာပါတယ်။သူတို့နှစ်ဦးကရီဝေတဲ့မျက်လုံးများနဲ့တဦးကိုတဦးအတန်ကြောင်ကြည့်ရှုပြီးရတော့ကိုဝနာကစတင်ကဘာဖြစ်လို့များလူသက်မှုတွေကိုကျွတ်လို့ရတာလဲပလဲမေရဲ့ဆိုပြီးတော့ဝမ်းနဲ့ကြေကွဲစွာနဲ့ပြောပါတယ်ဒီအခါမှာတော်ပလဲမေကတော့ကျေနပ်တဲ့ဟန်နဲ့ပြောပြီးအကိုနဲ့ကျမကိုနှစ်ပေါင်းများစွာရှင်ကွဲကွဲအောင်လို့လှုပ်ထားတဲ့လူတွေကိုကျမဒီလောက်တော့ပြန်ပြီးတော့လက်စားချေခြင်းမိတယ်ဒီအတွက်တော့အပြစ်ဒဏ်ကျခံရမယ်ဆိုရင်လဲကျမခံနိုင်ပါတယ်လို့ပြောပါတယ်ဒီနောက်မှာတော့တော်ပလဲမေလည်းသူမကြခံရမယ့်အပြစ်ဒဏ်ကိုစိုးရထိတ်လန့်မှုမရှိဘဲတည်ငြိမ်စွာနဲ့ခံယူခဲ့ပါတယ်အထက်ပါဖြစ်ပျက်များဖြစ်ပွားပြီးတော့သုံးနှစ်ခန့်ကြာတဲ့အခါမှာရွှေတကုံဖရာမြောက်ဘက်မှုမှာကိုဝနာနဲ့ဒေါ်ပလဲမေတို့ဇုံတွဲကိုပြန်လည်ဆုံတွေ့ခဲ့ရပါတယ်သူတို့နှစ်ဦးအေးချမ်းစွာဖရာဖူးနေခြင်းကိုကြည့်ပြီးတော့ကျွန်ုပ်ရဲ့ရှင်ထဲမှာตาရချမ်းမြေ့မှုတစ်မျိုးကိုခံစားခဲ့မိပါတော့တယ်ဟုတ်ကဲ့ပါခင်ဗျာကျမနာမင်းထင်နေသုံးပွင့်ဆိုင်ဆိုတဲ့ဝတ္ထုဇာတ်လမ်းကြီးဒီနေရာမှာအဆုံးသတ်သွားပါပြီအခုလိုမျိုးအပင်းနှောက်ထောက်ခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါရယ်ခင်ဗျာနောက်နေ့ဒီမှာလည်းဇာတ်လမ်းကောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့် Subscribe နေပြီးစောင့်မျှော်အပင်းနှောက်ထောက်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါရယ်ကျေးဇူးအများကြီးတင်ပါရယ်ခင်ဗျာ